Leva o cão, fique pobre. မင်္ဂလာပါမင်္ဂလာပါအကူမတွေညီမတွေအားလုံးပဲအေးချမ်းပျော်ရှင်ကြပါလေအေးချမ်းပျော်ရှင်ကြပါလေဒီပါလေဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်အကူတိုင်းအကျင့်ပြောပြပါတော့ကျွန်တော်အမားလည်းအကျင့်ပြောပြပါလိမ့်မယ်ညီမလေးအကျင့်ပြောပြရပါလိမ့်မယ်လူညာပြောပြရဲ့ချင်ညာလေးဒီလိုပါလေအေးအေးဒါပါချလို့တော့ဒီကွယ်အလောက်ရာများတွန်းတာတန်တဖို့နောက်ရှိတာခွေပြဖို့ခြေဘုတ်ကားဒါစစ်ပါစေ You go singing no charge now ခြေညာမလင်းဟုတ်ကဲ့ဗျာတခြင်းတစ်ပုတ်ကြောင့်တပင်းတစ်ပုတ်ကနေပြီးတော့အလင်းနဲ့ဖြစ်ပါသေးအားလုံးပဲအသည့်တွေရှိပြီးတော့သတိတွေရှိတော့အေးချမ်းပျော်ရှင်ရပါသေးအဝိဇ္ဇာဆိုရဲအမှောင်မိုက်ကြားထဲမှာနေမျောနေတဲ့သူတွေအမေကိုအမေမမသိအဖေကိုအဖေမမသိကိုလျှောက်တဲ့လမ်းကိုဖြတ်နေတဲ့ဓားတွေကိုမိုင်းခွဲဖြတ်ရှိနေတဲ့သူတွေကိုယ့်ရဲ့အနာဂတ်ကိုကိုလှုပ်ကြွေးမဲ့ကိုကိုတည်ရင်တည်ခြင်းနဲ့ပြန်ဆက်ဆံမဲ့လူငယ်လေးတွေကိုရိုင်းရိုင်းဆန်းဆန်းဖြစ်လာအောင်တည်ပေးနေရတဲ့လူမိုက်တွေလူအန္တရာတွေအတိတရားတွေရရှိကြပါသလိုဆန္ဒပြုတယ်ဗျာနော်ဒီကနေ့ကကျွန်တော်ဆီမှာတော့မတ်လ9ရက်နေ့2024ခုနှစ်စနေနေ့ဖြစ်နေပါပြီမြန်မာနိုင်ငံမှာလည်းအဲဒီချိန်မှာပဲနော်သူရှိမှာတော့မြန်မာနိုင်ငံမှာတော့အဲမနိုင်ပိုင်းနဲ့နော်ညနေပိုင်းညနေပိုင်းဟုတ်တယ်ဗျာမြန်မာနိုင်ငံမှာညနေပိုင်းကျွန်တော်ရှိမှာမနိုင်ပိုင်းပေါ့အားလုံးပဲအေးချမ်းပျော်ရှင်ကြပါသည်ရက်ဆက်ပါပဲဦးငါမဲဆွေဆိုတဲ့ခေါင်းတယ်မလားဦးငါမဲဆွေကိုပြည်ဖြတ်တဲ့အကျန်းဖတ်သမားတွေကိုထောက်ခံနေတယ်နီးပေးလမ်းပြပြုတ်နေတယ်တခိုးလမ်းပြလုံနေတယ်လို့ပဲကျွန်တော်ကပြောချင်ပဲဖြစ်တာနော်ဦးငါမဲဆွေကိုဖမ်းပါတို့စီးပါတို့ထောင်ကြမှာရမယ်တို့ဟိုဦးငါမဲဆွေကထောက်ဖို့အကြီးစားကြီးတွေပါတို့သူထောက်ဖို့လားမထောက်ဖို့လားကျွန်တော်လည်းမသိရအောင်နော်ကျွန်တော်လည်းမမြင်ဘူးမမြင်တော့ကျွန်တော်မပြောဘူးပေါ့ဗျာကြားရုံလောက်နဲ့ကျွန်တော်တို့ပြောလို့မရဘူးဦးငါမဲဆွေကကျွန်တော်စိတ်ကတိုင်းပြပါချစ်တယ်ဗျာကျွန်တော်စိတ်ကတော့တိုက်စိတ်ကိုကျွန်တော်တို့ကတရားဆွလို့မရဘူးဗျာလူတယောက်ကျွန်တော်ကိုစိတ်ထဲကနေချစ်နေပါတယ်စိတ်ထဲကနေပြင်မာနေပါတယ်ဟိုကောင်မလေးကျွန်တော်ကိုဘလက်ကရပြုနေပါတယ်သူပြောလို့မရဘူးသူပြောလို့မရဘူးဗဇက်ကနေပြီးတော့ကာယင်ဒီတွေပြက်စီအောင်ပဲဖြစ်ဖြစ်လူတယောက်သားလူတစ်ဖက်သားကိုချင်းချောက်တာပဲဖြစ်ဖြစ်နော်အဲ့လိုလို့ဆိုရင်သူကတရားသွားဆွလို့ရနိုင်နေတာအကြောင်းရှိတယ်အလက်ကနေဆိုလို့ချင်းလည်းအကြောင်းရှိတယ်ပဲနော်ကိုနှင့်နှုတ်ကိုစောင့်စည်းရတယ်မစောင့်စည်းလို့ရှိရင်အဲ့ဒါပြဿနာရှိတယ်ပေါ့စိတ်ထဲမှာလောက်ခွင့်ရှိတယ်လို့ကျွန်တော်ပြောတာမဟုတ်ဘူးနော်သူ့စိတ်ထဲမှာဘာရှိလဲကျွန်တော်ဘယ်လိုသိမလဲ
သူပြောနေတဲ့အပြောတွေကိုတွက်ကြည့်ရင်ဦးငါမဲဆိုရအမတန်အောက်တန်းကြတဲ့သူတွေကိုနီးပေးလန်းပြပြုတ်နေတာကဦးငါမဲဆိုကိုတက်တွဲတင်ထားတဲ့လူတွေကိုကြည့်လို့ရှိရင်ရုပ်မာတယ်အောက်တန်းကြတယ်ဦးငါမဲဆိုရှိမှာကောင်းမွန်တဲ့စကားတွေကောင်းမွန်တဲ့အပြုတ်မှုတွေကိုသူ့ရဲ့လူတွေကလာပြီးတော့တက်တွဲတော့တစ်ခါမှမတွေ့ရဘူးဦးငါမဲဆိုရှိမှာပညာရစရာလေးတွေဘုသူရရစရာတွေနိုင်ငံတော်ကိုအကျိုးရှိဖို့အတွက်နဲ့နိုင်ငံတော်မှာရှိနေတဲ့နိုင်ငံတော်အတွင်းမှာမိတင်းနေထိုင်ကြတဲ့တိုင်းသားပြည်သူတွေအားလုံးစီလုံးဖို့အတွက်စီယုံဖို့အတွက်ငြိမ်းချမ်းဖို့အတွက်တင်ထားတဲ့ post တွေတခုကိုမှသူ့ရှိမှတက်တွဲတော့မတွေ့ရအောင်အဲ့လိုအောက်တန်းကြတဲ့သူတွေကိုသူကတခိုးလမ်းပြလောက်တာအဲ့ဒါကြောင့်ဦးငါမင်းဆွေကရုပ်မာတဲ့သူတွေကိုနေရာပေးတဲ့လူလမ်းပြတဲ့လူလို့ကျွန်တော်ပြောတာဖြစ်တယ်ဦးငါမင်းဆွေကစကားပြောတဲ့အခါမှာသူနဲ့စကားပြောတဲ့သူတွေရဲ့အောက်တန်းကြမှုတွေကိုသူကထုတ်ပေါ်မှာပြပါနေအဲ့ဒီအောက်တန်းကြတဲ့သူတွေကိုအမေစုနာမအဲ့လိုလူမျိုးတွေရှိတင်တာဒီလိုကလေးမျိုးဆိုလို့ချင်းကျွန်တော်သမီးနဲ့တော့ပေးစားရမယ်ဆိုတော့အမတန်အောက်တန်းကြတဲ့စကလုံးနေတဲ့သူသမီးနဲ့ပေးစားတာကပေးစားလို့ရတယ်ဗျာဒါပေမဲ့ရုပ်မာတဲ့သူရဲ့အဖြစ်ကြီးကိုသိနေရတဲ့နဲ့ပြည်သူတွေကိုသိအောင်လို့ရုပ်မာတာကိုရုပ်မာတယ်အောက်တန်းကြရင်အောက်တန်းကြတယ်စိတ်သက်ဆုပ်ပဲ့ရင်ဆုပ်ပဲ့တယ်လို့မပြောဘဲနဲ့ဒီလိုလူငယ်တွေကိုကျွန်တော်သားနဲ့တော့ရှင်ပြီးတော့အမလောင်းယူရမယ်လို့တမတာလောင်းလောင်းယူရမယ်လို့ကျွန်တော်သမီးနဲ့ပေးစားရမယ်လို့ခင်ဗျား night time ပြည်ကိုမပြတ်စီလို့ချင်းကျွန်တော်သမီးကိုယူပြကျွန်တော်သမီးကိုယူတိုင်းပြည်ကိုမခွဲထွက်နဲ့ကျွန်တော်သမီးယူဆိုတာသူသမီးပနေအောင်ရှိလို့တော့တကဘာလုံးမှာရှိနေတဲ့ main ကလေးတွေအပြုစင်တွေကိုသူသမီးလို့တော်လို့ရှိရင်တော့တမျိုးပေါ့လူတိုင်းလူတိုင်းကသူသမီးကိုအလကားလို့ကျန်တာနဲ့ပဲတိုင်းပြည်ဖဲ့ပေးမလားခင်ဗျားသမီးပေးမလားတိုင်းပြည်ဖဲ့ပေးမလားခင်ဗျားသမီးပေးမလားဆိုသူသမီးတွေပေးရတာပေါ့ပေါ့ဦးငါမင်းဆွေကယထာဘူရကြတဲ့စကလုံးတွေယုတ်တိတန်တဲ့စကလုံးတွေကိုမပြောဘူးတာဝန်နဲ့ဝတ္တရားတာဝန်နဲ့အာနာဆိုတာကိုလည်းသူကခွဲခြားပြီးတော့စကားမပြောဘူးဗျာ။သူနိုင်ငံရေးအကြောင်းတွေကိုတော်တော်လေးလေးသိပါလေဗျာ။အသက်အရွယ်အားဖြင့်ပဲ၎င်းပေါ့နော်။သူရဲ့ဘဝဖြတ်သန်းမှုအရ၎င်းမြန်မာနိုင်ငံထဲမှာရှိနေတဲ့တချို့ချို့သောအရာရှိတွေပဲဖြစ်ဖြစ်တချို့သောတာဝန်ရှိတဲ့လူတွေပဲဖြစ်ဖြစ်အဲ့ဒီလူတွေနဲ့သူကနိုင်ငံရေးသမိုင်းတွေကိုသိတယ်ဗျာ။အဲသူမသိတာကအမတန်ရုပ်မာတဲ့အောက်တန်းကြတဲ့သူတွေကိုနေရာပေးရင်တိုင်းပြည်ပျက်စီးနေမယ်ဆိုတာကိုသူမသိတာလည်းဖြစ်ဖြစ်လိမ့်မယ်။သိသိချင်းနဲ့တမန်ကလှုပ်ပေးထားလည်းဖြစ်ဖြစ်လိမ့်မယ်။သူဘရောမမပြောတာကတာဝန်ကပါလေအာနာကပါလေတာဝန်နဲ့အာနာတဲ့ကိုခွဲခြားမပြောဘဲနဲ့ကျွန်တော်ကအာနာနဲ့တာဝန်နဲ့ပြေးအာနာနဲ့ချိနဲ့ပြေးကျွန်တော်ချိပဲစားမှာဗျကျွန်တော်ချိပဲစားမှာဗျဆိုတော့သမီးတွေးသမီးသမီးလဲတွေးသမီးလူပေးကျင်တယ်အဲအာနာလို့ထင်ပြီးတော့မှတာဝန်လည်းချိဆိုတော့သူကစားကျင်တယ်ဗျငါမေးဆိုရဘလောက်ထိအောက်တန်းကြလဲလို့မေဒီတော့ကလည်းကျွန်တော်ကိုတင်ပြီးတော့မှခမည်းကပါလေဟိုဟိုလူနဲ့ပေါင်းပြီးကျွန်တော်ကိုဆေးတယ်တို့ဒီလူတွေရှိမှသင်းသွားပေးတယ်ခမ ्या ကျွန်တော်ကိုဖမ်းကြည့်တာခမ ्या အကြက်ဖက်သမားပြတော့တကယ်ဦးငါမဲစီတိုင်းမျိုးကိုခမ ्या တို့နိုင်ငံခြားနေမှာဖြတ်ပါနဲ့ပြတယ်ဒီလောက်ထိအောက်တန်းကြတဲ့စကလုံးနေနဲ့ဦးငါမဲစီကဟိုတိုက်ခိုက်တော့တွေ့ရတယ်ဘာဆယ်လိုရဲ့ပေထဲမှာရေးထားတဲ့လူပေါင်း1000ကျော်သေးတယ်ဆိုတဲ့ဟာကိုပြောတယ်နော်စစ်တပ်ကတတ်တာလူပေါင်း1000ကျော်သေးတယ်ဘာဆယ်လိုပြောတော့ကျွန်တော်နားထောင်တာဗျာတဲ့စစ်တပ်ကမပြောလို့တယ်ကျွန်တော်ပြောပြီဗျာလူပေါင်း3000ကိုတတ်ပြတယ်လူပေါင်း3500ကိုတတ်တယ်သူတော်လိုက်ပြီးတော့အတီလို့ရမလားကျွန်တော်အပရုလောက်တာမဟုတ်ဘူးကျွန်တော်အပရုလောက်တာမဟုတ်ဘူးအပရုမလုပ်လို့ရှိရင်မပြောနဲ့လေကျွန်တော်အဲ့လိုတော့ကြားတယ်ဖြစ်နိုင်စရာမရှိဘူးဖြစ်နိုင်ချေရှိတယ်ဒီလိုပြောရပါဘောဒီလိုအောက်တန်းကြတဲ့ဦးငါမင်းဆွေပြတော်တော်စိတ်တက်ဆုပ်ပဲ့တဲ့သူရုံမာတဲ့သူတွေသူ့စီမအကောင်ပုံးနဲ့ဆဲတဲ့သူတွေအဆဲဆိုနေတဲ့သူတွေဟာသူ့စီမတက်တန်းပြေကိုပြက်စီအောင်ဖြက်စီတယ်ဆိုရှင်စကားတွေကိုပြောခွင့်ပြုတာပြုံးပြီးတော့ပြောခွင့်ပြုတာနှက်ခမ်းတစ်ဖက်ကနရွက်ကိုတက်ချိတ်တော့မှတိုင်ပဲပြုံးနေတယ်ဗျာကျွန်တော်မနေ့ကစကားတော့မပြောရသေးဘူးကျွန်တော်ဖိပီဆဲနဲ့အောက်မှာရှိတဲ့လူတွေကလည်းဦးငါမေဆွေဆဲဦးငါမေဆွေဆဲအဲ့ခွေးသားကိုဆဲတော့ဦးငါမေဆွေကသဘောတွေကြားနေသူ့ကိုလူရုပ်မာတွေကဆဲခိုင်းသဘောကြားနေဦးငါမေဆွေကအဲ့လိုပုံစံမျိုးဗျတော်တော်စိတ်တက်ဆုပ်ပဲ့တဲ့လူကျွန်တော်ပြောရချင်းချင်းလေးပဲနော်အဲ့လိုမျိုးဗျဦးငါမေဆွေကတော်တော်လေးကိုဘလို့ဖြစ်နေလဲမသိဘူးဗျဦးငါမေဆွေရဲ့ရိတ်စိတ်ထဲမှာရုပ်မာတဲ့စိတ်တက်တွေအောက်တန်းကြတဲ့စိတ်တက်တွေဦးငါမဲဆိုတာတော်တော်များနေတယ်နော်တော်တော်ပေါ်နေတယ်ပြီးတော့ကျွန်တော်ပုတ်ကိုရင်းနဲ့ဘသူ့ကိုမှတိုက်ခိုက်နေတာမဟုတ်ဘူးပုတ်ကိုရင်းအရာဘသူ့ကိုမှကျွန်တော်တယောက်ချင်းစီရတော်ပြီးအကာအွယ်ပေးနေတာမဟုတ်ဘူးကျွန်တော်နဲ့ရင်းနှီးဆုံးသူဗျာကျွန်တော်မိဘတော်ပုတ်ကိုရင်းနဲ့နွေတာဆက်နွေတာရှိအောင်လားကျွန်တော်နဲ့နွေပြီးတော့ကျွန်တော်မိသားစုလေးတော့ဆက်နွေတာရှိမလားကျွန်တော်မိသားစုတော့ကျွန်တော်ပုတ်ကိုရင်းနဲ့ပတ်သက်တော့အမေမှန်နဲ့အဖေမှန်နဲ့ဟိုဇနီးမှန်နဲ့သမီးမှန်နဲ့သားမှန်နဲ့ကျွန်တော်တော့ပြောလို့မရဘူးကျွန်တော်အကာအွယ်ပေးနေတာမဟုတ်ဘူးကျွန်တော်ရဲ့လိုက်တီတဲမှာကျွန်တော်အမေကိုကျွန်တော်ကာဝယ်ပြရမှာအမေကသာလေးငါဘွားအဖေကသာလေးငါဘွားဟိုငါသမီးရပဲငါဘွားငါသားကငါဘွားဆိုကျွန်တော်ပြောနေတာမရှိဘူးအဲ့ဒါကိုဗျာဦးငါမင်းဆွေကမင်းစိုးသက်နိုင်ဘက်ကပါတယ်မင်းတို့ကဝင်ရှုပ်တယ်စိုးသက်နိုင်ကပင်
လူရောတကယ်လူဗျာစိုးသားနဲ့ရှုပ်လာမရှုပ်လာသူမှားလာလုပ်လာမှန်လာလုပ်လာတရားရုံးတော်ကဆုံးဖြတ်ပါဗောရုံးတော်ကဆုံးဖြတ်ပါဗောကျွန်တော်ကမတရားတက်တွေလိုက်စားတာရှိလို့လားအောင်ငားမဲဆိုရင်ကျွန်တော်ကတက်တွေကိုဖျောက်ထားတာရှိလားတက်တွေကိုထိန်ချန်ထားတာရှိလားတက်တွေကိုကျွန်တော်ဖျောက်ဖျက်လိုက်တာရောရှိသလိုလားကျွန်တော်ကလူပြတက်တွေတယောက်ဖြစ်နေလို့လားကျွန်တော်တရားခံဘက်ကနေတော့တက်တွေတယောက်ဖြစ်နေလို့လားဒီလိုမေးခွန်းလေးတွေမေးဦးငါမေးစီဖြစ်နေမှာမဟုတ်ဗျာကျွန်တော်ကကျွန်တော်နဲ့မဆိုင်ဘူးဦးငါမေးဆိုရင်ကိုစိုးသားနိုင်ရဲ့အမှုကိစ္စမှာကိုစိုးသားနိုင်မှန်တယ်တရားသူကြီးကဆုံးဖြတ်တာမှားတယ်ဟိုရှင်းနေကဘာဖြစ်တယ်ကျွန်တော်ဘာမှတော့ပြောတာမဟုတ်ဒါတွေကိုဦးငါမေးဆိုကမင်းကစိုးသားနိုင်ဘက်ကပါတာကွာမင်းတို့ကတပွဲတည်းကွာဒီလိုရုပ်မာတဲ့အောက်တန်းကြတဲ့ပုပ်ကိုကြီးတိုက်ခိုက်မှုတွေနဲ့တိုက်ခိုက်တာကမကောင်းဘူးဗျာဦးငါမေးစီစိတ်သက်တော်တော်ဆုတ်ပဲတယ်လူစိတ်သက်တော်တော်ဆုတ်ပဲတယ်ဦးငါမေးစီကအကျန်းဖတ်သမားတွေကိုထောက်ခံနေအားပေးတယ်ဗျာရုပ်မာတဲ့သူတွေကိုသူ့ကောင်းထဲမှာတက်တွဲပြီးတင်ခိုင်းတယ်ဒါတင်ခိုင်းတာသူ့ရဲ့လုပ်ပိုင်ခွင့်ပဲနော်တခြားလူတွေလို့ပြောအောင်မယ်ကျွန်တော်တို့ရဲ့လူမျိုးကွန်ရက်စာမျက်နှာကြီးပေါ်မှာကျွန်တော်တို့ဘသူ့ပဲတင်သူတို့တင်တာသူတို့ရဲ့အခွင့်အရေးပဲကျုပ်ကခင်ဗျားတို့ကဒီမိုကရေစီနိုင်ငံကြီးမှနေတာကျုပ်တို့ကဒီမိုကရေစီနှုတ်သက်ခံပြီးဆိုရတယ်တော့ဒီမိုကရေစီကိုနှုတ်လို့ထင်နေလားမသိနော်နှုတ်ဆိုဘက်တော့ကစိတ်ကူးနေတဲ့လူလားမသိကိုတွေးနဲ့ကိုယူဆနဲ့ကိုယ့်အကူလှုပ်ချင်ရလှုပ်ဗျာဘသူမှမနစ်နိုင်ပြီးတော့ဒါပေမဲ့တိုင်းပြည်တွေနဲ့ကိုတွေမဟုတ်ဘူးတိုင်းပြည်လည်းနေတာတယ်တိုင်းပြည်လည်းနေတာတယ်ဗျာမြန်မာနိုင်ငံမှာရှိနေတဲ့လူငယ်တွေကိုအသည့်တွေအတွေးတွေကိုမှားသွားအောင်လုပ်ပေးနေတယ်လူတွေဒီလိုအောက်တန်းကြတဲ့သူတွေရဲ့အခိုက်ခံရတာဗျအဲ့လိုစိတ်သက်ဆုပ်ပဲတဲ့သူတွေအေးကျွန်တော်ဒီမှာဒီကနေ့ကနော်မတ်လ9ရက်နေ့ဆိုတော့နောက်10ရက်တင်းနေပြည့်မတ်လ10ရက်19ရက်ရက်နေဆယ်လို့ရှိရင်ဟိုຫນွေဦးຢາດີຍောက်ໄປບາເນາະຕູດີບໍ່ບໍ່ແນ່ຫນွေဦးຕໍ່ລາຍເຊື່ອແນ່ຫນွေဦးສະປຣິງໂຫຢູ່ສະປຣິງဝင်ໄປບໍອັນນາຈາກເຈົ້າຊິມາໂມຍွာແນ່ໂມຍွာດາລະໂຕຖ້າຈີຍໍມາອົງງາມແມ່ເຊື່ອເຈົ້າຕິນໄປແມ່ເຊື່ອເຈົ້າມາໄປຢາບາເຈົ້າມາແມ່ໄດ້ລຸຕິນໄປດາບາເຈົ້າແລ້ວແລ້ວຕິນໄປຍໍເຈົ້າກໍແລ້ວຕິນໄປປິວ່າຈະໂດຊໍມັນຕິດາແນ່ອົງງາມແມ່ເຊື່ອແຊ້ບົກດາກູຍັມແມ່ຊາປິວ່າແຊ້ດໍດາບາເນາະເຈົ້າຍະນາມແມ່ມາຕາງາອັງກິລາອັນນາກະຕຊາບາຕາດາການແນ່ເທ່ດາດາບາເນາະတခြားဘာသာကားနဲ့တန်တာတမျိုးနဲ့ဘာသာကားကျော်ထည့်တာအဲ့ဒါကိုဦးငါမေဆွေသတို့ဆောမန်းနဲ့တိတော့တင်းနေဆဲတဲ့တာစိုးသားနိုင်ကိစ္စမှာကျွန်တော်ကိုပုတ်ကိုရေးနဲ့ຫນွေပြီးတော့အဲ့အမှုလေးကိုမပါပါအတင်းဆွဲတဲ့တာဗျာအဲ့ထဲမှာပတ်စံတပြားမှလည်းကျွန်တော်ထည့်မထားဘူးကိုစိုးသားနိုင်အမှုနိုင်သွားလို့ရှိရင်ဒါမှမဟုတ်ကျွန်တော်ကိုမြေကွက်လေးတစ်ခုတလက်မလောက်လေးပေးပါဗျာအဲ့တလက်မလောက်တွေမှာကျွန်တော်သေးပေါက်ဖို့အတွက်ဂျိုင်လေးတစ်ချုပ်လောက်လာ၆ပဲပါကျွန်တော်လည်းမပြောထားဘူးဟောအိတ်သားတစ်လုံးသားလောက်နေရာလေးပေးပါတို့ခီးသွန်းနားဖို့တော့ကျွန်တော်တစ်ပစ်တပင်သားလောက်ကျွန်တော်ပေးပါလို့ကျွန်တော်လက်တောင်းထားတာလည်းမရှိဘူးတခြားဘာမှလည်းမတောင်းထားပါဘူးဗျာဒီလိုပြောလို့ရှိရင်စကားတွေအများကြီးဖြစ်သွားမယ်ကိုစိုးသားတိုင်မှန်ပါတယ်လို့လည်းမပြောဘူးသူရဲ့စာချုပ်စာတမ်းလည်းကျွန်တော်တော့မကြည့်ဘူးဒါကိုစိုးသားတိုင်ဘက်ကကာကွယ်တယ်မင်းတို့ကလူယုံကြည်ရေကွာရေးတမျိုးနယ်လုံးသိတယ်ဆိုရေးတမျိုးနယ်လုံးလားသိတဲ့အကြမ်းဖက်သမားတွေတတ်ဖြတ်နေတာကိုပြောရဲလို့လားဒီလောက်ထိအောက်တန်းကြတဲ့ဦးငါမင်းဆိုတဲ့အဖွဲ့အမှုခဲတစ်ခုလောက်နဲ့ရုံပါတဲ့အဖွဲ့အဲ့မှာဒေါနာကော်လန်လို့ခေါ်တဲ့အဖွဲကနေတော့အမဒီမလွဲတောင်မှာဘုံသွားချတယ်လို့ဒရဘုံနေချတယ်လို့ဘူးလူတောင်တင်းနေတယ်အဲ့ဒါခင်ဗျားပြောလို့လားခင်ဗျားတို့ပြောရဲလားမလွဲတောင်တို့ကြပြာဝလို့လားကျွန်တော်လည်းမသိဘူးတဘာဝဘာလဲရိတ်တာလားတဘာဝစင်တာကြီးလားတဘာဝဆိုက်ခင်းလားကျွန်တော်လည်းနားမလဲဘူးဗျာအဲ့ဒါလေးအဲ့ဒီနားမလဲတဲ့ရှိကိုဘုံနေချတယ်လို့ပြောတော့ဒါတွေကိုငါတို့လည်းနည်းနည်းပါးပါးပြေးဝိုင်းကာကွယ်ပေးရမယ်လို့ပြောတာရှိလားအဲ့ဂျူပီတာကြီးမှပြောတာရှိလားမတရားသဖြင့်လုပ်နေတဲ့အကြမ်းဖက်သမားတွေကိုပြောရဲလားဒါကျုပ်တို့ကစီးပွားရေးနဲ့ပတ်သက်တာဗျအကြမ်းဖက်သမားနဲ့မဆိုင်လို့ရှိရင်ကျွန်တော်တို့လည်းထဲမပြောနဲ့လေဗျာကျွန်တော်တို့ကစီးပွားရေးနဲ့ပတ်သက်လို့ပြောလို့လားအကြမ်းဖက်သမားကိုအကြမ်းဖက်သမားလို့ပြောနေရုပ်မာလို့ပြောတယ်အောက်တန်းကြတဲ့သူတွေတိုင်းပြည်ကိုဖျက်လို့တိုင်းပြည်ကိုဖျက်တယ်လို့ပြောတယ်ဦးငါမင်းဆွေကသတို့ဆောမှမသိတော့ကျွန်တော်တင်ပေးတယ်ဗျာတင်ပေးပြီးတာနဲ့သတို့ဆောဆိုတာတိတာနဲ့ကိုအတင်းနဲ့ဖိပြီးတော့ဆဲတော့တာပဲကျွန်တော်ဘာလို့အမှားလုပ်နေတော့ကျွန်တော်ပြောတဲ့တည်းမှာဦးငါမင်းဆွေကိုတော်ဖမ်းပါလို့ကျွန်တော်ပြောတာလားရှိလို့ပို့တစ်ခုတော့မတင်ဘူးငါမင်းဆွေဖမ်းပါလို့ဒီအဖိုးကြီးကထောင်ထဲမှာပဲနေတင်တယ်လို့ကျွန်တော်တခါမှလည်းမပြောဘူးမနေတင်ဘူးလည်းမပြောဘူးနေတင်တယ်လို့လည်းမပြောဘူးဘလောက်ထိရုပ်မာတဲ့စိတ်ဓာတ်နဲ့ဘလောက်ထိအောက်တန်းကြတဲ့စိတ်ဓာတ်တွေရှိတယ်လို့ကျွန်တော်ကိုတင်ပေးပြီးတာနဲ့ဟာဒုတောင်ရေးသွမ်းမှာကျွန်တော်ဆိုလို့ရတာပေါ့ဒုတောင်ရေးသွမ်းမှာဒါကဗဇက်ကပြောတာမဟုတ်ကျွန်တော်လက်တွေ့လှုပ်လှုပ်နေတယ်မနေ့ကလည်းကျွန်တော်ကိုအကောင့်ရပို့ထုပါတယ်ဟိုမှာဘာလဲတခြားကျွန်တော်ကိုစိန်ခေါ်တော့နာမည်တမျိုးလိုက်တက်ပြောတော့နာမည်တမျိုးနဲ့ပါမိုက်ကယ်ဆိုးဆိုတဲ့ကောင်မ
ไปเกซูซูเลยก่อนงารู้ว่ามีเบียมาลงนี่ดากว่าวุ้ยเพื่อมาลงนี่ดากว่าเนี่ยป่าวนาลงนี่ป่าวไปนาเนี่ยประตูนาเนี่ยฮะอ่ะเจ้าบ้านบ้านไอ้ปีเดียตรีเนี่ยตรู้สาวกูลาวิตายแค่เดียวไม่รู้กูไม่รู้เขาเดี๋ยวเทียนเนี่ยก่อนนี่ไม่เกี่ยวสู้ไม่เสียอะไรแบบสุดท้ายเลยขอร้ายเลยเสียอะไรก็ตีแค่ไหนดูนะไม่เกี่ยวสู้ตีกว่าละอ่ะตอนนี้ตีตัวเลยแต่องค์อาไม่สุดเอาด้านจ้าดาวไปมีอะไรบ่แต่รู้สิ่งที่สุดไปเลยองค์อาไม่สุดไม่กล้าว่ะเฮ้ยขมิ้นตาวยี่ตัวมาจังพี่แล้วขมิ้นจมาจีจโน่เตียนบีดานเนี่ยจโน่กูเซฟเอาดอกกูตรู้ซ้อลมเนี่ยนานเนี่ยนานเนี่ยตัวจโน่เนี่ยตัวบาปเยอะแต่เลยไม่ดีเปล่าเนาะตรู้ซ้อจำพัดเลยไม่รู้เปล่าตรู้ซ้อพารุมาเลยจำมาพัดเปล่าตรู้ซ้อจำรู้เป้ปีเดียมาพามาเข้าอุ้งอาเมสุพามาลุแล้วมาเปลี่ยวบาริวนานเนี่ยไม่ดีเนาะอุ้งอาเมสุยังใส่ได้จโน่ตีได้ปะอุ้งอาเมสุยก็พูดในว่าเลยหลายเทมาตัวเปลี่ยวอะไรเปล่าเนาะโอ้จูบิดาเยมาไม่รู้ป่าเนี่ยขมิ้นตีแค่เลยป่าเลยเปลี่ยวเลยเปล่าล่ะสุดท้ายนายก็เปลี่ยวเลยรู้ว่าคุยเลยเดี๋ยวเปลี่ยวเลยนะทำไมจูบีได้ยังมาเปลี่ยวได้หลายเท่ามาแล้วอุ้งงามไม่ใช่ก็ผู้รู้เปลี่ยวเลยดีรู้เปลี่ยวเลยด้วยนะพงศลาบีเปลี่ยวเลยรู้ว่าผิดแล้วแต่ถ้าตัวรู้ยังกิซ่าบ้าตัวรู้ยังสีบอยกิซ่าตัวรู้ยังมุกเหงื่อจนเราเนี่ยบ้ามาไม่ใช่เลดายเลดายจนเราสีบอยยังพูดรู้ตัวรู้สีบอยได้มาแล้วจนเราเนี่ยบ้ามาบาร่าแล้วมั่วสี่เนี่ยไล่ไปเป็นยามไม่รู้แล้วมั่วรู้ตัวเนี่ยยี่เลวกูจะมันนั่นไม่ก้าวหูยามไม่รู้แล้วมั่วนายก็อยู่ยามอ่ะแต่กูงามไม่สิกาทุกสัปดาห์มาติลูตูเตียนไปได้เตียนเลยเตียนวะจันทร์วันนี้น่าเลยเตียนวะพี่อ่ะจันทร์วันบ่ายเอามาเลยอุทาลุเลยมาใส่นาฬิกาพี่อยู่ดอกมาใส่เนี่ยสกิลอุ่นเนี่ยตายเดี๋ยวละทีลูกยอมมาเลยพ่อเนี่ยป้าไม่รู้งามไม่สิกาตู้มานักรู้ว่าเราสีวายเนี่ยพัฒนาไปดอกนาจีเจริญสิ่งสิ่งเลยไหมปู่กูยิ่งขนาดเจ็บบ่ไอ้ปู่กูยิ่งขนาดเจ็บดีกูตัวจีเนี่ยมาเอาอีบีดอกนั่งเงี้ยเนี่ยตัวลงช้าละมโนยิบอะไรมาตัวยูดีนี่แค่ไหนด้วยเนาะยูดีเจงมโนยิบอุดาลาลามันดีจริงเหรอเนาะแต่มาจะน้อแม่เลี้ยดีกว่าตุ๊กเปลือยอะไรไอ้ที่มาไม่มาเนี่ยไม่ได้บาเลยยาวจ้าเนี่ยไม่ได้ไม่มาปงดีกว่าไม่มาเนี่ยไม่ได้ยาวจ้าปงดีกว่าก้าวปงเนี่ยก้าวดีกว่าอุ้งอาไม่สิวเดินเปลือยเนี่ยอุ้งอาไม่สิบ้ามาตีเจ้าสาวนี่แหละก้าวเนี่ยลูกสาวมาตีเจ้าสาวนี่แหละเจ้าอะไรก้าวดีจะน้อเอาก้าวไล่มาพันไหนกูอย่าเนาะกูเลยจะน้อจะเช่เนาะอายุไซโดมาดีก้าวอุ้งมาเอาเรื่องมีอะไรเนาะเออตุ๊กบ้ายาซาจะจะน้อมีอะไรจากนั้นฮะลงตัวเลยดิจะน้องพี่เนี่ยเช่นมาไอ้ที่คอมเมนต์เนี่ยจะน้องมาพาอะไรเอาเนาะขมิ้นกบราน้ำเมาแต่ละมาแต่ละแล้วจะน้องมาดีกูจะน้องที่มาแต่ละกบราน้ำเมาค่ะตัวก้าวหัวหูเนี่ยก้าวจู่ดีเนี่ยไอ้ลูกจะน้องมาตียาเขาละก้าวจู่ดาเสละมาตียาเขาละแต่เด็กเขาเนี่ยจู่ดาเสละจะน้องบุรุษดีไหมไอ้เราจะน้องเสียเนี่ยดูเสียละก็มาเข้ามาเนาะเสียละก็เราจะน้องอาไม่ปิดอาไม่อุ้งอาไม่สุยก็ตุกุมาเซนจามาตัวเราอุ้งอาเมสุยดีก้าวอัดตุบเฉยอุ้งอาเมสุยมิวตาอุ้งอาเมสุยลงนี่เด้นั่งเงาสีลงยี่กูนั่งเงาบาสีนี่มิวตาจูสีวานเนี่ยมิวตากูกูนั่งเงาตาดีกูจริงจริงพี่เราดูสีลงยี่ยูยี่กูเปียสีสีเดียวหรือเปียเปียอุ้งอาเมสุยไอ้กูมาส่งมาพ่อกูมาส่งแล้วมาพ่อกูมาเซนจานี่สาบูนั่งมาพ่อกูแต่เมื่อตุสีมากูมาเดียวยาวกันเดียวอุ้งอาเมสุยลงว่าเซรีดาลีรู้เนาะชาวมาเนี่ยตัวเนี่ยปูรูชนเนี่ยลูกวิสุนตัวอะไรกงยแต่องค์อาเมสุยเบียวเลยเบียวซาลูกได้เบียวเนาะองค์อาเมสุยก็เบียวเลยเนี่ยเบียวซาได้ปะเนาะเบียวเลยเบียวซาที่บูชาเนี่ยเรากู้สุดจะซาได้เลยดูเลยไอ้ลูกเลยเบียวเลยเบียวเลยยาที่ลูกเอาแทนจ้าเลยสิ่งเดียดเนี่ยองค์อาเมสุยเลวเลยตุ้ยมาอพยพตัวสาวเนี่ยกูมันเองกูตุ้ยปูเสียมาตัวยิ่งไออพยพตัวสาวเนี่ยกูมันเองกูตุ้มเลวองค์อาเมสุยเนาะตุ้มมาพ่อไม่ใช่ยานี่สาบโลจีนลูกบ้านี่ปุ่นมาพ่อลูกยามาเลยปุ่นตุ้มพ่อเลยพายเรือไปดูอะไรดีกว่าสักคนชอบจุดเด่นเนี่ยมาตียาของเราสุดยอดพี่เดินซะยาเราหนอมาตีกูพี่ยาเราหนอมาตีกูจูบีจูบทำไม่สนตีดิตู้พามีไม่สนเลยตีดิจูบีตัวไปไม่จูบีไม่ตู้มาพามีไม่ตีบ่ตู้โพสมาพี่ตู้ที่ขายยาเช่นจันทร์ไลน์เรื่องไม่ตู้ตู้เบียวเลยไอ้ที่ปัทมาดงโพมาไปกูมันกูปัทมาดงยี่ไม่ทำบ่งงามไม่สิกูได้รับไลน์ลาเปลี่ยนหาเลยกูมันเนี่ยมาเปลี่ยนไม่สนงามไม่สนมีเนี่ยแต่แม่ตู้มันมีเงี้ยเอาสาวเนี่ยมาตีเงี้ยเอาสาวเนี่ยที่เราปูนั้นมีจีบี่งามไม่สิอุ้งอาเมสุยบุกเข้ามีเงี้ยนะก็อุ้งอาเมสุยเงี้ยเงี้ยเลยกว่าเนาะตอนที่ดาวเนี่ยสองปีจ้าตัวจริงเปล่าบุกด้วยขันเลยอะไรเนี่ยดูแต่มาโยจ้าลิสุรเลยเปรียวขัดดาวเนาะตู้ไล่ใจมาเสียแต่ยังจะงานเสียเลยเปล่าจะน้องตัวมีเนี่ยจะน้องเขาล่ะปีจ้าเลยเปล่าเสียละเนาะเสียละมาเก่าเนาะจะน้องเสียละจะน้องอาบีเดลเปรียวมาเสียละมาเก่าจะเสียละจะน้องเปลี่ยนปีจ้าเลยทีนี้ลูกเรียนสิ่งดีเดียวเปล่าทีเราลูเรียนโน้ตอะไรแต่มาในงานเขาเช็ดเดือดลูมีเขาเช็ดเดือดวารีเลยอยากขมยารู้เลย
နော်နောက်ကျွန်တော်မထောင်နဲ့ထောင်ပေးကြစေခြင်းနေလားနော်ကျွန်တော်ကထောင်ပေးကြစေခြင်းနေလားတစ်ချိန်လုံးဟိုလက်လျှောက်တိုင်နေတယ်သူနောက်ကျွန်တော်ထောင်ကြတော့မယ်နော်ဆယ်ရက်တွင်ကျွန်တော်ထောင်ကြမယ်ပါမယ်လက်လျှောက်ပြောနေတာအဲနောက်ဆယ်ရက်တွင်ကျွန်တော်ဖန်ခံရတော့မယ်အဲ့လိုလူမျိုးတွေကဘယ်လိုလူတွေလဲမသိဘူးကဒီလိုနတ်မောက်ကြီးတို့စိတ်ဓာတ်မျိုးလည်းအများကြီးနတ်မောက်ကြီးဆဲတာကကျွန်တော်မကြိုက်ဘူးနော်ဆဲတာကကျွန်တော်မျှောက်ပြင်မပေးဘူးဒါပေမဲ့သူ့ထဲမှာတက်မတော်သားတွေရဲ့ logo တွေဘတ်စိတ်တွေအဲ့ဒီစိတ်တွေကိုတင်ထားပြီးတော့ဒီနာမည်အထူးအမျိုးမျိုးနဲ့ဝင်ပြီးတော့တွေ့သမျှကိုပတ်ဆဲလို့ရှိရင်ဦးငါမင်းစီတခါမှမတားရဲဆိုတာမရှိဘူးကြဒါဦးငါမင်းစီရဲ့ဥငါမင်းစီရဲ့စိတ်တက်ပါတော့ဒါကြောင့်တခိုးလမ်းပြလောက်တယ်ဥငါမင်းစီကလူရုပ်မာတွေကိုမွေးဖွားပေးတဲ့နာအမှန်ဆိုလို့ရှိရင်ဥငါမင်းစီကဟိုဘာနဲ့တူနေဆိုရယ်ကနန်းမွေးတဲ့နာလို့ပြောနော်အပုပ်အဆက်တွေကိုကျွေးတော့ကနန်းကိုမွေးတာဗျဥငါမင်းစီကငါမင်းစီလို့ပြောရမှာမဟုတ်ကနန်းမင်းစီလို့ပြရမှာကန့်လန့်သွားတယ်အပုပ်ကြိုက်တယ်ဟိုရေပေါ်မှာတက်ပြီးတော့အသက်ရှင်တန်တယ်ရေအောက်မှာသွားကြပုန်းနေတယ်အဲဒီလိုပုံစံမျိုးပြောရမှာနော်ကျွန်တော်မလေးရှားမှာနေတော့ကနန်းမစားတဲ့ဟိုနေမိုဆနယ်တစ်ဖွဲရှိတယ်ဗျနော်မလေးရှားမှာကနန်းတွေရောက်ပါတယ်ဟို6ကနန်းကိုသူမစားဘူးချောင်းကနန်းတွေတွေ့တော့ချောင်းကနန်းကဘယ်ပါဆိုတရုတ်ဆိုင်တွေမှာရောင်းနေပြန်တော့ချောင်းကနန်းညိုညိုကြီးကြီးချောင်းကနန်းညိုတယ်ပင်လယ်ကနန်းကအကြဲတယ်နော်သူကဟိုကနန်းကြားလို့ဗမာလို့ခေါ်တာပေါ့သူကတော့ပန်းကနန်းလို့ဗမာလို့ဒိဗေရနော်အဲဘုံကကက်တန်းလို့ခေါ်တာအဲ့လိုပဲခေါ်တယ်ချောင်းကနန်းတွေသူမစားဟာရောဘလို့ဖြစ်လို့မစားတာလဲကျွန်တော်မြန်မာနိုင်ငံမှာရှိတဲ့အစ္စလမ်တွေချောင်းကနန်းစားတယ်ဗျအဲ့ဒါကိုသူကဆက်တမ်းနဲ့မလေးဘာသာကဆက်တမ်းတော့ရှိုက်တမ်းလို့ခေါ်တော့ဟိုစာတန်လို့ခေါ်တာဘာဖြစ်လို့ဟာသူကရေပေါ်မှာလဲရှင်နေကွာတဲ့ရေအောက်မှာလဲရှင်နေအဲ့ဒါဆက်တန်းငါတို့ရဲ့ဘာသာရေးဆရာတွေကမစားခိုင်းတော့အဲတို့နိုင်ငံမှာတော့စားတယ်ကွာဆိုတော့ဒါအယူဆတစ်ခုပေါ့နော်ဟိုမလေးရှားမှာရှိတဲ့မွတ်စလင်တွေနဲ့မြန်မာနိုင်ငံမှာရှိတဲ့မွတ်စလင်တွေဆက်တမ်းလို့ခေါ်တာဥငါမင်းဆွေကအခုငါမင်းဆွေလို့ပေးရမှာမဟုတ်တော့ငါမွေးလို့ပဲဖြစ်ဖြစ်ငါရွယ်လို့ပဲဖြစ်ဖြစ်ဟိုစားချက်လို့ပဲဖြစ်ဖြစ်စားချစ်လို့ပဲဖြစ်ဖြစ်နေလန်းစားပဲလို့လို့ဗျာသူကအဲ့ဒါဟိုငါမင်းဆွေစားမင်းဆွေနာမည်ကိုပြောင်းတော့ကနန်းမင်းဆွေလို့ပေးရမှာအပုပ်အဆက်တွေနဲ့ပျော်မျိုးနေတာဒီမှာနာမည်အတုတွေနဲ့ပြောပြီးဆိုရင်အဲ့လူတွေကို तू ကမတိကျိုးကျုံပြူတော့ခွင့်ပြုထားတာရုပ်မာတဲ့နာမည်တွေဟိုလူကိုဆဲမယ်ဒီလူကိုဆဲမယ်အောက်တန်းကြတဲ့နာမည်တွေနဲ့တက်သွဲပြီးဆိုရင် तू ကအဲ့လူတွေကိုအကြာကြီးမိမ့်မိတ်ကြီး तू ကနားထောင်တာအဲ့လူတွေပြောသည်မြလိုက်ပေါ်နေအစာဆုံး तू မချပေတော့ဘူးအဲ့လိုပုံစံမျိုးပါဦးငါမဲဆွေကကျွန်တော်ဘသူကမှပုံကိုရင်းနဲ့တိုက်ခိုက်တာမဟုတ်ဘူးဦးငါမဲဆွေကနိုင်ငံတော်ကိုပျက်စီးအောင်လုပ်တဲ့အထက်မှာ तू ကထိတ်ဆုံးရပါတယ်နော်ဦးငါမဲဆွေဒါပုဂ္ဂိုလ်ကြီးခံစားချက်ကြောင့်ကျွန်တော်ကိုဆိုးတန်းနိုင်ရဲ့အမှုကိစ္စမှာကိုဆိုးတန်းနိုင်ဖြစ်တဲ့နယ်လို့ရှင်းနေတွေမှားနေတယ်လို့တရားသူကြီးမှားနေတယ်လို့အဲ့ဒီမှာရှိတဲ့ရဲစခန်းလူတွေမတိကျိုးကျုံပြုတ်နေတယ်လို့နော်ဒီမှာမလွဲတာကဗျာဝါကိုဒရော်ဘုံးတွေလာချထားတဲ့အဖွဲကလူတွေကိုသူတို့တက်မတော်သားတွေကတိုက်ခိုက်တာမကြားရဘူးလို့ရဲစခန်းကနေတော့မှအမှုဖွင့်ထားတာတွေလို့နော်ပုတ်ကင်းနေနေတာတွေလောက်တာတွေမကြားရဘူးလို့ကျွန်တော်လက်ခါမှမပြောဘူးပုဂ္ဂိုလ်ကြီးနဲ့ပတ်သက်တော့ပြောတာမရှိဘူးဟောရုံနေနေသလားဒီလူကမနေနေဘူးလားကျွန်တော်ဘာမှမပြောဘူးဟိုစကန်းကိုသွားတိုက်ပါလို့နော်ရေစကန်းကိုတိုက်ပါလားကွာလို့စစ်စကန်းကိုသွားတိုက်ပါလားလို့နော်အဲ့ဒါပြလဲကျွန်တော်ဘယ်သူမှ PDF ကိုလာမြောက်ပွဲမပေးဘူး PDF ဘယ်နှမှာစကန်းရှိနေတယ်ဗနယောက်ရှိနေတယ်ကျွန်တော်တခါချမပြပေးဘူးကျွန်တော်ပြောတာပဲ PDF ကောင်းဆောင်နေမင်းတို့ဒီလူတွေရှိနေတယ်ဘယ်ဖွဲ့မှာဘလောက်ရှိတယ်ကျွန်တော်ပြောစရာမှမလိုတော့ကျွန်တော်တခါမှပြောဘူးဒါပေမဲ့ဦးငါမင်းဆွေကသူ့ရဲ့အောက်မှာကွန်မန့်ဆိုးဆိုးတွေရေးတယ်ရေးထားတယ်သူများနာမည်တွေကိုရုပ်ရုပ်ကန်းကန်းနေပေးထားတယ်ယောက်ျားတွေကနေမိမနာမည်တွေပေးတယ်ဒီမိမတွေကတော့ယောက်ျားနာမည်ပေးမပေးတော့မသိဘူးနော်အဲ့လိုနာမည်တွေပေးပြီးတော့ရုပ်မာတဲ့သူတွေကိုဦးငါမဲဆွေကခွင့်ပြုထားတယ်ဗျသူ့ချီမှာအကြိုက်လက်တက်ပြောခိုင်းတယ်ဒါသရိုးစောကိုမာတာငါအင်္ဂီလာဆိုတဲ့ဒီအကောင့်ကိုသူကမသိလို့သူတင်ပေးလိုက်တာမသိလို့သူတင်ပေးပြီးတော့တင်လဲတင်ပြီးတော့သရိုးစောမှလည်းသိကောသူဟိုဒုတာဝန်ရေးသွင်းမှဆိုသူရွတ်ခိုင်းတယ်နော်ရွတ်ခိုင်းပြီးတာနဲ့သူကျွန်တော်ကိုစကားပြောခွင့်မပြုတော့ဘူးဗျခမည်းကကျုပ်ကိုဖန်ခိုင်းတာခမည်းကကျုပ်ပေါ်မှာနေပြတာဟိုလူတွေနဲ့တွေ့ရတယ်လို့ဗာတယ်လီဂရမ်လူနာမည်တွေလည်းရွတ်ပြတယ်ဗျာဒီလိုလိုဒီလိုလူမျိုးဗျာနော်သူ့ရဲ့အောက်ထဲမှာသူ့နဲ့အတူတူစကားတက်ပြောတဲ့သူတွေရဲ့ရုပ်မာမှုတွေကိုသူချမပြဘဲနဲ့အေးအေးဆေးဆေးနေတဲ့သူတွေကိုပဲဖြစ်ဖြစ်နာမည်တွေကိုရွတ်ရွတ်ပြီးဟိုကောင်လာခဲ့ဒီကောင်လာလို့တာနော်အဲ့ဒါငါမင်းဆိုရင်မဟုတ်ဘူးအပုပ်အဆက်တွေနဲ့ပျော်မျိုးနေတဲ့ကနန်းမင်းဆိုရင်ကနန်းမင်းဆိုရင်ကနန်းသေးလဲသူပြောတယ်နောက်ထပ်ကနန်းတကောင်အရေးကိုမမာသေးဘူးဆိုတော့အဲ့အကောင်ချင်းချင်းစားဖို့တော့သူကြိုးစားတာကနန်းတွေရဲ့အထဲထဲမှာတခြားငားတွေကအဲ့ကနန်းတွေကိုမျိုးချင်မှမျိုးတာအရေးကုန်တကောင်လဲထားပြီဆိုရှင်အဲ့ကနန်းတော်ထဲမှာအရေးကုန်လဲတဲ့ကောင်သွားမရောက်နဲ့သူ့အရေးကုန်မမာသေးဘူးမှန်ဆိုလို့ရှင်သူကဖောက်ဖက်ပြီးတော့မှဦးနှောင်းကနေဖောက်စားမယ်ဘိုက်ကနေဖောက်စားမယ်ဖောက်စားတာသူကအဲ့လိုပုံစံမျိုးဦးငါမင်းဆွေကသူ့နဲ့စကားတက်ပြောတဲ့အမျိုးသားသမားဆိုတဲ့သူနော်နိုင်ငံတော်အတွက်ကောင်းတယ်ဆိုတဲ့လူတွေတည်ရတယ်ဆိုတဲ့လူတွေကို
တိတ်မတည်သေးဘူးဆိုရင်အမေစုမကောင်းပြောလို့ရှိရင်အမေစုသူကောင်းသွားပြန်ပါ့အမေစုကောင်းတယ်ပြောလို့ရှိရင်အမေစုသူမကောင်းတော့ပြန်ဘူးနိုင်ငံတော်ဝန်ကြီးချုပ်ကောင်းတယ်လေပြောရင်အဲ့ဒီနိုင်ငံတော်ဝန်ကြီးချုပ်ကမကောင်းဘူးဗျာသူ့မှာလည်းအပြစ်ရှိတယ်ဗျာပြောပြန်ပါအေးနိုင်ငံတော်ဝန်ကြီးချုပ်မကောင်းပြောသူကကောင်းသွားပြန်ပါသူများပြောတဲ့စကားတွေကို तू ကလှီးလွှဲပြီးတော့ပြောတာစန့်ကျင်ဘက်ကနေပြီးတော့ပြောနေတယ်စန့်ကျင်ဘက်ကနေတယ်ဆိုတော့ကအချို့နေရာတွေမှာနေသိလို့နေတာရှိတယ် तू ကအဲ့လိုမဟုတ်ဘူးလူတွေကိုစိတ်ချွာပေးဖို့အတွက်နဲ့ရုပ်မာတဲ့သူတွေကိုနေရာပေးဖို့အတွက်ကိုလုပ်တာအပုတ်ကြိုက်တဲ့သူနော်ခရူးသေးတွေကနန်းသေးတွေကနန်းချင်းချင်းအောင်ပြန်စားတယ်ဗျာအရေကမမာဘူးသူထက်မမာဘူးသူစားတယ်အခုသူတို့ဆိုနေဘာဖြစ်လို့သူစကားပြောခွင့်မပြုတာသူထက်အရေကမာတယ်လေသူထက်လည်းအညက်ကြီးတယ်ကနန်းလို့ပြောကြသူထက်လက်မပိုကြီးတယ်ဗျာအကောင်လည်းပိုထွားတယ်တံမာမှုလည်းပိုရှိတယ်သူကြောက်တာပေါ့ဒါတည်းစကားပြောတာကိုကျွန်တော်ပြောတာပါနော်နိုင်ငံရေးတွေပါကျွန်တော်သိနေလို့ပြောတာမဟုတ်သူလိုမျိုးဟိုတခြားလူတွေသိတယ်ဟိုလူနဲ့ကျွန်တော်နဲ့ယဉ်နေတာဗျာလို့နော်ထောင်ထဲမှာဘလူနဲ့တူနေရတာဗျာအဲ့လိုတော့ကျွန်တော်တော့ပြောလို့မရဘူးတကယ်ကျွန်တော်မှန်းသိလို့တူတယ်မြေသူဘာတွေပြောမှလဲကြည့်တာနော်ကျွန်တော်ကိုစကားပြောခွင့်မပြုဘူးဆွတ်ဆွဲတာဆွတ်ဆွဲတာကျွန်တော်ကစကားတွေကိုဖြတ်ပြောတယ်ဆိုတော့ကမဟုတ်တဲ့စကားကိုကျွန်တော်ကပြောမခံတာဗျာနော်ဦးငါမေးစေအဲ့ဒါတော့မှားတယ်ဆိုမှားရင်ကျွန်တော်ကမှားလို့ချက်ချင်းထောက်ရမှာပေါ့မှားလိုက်ကိုချက်ချင်းခွင့်ပြုနေလို့ပဲရမှာမီးလောင်မယ်လို့မြင်လို့ရှိရင်ကျွန်တော်ချက်ချင်းပြန်ညှင်းရမှာပေါ့ဒီမီးစာတခုပဲဖြစ်ဖြစ် death ဟိုမှာ gas တွေကနစ်ပြုတ်နေတယ်ပေါက်ထွက်နေတယ်ဗျာအဲ leak ဖြစ်နေတဲ့အချိန်မှာ damn ဘယ်နည်းကို तू ကမိကျစ်ကိုချစ်မဲ့ချစ်မဲ့လို့ကျွန်တော်ပေးတားရမှာပေါ့ဥငါမင်းဆိုရင်အဲ့လိုပုံစံမျိုးဗျာနော်တော်တော်ဆိုးတဲ့လူတော်တော်ဆိုးတဲ့လူကနန်းမင်းဆိုရင်အပုပ်ဆက်ကြိုက်တယ်ရုပ်မာတဲ့သူတွေအောက်တန်းကြတဲ့သူတွေအကောင့်တူတွေနဲ့ तू ပြောမယ်ဆဲနေတဲ့လူတွေဆိုလို့ရှိရင် तू အဲ့ဒါကိုတစ်ခုပြီးတစ်ခုစကွင်ရှော့ရိုက်ပြီးတော့ तू တင်တော့မယ်သူ့နံပါတ်တွေဖြတ်နေပါတယ်ပေါ့သူတော်ခေါင်းကြီးတီးခံနိုင်တယ်တော်တော်ဆိုးတယ်လူတုံးစားမရတဲ့စိတ်ဓာတ်ကြီးနှစ်ဖက်စလုံးမှာရှိရဲ့အဲသူတော်တဲ့အကောင်သူတော်တဲ့အကောင်မရဘူးလားကိုစနေမမောင်ကြီးကျွန်တော်တင်ပေးတယ်မရဘူးเนาะခင်ဗျားလည်းကျွန်တော်မေးခြင်းလို့နော်တာဝန်ရေးသုံးမှာကျွန်တော်ခင်ဗျားကိုလိုက်ဆုံခိုင်းလို့เนาะခင်ဗျားမဆုံနိုင်တော့မဆုံနဲ့ပေါ့ဗျာဒီတော်စုမပြုတ်ွယ်ကြီးတို့ရေးခင်ဗျားကိုလုတ်ခိုင်းလို့ဒီညာမတော်အတင်းကြတော့မလုပ်ပါဘူးခဏလုံနိုင်လားဒီမှာဒီမှာကွန်မန့်ဝင်ရဦးငါမဲစီကိုဝယ်ထိတ်လိုက်ရထောင်ချခိုင်းတယ်ထောင်ချလို့လည်းမရဘူးထိတ်လို့လည်းမရဘူးမရဘူးကွာသူ့ရဲ့ viewer ကဘာဖြစ်နေလဲဆိုတာသူ့ရဲ့ viewer ကလူတယောက်ကိုစီမွေးနှမ်းသာလိန်ထားတဲ့သူတယောက်ကိုတစ်ဖွဲ့လုံးကို तू ကစိန်ခေါ်ဖို့အတွက် तू ဘာလုပ်တယ်လဲဆိုတာချီလွင်ကြီးတဲ့ကိုခုံချပြီးတော့ဘဲကောင်ငါထပ်မိုက်တဲ့ကောင်ရှိလဲကွာငါကအနစ်နာခံတဲ့ကောင်ကငါနဲ့မိုက်သလားကွာဆိုတော့ तू ကပတ်ပြီးပြေးတာတရားပွဲတရားလိုက်ပြီးဖတ်တာမီဒီယာသမားတွေဆိုတဲ့သူတွေပြည်တွင်းထဲမှာရှိတဲ့နိုင်ငံကိုအေဂျင့်အလုံးနေတဲ့သူတွေပြောနေတဲ့သူတွေအေဂျင့်ဆီကျင်တဲ့သူတွေဒီကိုလုတ်ကိုကိုလုတ်စားတဲ့လူတွေနော်ကိုလုတ်ကိုလုတ်စားတဲ့သူတွေကိုရန်မူနေတဲ့လူတွေရှိတယ်။ CDM မလုပ်တဲ့သူတွေပေါ့ CDM မလုပ်တဲ့သူတွေကိုအကာအကွယ်ပေးတဲ့သူတွေဆိုရင် तू ကလိုက်ပြီးစိန်ခေါ်တာဟိုမီဒီယာသမားထွက်မင်းထွက်မင်းရှေ့လာငါစီကိုထွက်လာခဲ့လက်ကြီးကလည်းရဲရဲပြီးတော့ခေါ်တာနော်ထွက်လာခဲ့ရှေ့ကိုထွက်လာခင်ဗျားတို့တတ်သိရှိပါစိန်ခေါ်ပြီးတော့ तू ကရုပ်မာပြီလေ तू ကချီးရင်းတဲ့ကိုခုံချပြီးတော့ချီးပေနေတဲ့ तू ဘယ်သူက तू ပြီးတော့လက်ခံပြီးနဗန်းလုံးတော့မလဲလုံးတယ်ဆိုလို့ရှိရင်ကိုယ့်လုံးကိုလုံးလို့မရတော့လေလူတော်တွေမှာဘယ်တိုးလို့ရတော့မလဲ तू ဟာအဲ့ဒီပုံစံမျိုးနဲ့မိုက်ကြီးကိုခွဲနေတာအဲ့လိုလုတဲ့ तू ဆိုလို့ရှိရင်ချီးရင်းတဲ့ကိုခုံချပြီးကိုယ်နဲ့နဗန်းလုံးမှာဆိုရင်ကိုယ်ကလေထဲမှာပြေးနေရတယ်လေအောက်မှာနေသေးပြေးရနန်းနေမှာပဲလေထဲမှာနေပြီးတော့မှ तू ပေါ့ပြေးလာခိုင်းပြီးသေးပြေးလာရင်မောတော့ပြီး तू ကိုနားရောက်ပြီးဆိုရင်ကိုခလန်းလန်းကိုပြေးသွား तू အနားရောက်ပြီးဆိုခလန်းလန်းကိုပြေးသွားအဲ့တိုင်းမဲ့လို့ तू နောက်ဆုံးတော့ချီရီတွေကခုံချနေပြီးတော့မှအယူကွက်နေသွားတဲ့လူတယောက်ဖြစ်သွားလိမ့်မယ်။အဲ့ဒီခါကျမှနိုင်ငံတော်မှာဒီလိုလူပုံကိုယ်တွေလည်းရှိတယ်။လူရုံမာတွေကိုနေရာပေးဖို့အတွက်တနိုင်ငံလုံးကိုနန်အောင်လို့လုပ်တဲ့သူရှိတယ်။စိတ်တက်အောက်တန်းကြတဲ့သူတွေရှိတယ်ဆိုတော့တမိုင်းမှတ်တိုင်တစ်ခုတင်သွားတာပေါ့နော်။ဒီနေ့ရေခင်းကြီးဒီခေတ်ဒီကာလာကြီးမှာဒီလိုလူတွေရှိခဲ့တယ်ဆိုတော့ကျွန်တော်တမိုင်းမှတ်တင်ရမှာတမိုင်းတင်ရမှာ။အောက်တန်းကြတဲ့သူတွေနာမည်အတုတွေနဲ့လူဆိုရင်တင်ပေးတယ်နာမည်အစ်စ်နဲ့လူတယောက်ဆိုသူတင်မပေးတော့ဘူးတင်မပေးတော့ဘူး။သူဆဲမယ်ဆိုမယ်စိတ်ဆွားပေးမယ်အမေစုကိုချစ်ချင်အောင်ဆောင်မယ်တော့တမတော်ကာဝေးဦးစီချုပ်ကို तू ချစ်ချင်အောင်ဆောင်မယ်အဲတိုင်းမျိုးကိုပြက်စီအောင်ဖြက်စီမယ်ပြည်တွင်းထဲမှာညင်ချင်းအောင်ပြောနေတဲ့လူဆိုတွေ့သည်များလူတွေကို तू ကြားသည်များနံပါတ်တွေကိုတရားဝိတရား तू ခေါ်မယ်ပြည်ပကနေဖြက်စီနေတယ်ဆိုရင်ကျွန်တော် तू နဲ့မပြောရတာကြားပြရဟုတ်လားဦးငါမင်းဆွေကိုဘောမာကြီးပါလို့စစ်ခွေးပါလို့ပြောနေတယ်လူခွေးကြီးလို့ပြောနေတယ်အမချင်းနေဆိုလို့ချင်း तू ခေါ်လာတယ်ဗျာနော်သူ့ရှိမှလကားပြောလာပြောလဲလို့ရှိတယ်အဲ့လိုရှိရင် तू ကမှဝမ်းနေသားပြီးတော့ဂုံနေယူနေတာအဲ့လိုအောက်တန်းစားကြီးဗျကနန်းကြီးအပုတ်စားပြီးတော့မှအဲကြီးနေတယ် तू ဒါမှကျွန်တော်မသိလို့တင်ပေးတာ तू ကတောင်းလို့မှအဲ့တာဝန်ကြီးသုံးပါစစ်ကြရှိပြီးပြီနော်ခမားတို့လည်းတာဝန်ကြီးသုံးပါဦးထိတ်ချပြီးလို့နော်
တော့နာမခွက်ကမာတာအန်ဂျီအင်္ဂလာဘာလဲမသိပြတယောက်ပြရတယ်ဗျမာတာဆိုတော့ဘာလဲနော်မာတာငါအင်္ဂလာစနေမမောင်လည်းပြန်တက်လာတယ်ဗျကျွန်တော်ပြန်တင်ပေးမယ်ဟာဒါရပြီမင်္ဂလာမင်္ဂလာပါအေးခင်ဗျားတာဝန်ရေးသုံးပါကြောင်းပြောနော်ခင်ဗျားလည်းကျွန်တော်ကိုခင်ဗျားဖမ်းဖို့ကြီးပဲတော့ကျွန်တော်အကျန်းဖက်သမားခင်ဗျားတို့ပြောပြောကိစ္စမရှိဘူးကိုသူတို့ဆိုတော့ကျွန်တော်အကျန်းဖက်သမားအကျန်းဖက်အားဖြင့်ဘာလို့ဘယ်တော့မှမရှိတော့ဘူးဟာနေဦးလေးတိုင်းမဲ့တော့ခင်ဗျားကအနေဦးလေးတူတူပဲကျွန်တော်တို့တွေ့ရင်ဆွဆွဲတော့တာနော်ကျွန်တော်ပြောထားတယ်လည်းမရှိပဲနဲ့ခင်ဗျားကဖမ်းဖို့ပြောတယ်ခင်ဗျားကဖမ်းဖို့ပြောတယ်ကျွန်တော်တခါမှလည်းငါမရှိဖမ်းပါလို့ဖမ်းဖို့အတွက်အမှုမြောက်နေပြီလို့လုံလောက်နေပြီလို့ကျွန်တော်တခါမှလည်းမပြောပါဘူးဗျာအဲ့ဒါကိုကျွန်တော်အတင်းနဲ့ဆွဆွဲတော့သူတို့ဆိုမျက်နှာမျက်နှာနဲ့သူကဆဲတယ်ဗျာကျွန်တော်ကသူ့အမြင်ကျွန်တော်ကပြုံးပြီအဲသူ့အမြင်ကျွန်တော်ဖတ်ကျွန်တော်ရည်ကျင်တာပေါ့ဗျာဒီမှာတွက်ကြည့်ကိုကျွန်တော်မှကျွန်တော်ပြုံးမိတာပေါ့အဲ့ဒါဘာဖြစ်သွားတာလဲမကျွန်တော်မျက်သူကကျွန်တော်မုန်းလေလေကျွန်တော်ကသူ့ကိုချစ်လေလေဖြစ်နေတာအဲ့ဒါအဲ့လိုကြီးဗျာနော်ကျွန်တော်လည်းဖမ်းမခိုင်းပါဘူးဗျာဖမ်းခိုင်းပါလေလုံးနော်ခမတာဝရေသုံးမောက်လိုက်ဆိုပြည်တော်စုမပြုတ်ခွဲရေပြည်တော်စုမပြုတ်ခွဲရေဆိုဟေးဟေးဒိုရေဟုတ်ပြီဆိုပြီနောက်ထပ်တိုင်းသားစီလုံးညူမပြုတ်ခွဲရေဒိုရေတိုင်းသားစီလုံးညူမပြုတ်ခွဲရေဒိုရေအချုပ်ချာအာနာတိရခိုင်မြဲရေဒိုရေအချုပ်ချာအာနာတိရခိုင်မြဲရေဒိုရေအဲဆိုလည်းခမရင်ပတ်တဲ့အသင်းရခါနော်ခမအမေရိကန်နိုင်ငံသားမဟုတ်ဘူးပေါ့နော်အမေရိကန်နိုင်ငံသားတော့မလိုအပ်ဘူးနော်လိုပါလေလိုပါလေဒီဝရကသားခံလို့လည်းရတယ်အစိုးရကလက်ခံတယ်ဆိုရင်ဒီဝရကသားခံရခဏတော့တော်တော်တို့ကတိုင်းပြည်အတွက်ဟုတ်လားညီညာတို့ခဏဘာဒီလက်ဆောင်တိုက်ခိုက်ဘာဒီလိုက်ပြောလည်းမသိဘူးဗျကျွန်တော်တော့စိတ်မဆိုးဘူးနော်ခဏလည်းကျွန်တော်တခါမှမဆဲဘူးအဲနော်အခုလည်းကျွန်တော်ဆွဆွဲနေပြီးတော့အခုပဲဆွဆွဲနေပြီးတော့ခဏကျွန်တော်ဆဲလို့လားဆွဆွဲလဲဆိုတာဟုတ်လားခင်ဗျားကျွန်တော်ပြောတယ်လေကျွန်တော်အချမ်းဖက်သမားအချမ်းဖက်အားပေးခင်ဗျားဒီနေ့တော့ခင်ဗျားပြောတယ်အဲ့ဒါအမှန်အဲ့ဒါကတော့အမှန်တရားပဲအဲ့ဒါကတော့ကျွန်တော်အမှန်တရားပြောထားတာအဲ့ဒါအမှန်ပဲအမှန်တရားဆိုကျွန်တော်စိတ်ကျွန်တော်သိတယ်လေကျွန်တော်ကတာဝန်ရေးသုံးပါမှာကွာကျွန်တော်ကစိတ်ကိုကျွန်တော်ကဖမ်းတာမဟုတ်ဘူးကိုရဲ့အပြုအမူနဲ့နှုတ်ရဲ့အပြုအမူဖမ်းတာဥပဒေမှာတရားစွဲရဆိုတာစိတ်ကိုမင်းစိတ်ထဲမှာကြံတယ်လို့တရားစွဲရဆိုတာမရှိဘူးပါဇက်ကပြောခဲ့လို့တရားဆွဲတာနဲ့စင်ကြက်ချတာနဲ့လက်ကလောက်ခဲလို့စင်ကြက်ချတာပဲကြည့်တယ်စိတ်ကိုတရားဆွဲလို့မရဘူးကျွန်တော်ငားမိတယ်စိတ်ကိုတရားဆွဲလို့မရဘူးဒါပေမဲ့ကျွန်တော်နဲ့အလုပ်ကိုဆွဲတာကျွန်တော်စိတ်ကပ်တယ်ခဏဒီနိုင်ငံအတွက်ပဲကျွန်တော်လုပ်နေတာလေငားမိတယ်စိတ်ကိုမပြောနဲ့ကိုယ်ကပြောနဲ့ကိုယ်ကလုပ်ကိုပြောဟုတ်တယ်အဖာနာလေးတောက်ပြီးတော့ဟုတ်လားဒီအဖာနာလေးတောက်ပြီးတော့အခါတော့ကျန်းဖက်သမားဖြစ်သွားရောဟုတ်လားနော်ဘာမောက်တဲ့ဌာနလေးကောက်ပြီးတော့ဟုတ်လားကျွန်တော်ကခဏအချမ်းပတ်သမားဖြစ်ဟုတ်လားအချမ်းပတ်အပင်ဖြစ်တော့ဘာမှထောက်ထားမရှိပဲနဲ့တော့ကျွန်တော်က PDF ထောက်ဖို့လို့ခင်ဗျားတို့ပြောအဲကျွန်တော်ကမတော်ခင်ဗျားတို့ကမင်းကျွန်တော်တို့ကရှိတာဘုမားမင်းတို့ထောက်ဖို့လို့တော့ရှိတာဟုတ်ကဲ့ဘုရားတော့ကိုပြောတကယ်တိုင်းပြည်မလုပ်နိုင်ဘူးခင်ဗျားတို့ကတိုင်းပြည်မှာပြည်သူတွေစိတ်ဝန်ခွဲနေအောင်ခင်ဗျားတို့ဖြတ်နေတာကျွန်တော်ကတွေ့ကြည့်တော့ဗျာခင်ဗျားတို့တွေခင်ဗျားတို့ဆိုတာလုံးပြီးတော့ချတယ်ဗျာဦးငါမဲစီကအကြမ်းဖက်သမားတွေတက်လာတဲ့အခါကြာလို့ရှိရင်မြန်မာလူမျိုးချင်းပြန်တက်ဖို့တော့ပြောတယ်လို့ဆိုရင်မင်းတို့တွေလို့မပြောဘူးဗျ။နော်ဦးငါမင်းဆိုရဲ့ဦးငါမင်းဆိုရဲ့အဲ့ဒါကိုကောင်းတာမဟုတ်ဗျာ။တခြားပြန်စဉ်းစားကြည့်ရင်ကျွန်တော်စကားပြောတဲ့အချိန်မှာသူ့ကိုအကြမ်းဖက်သမားလို့ကျွန်တော်ပြောတာဟုတ်တယ်။အကြမ်းဖက်သမားတွေကိုအားပေးနေလို့ကျွန်တော်ပြောတာလည်းမှန်တယ်။ဒါကိုကျွန်တော်မှန်တယ်လို့ပြောတယ်ဗျာ။ဦးငါမင်းဆိုကိုဖမ်းပါလို့လည်းကျွန်တော်မပြောသလိုထောက်ဖို့ကြီးစားကြီးပါလို့လည်းကျွန်တော်မပြောဘူးဗျ။ထောက်ဖို့ကြီးစားလို့လည်းကျွန်တော်မပြောဘူး။ဒါပေမဲ့သူကျွန်တော်ကိုဆိုရင်ခင်ဗျားတို့တွေကခမားတို့တွေကဆိုကျွန်တော်ကိုရောချနေတာဗျတကယ်ရုပ်မာတဲ့သူတွေအောက်တန်းကြတဲ့သူတွေကိုတက်လာလို့ရှိရင်ဦးငါမင်းစီကခမားတို့တွေတို့ခမားတို့အကျန်းဖတ်တယ်တို့နိုင်ငံကိုပြက်စီးအောင်ဖျက်ဆီးတယ်သူမပြောရဲဘူးသူမပြောရဲဘူးဗျသူမပြောရဲတဲ့အပြင်မှာပုပ်ကိုရည်တွေနဲ့ပတ်တိုက်တော့တိုက်ခိုက်တာတွေ့ရတယ်ဗျကျွန်တော်မြင်တာမှဒါမုန်းလို့ရပါတယ်အရင်ဘွားကသူနဲ့ကျွန်တော်နဲ့ကဘာအညှိုးရှိလဲမှမသိရနော်ကျွန်တော်ကတော့အညှိုးမရှိပါဘူးကျွန်တော်အညှိုးတွေရှိရင်ကြည်လေးတွေအပြေလိုက်ပြီနော်ကျွန်တော်ကိုဘယ်တော့ပဲတိုက်ခိုက်ကျွန်တော်ဘာမှဟိုနာကံပတိကျွန်တော်နာကံပတိလို့ပြောပြီးတော့နောက်2ရက်လောက်ပါလား3ရက်လောက်ပါလားမသိနော်ကျွန်တော်ကားတိုက်သွားတယ်အဲ့ဒါကျွန်တော်ရုံးတော်သွားအောင်မယ်နော်တရားယုံဒါရုံးတော်မှာအစီသေးခံအောင်မယ်ကျွန်တော်တချို့စကားတွေကိုကျွန်တော်ပြောထားတယ်မနေ့ကလည်းကျွန်တော်ဟိုအလုံနာတယ်ကျွန်တော်သွားပြောထားရတယ်နော်တချို့နေရာတွေမှာသွားပြောထားပြီးပါပြီအဲ့ဒါကျွန်တော်ဘက်ကျွန်တော် AC ပါပဲနော် AC ပဲဆိုတာပြဿနာတိုင်းပြဿနာတိုင်းကဖြေရှင်းရမှာဗျတုံလှုပ်ပြီးတော့ဖြေရှင်းတဲ့ဒီပြဿနာပဲနော်တည်ငြိမ်နေဖြေရှင်းတဲ့ဒီပြဿနာပဲကိုကြောက်ရွံ့ထိတ်လဲမနေတော့ဖြေရှင်တဲ့ဒီပြဿနာပဲလှုပ်ခတ်ပြီးတော့မှ
啊，偏心呢，地别在哪呗？哎呦，弟弟你偏心那个不高呢？就那别哪里偏多个 BB， 哎呦，别哪偏多嘞哈里个，就那 A 型的偏心的嘞，脑袋来特别多偏心啊，不细的。特别弟弟呢，都表嘞 IIS 都把都表你的哈嘞，就那嘛稍微差点的阿老细的，就那嘛拉年差点的，那就那偏心嘛也细的。我讲没说个多钱，看面肉的个，看面肉的个都多。但比 B 八个的偏心的嘞，就那老来老白 BD 高档的要盘看那些的，就那叫。这老叫路白白的，米巴的盘看来了，是的哦。这老叫西边的要多快要多大了，是的啦。这老叫这么老大的要多快要多大了，是的啦。这老叫这么老大米大都多快要多大了，是的。哎，如果没得看家了，我刚没说嘛，偏南那不偏。这老叫白白的嘛，多快没有？哎，那个江派八路的路说个，我婆爸婆妈的路，这老超过那是的不？这老是大白皮皮白的白皮皮，这老路大的个路大路没有嘛？这老估计别太大是的，这老路大不路估计别太大没起步，我没说。咱们年年不着流产了，哎，大哥别，今朝明天呢，看马路的，看马路呢，今朝呢来么晒乌鸦，今朝来么地给给啥的，么地给给啥的，今朝来着，说说的，不老的说来了。看马路什么时间路的？看马路说吧，乌南茂，阿光老看马路快的，那，这该路说的，那，但别我摔跤了么？跤了说，今朝看伢保安那些没弄到啦，今朝年年也有看伢，今朝没打知道，那哎，俺那个看么？我问那。阿拉不会巴拉比比亚，都没打住，一个人在看我阿拉表那边。今朝来逮捕你嘛，你的比亚，今朝来逮捕你嘛，逮捕你了嘛，逮逮你弄啥不着今朝你的。阿哥他妈抓起都嘛卫生的路，都啥嘛面道乌，哦，都啥的嘛面道，阿六都不嘛不嘛卫生的路，啥嘛面道乌，小马的路，公安的文员都啥嘛面道乌。阿六没变呐，哦，跟哪一跟哪一。哎，我牙齿比今朝啊，今年年一转今朝弄那说，阿说话的也打不着地。喏，咱们那嘛高楼，好了，今朝多了呀嘛，都那嘛没单的些，喏，都那个没单的咋回事？可难拿来了，喏，今朝咱们咱们那保卫西瓜山那搞了么？地内那年年一转，就那个谁谁那在那楼里了？看伢罗天天忙，那看伢罗那个苏丹那楼里那个包的，比苏丹那个老倒嘛，好了，自家哦，我好大的标语哦，说的老家楼地也在那楼地的，看伢哪来了？都那保卫的搞楼地的，哎，那楼苗啊，看伢罗多苗人喽，就那说看伢哩，俺的老家嘛，看伢路少少。路啊，少少，路可能路少点，喏，路可能可能老贵的啦，喏，可能谁家没搞过？就那样。就那个，苏丹那年多包那路，路少的路，来贵的路，哎，贵的给啥个？就那也都是啥酒啥的，本来可能嘛，抽开门了，就那么地包呀，啥酒的抽开了，不如的白山木的家的，这个白山给的啦，不如的不老的家给嘞，不老的收收嘞，不如的你拿多嘞，不如的面多嘞。那哎呀嘛，别个木不会打的灭多的啦，心里的灭多的啦。那这下就嘛心里的就，哦，有那个路的灭多的啦，就那么低哦。我到我们就灭了灭嘛，不变了。把那话就那个的话，木给嘛给钱吧，你礼貌都把都，嘛给钱你拍到，哎嘛就那独立点了嘛。嘛心里就比较快，下雨了，嘎东哩嘎东哩。啊，到底呀么的呀，你把的木鸡的呀老将多把味，都把老老啥的心里老啥了，哎，爱了偏了不？啊，我哩给啥嘛就那把我们把这些都不要。จนเอาเนี่ยแหละบ้ามามาใส่กูจนเอามาเทบุตรลงมวยกูดูไอ้เจ้าไอ้ใจแค่นี้ที่ข้านามวยกูอะไรจนเอาเนี่ยบ้าใส่เนาะแล้วจนเอาพ่อจนเอากระลาเอาไม้ทูนี่นี่ก้อยอุบงนี่มาไม่เตะเสาหนี่นี่เนาะช่วงนี้เป็นเสาหนี่นี่อะไรจนเอาปกุยนี่จนเอาเล่าเรื่องเล่ากันจนเอาเล่าเรื่องจนเอาปกุยอ่ะปกุยจนเอาทารีบาเปียวกูรู้อ่ะจนเอามาการจีเวลุยาเลยเปียก้าวเวียบีเอ็นเอฟเวลุยามาซีดีเวลุยาเลยฮูออรีเวลุยาเลยลำบุกินีเวลุยาเลยอะไรปกุยชาบูจะรู้ละเนาะเวลุยาเนี่ยเนี่ยชินชินใช่ไหมบ่ไอ้เหลือสูดเลยดูไอ้เหลือสูดเลยกูจีโน่เนี่ยเล็บบ้ามามาใส่สูดแต่ไหนบ้าก้าป่าเลยสูดแต่ไหนบ้าก้าสิ่งนี้ไล่ปีนี่ได้สิทธิ์ละสูดแต่ไหนบ้าก้าป่าไปดูชาลูดีสูดแต่ไหนเนี่ยแต่ใครได้ตัวดีกูดับบุนีชาบยาสกุลชอร์เรย์ยูเซซูมาใหญ่หน้าดีจีโน่เล่าหนีลุล่ะจีโน่สูดแต่ไหนกูท้าวกันเนี่ยสูดแต่ไหนบ้าก้าเว้นโชว์เดี๋ยวบ้าสูดแต่ไหนกูแต่ใครได้ตัวดีเย่ดับบุนีกูชาบยาไปไม่มาเจนเนี่ยรู้เจ้าจ้ามาปีตาบูรู้เอาด้านจ้าได้ตัวสูดีไปเล่าหนีเดี๋ยวรู้จีโน่เปล่าเราสิลุล่ะตัวเย่กูยี่ยาตัวเนี่ยเฉลี่ยดีเนี่ยตัวปกุยแต่ใครได้สิลุล่ะงั้นไม่สวย
့ငါမေးစီတော်တော်ဆိုးတယ်လို့ဗျာကျွန်တော်နဲ့မဆိုင်တာတွေတက်တက်ပြီးတော့ကျွန်တော်နဲ့မဆိုင်တာပြောတာနော်တော်တော်ဆိုးတယ်လို့ကျွန်တော်ပြောလို့ရတယ်ကျွန်တော်ပြောလို့ရပြီလားကျွန်တော်ပြောလို့ရတယ်ငါမေးစီတော့ပြောခွင့်မပြုဘဲနဲ့တော်တော်ဆိုးတဲ့လူပဲကျွန်တော်ကပြောခွင့်မပြုဘဲဥက္ကမေးစီခေါ်တာကျွန်တော်နဲ့မပတ်သက်ဘူးဟုတ်ပြီဟုတ်ပြီတခြားလူကမတင်ခင်နဲ့ကျွန်တော်နဲ့ဥက္ကမေးစီတော့တယောက်လက်ပြောအောင်ဥက္ကမေးစီကိုကျွန်တော်တရားဆွဲပါမယ်လို့ကျွန်တော်နဲ့ပြောလေဥက္ကမေးစီကျွန်တော်ကပြောခွင့်မပြုဘဲနဲ့ဥက္ကမေးစီတော့ရုပ်မာတာပဲတော်အောက်တန်းကြတဲ့အဖိုးကြီးကျွန်တော်နဲ့ပြောရရပါမယ်ကျွန်တော်နဲ့ပြောပါလေအခုခင်ဗျားကပြောတယ်ဥက္ကမေးစီကနားထောင်ရပါဘူးခဏခဏနားထောင်လေကျွန်တော်ပြောတော့နားထောင်လေခင်ဗျားကပေးပြောတာမဟုတ်တဲ့တခြားလူလည်းပင်ပေးရမှာပဲဆိုတော့ကျွန်တော်ရဲ့စကားကျွန်တော်ပြောတာကိုနားမထောင်ဘဲနဲ့ तू ကတခြားလူကိုတင်ပေးဖို့လောက်တာ तू ကိုယ်တိုင်ဆဲပြီးပါပြီပါတခြားကျွန်တော်ကိုဆဲမဲ့လူတွေကိုအောက်မှာကွန်မန့်တွေကို तू ကြည့်နေတာနော်ကွန်မန့်တွေကိုကြည့်နေတာကျွန်တော်ကွန်မန့်တွေကိုကြည့်တော့သတို့စောကိုဆဲမဲ့လူလာတော့မှာပဲဆိုတော့ तू ကလုံနေတာဒါအင်္ဂလန်ကကိုကိုလင်းနဲ့အတူတူပဲကိုကိုလင်းက तू ကြောက်တဲ့သူတွေရှိနေတော့သတို့စောကို तू စကားပြောဖို့အတွက်အခက်ခဲရှိနေပြီဆိုရင်ဆဲမဲ့လူတွေကိုအောက်မှာကြည့်နေတယ်ဖုံးခေါ်တယ်ဆဲခိုင်းဖို့လောက်တာအခုလည်းပဲတွက်ကြည့်ကျွန်တော်ကိုစကားပြောခွင့်အေးစေးမပြုတ်ဘူးဗျာ။သူကြတော့ကျွန်တော်ကိုဆွဆွဲသွားတယ်တခုပြီးတခုမဟုတ်တာတွေကြီးပဲဆွဆွဲသွားတယ်။ဆွဆွဲသွားတော့တခြားလူတယောက်ကိုသူတင်ပေးဖို့တော့ကိုအတင်းစူးစမ်းနေအသေးအံစူးစမ်းနေစစ်ကူခေါ်တာပေါ့။ဒါကောင်းမွန်တဲ့နေရာမှာစစ်ကူခေါ်တာမဟုတ်ဘူး။ရုံမာဖို့တော့ကိုစစ်ကူခေါ်တာဒါအောက်တန်းကြတယ်လို့ခေါ်တယ်ဒါမကောင်းဘူးဗျာ။နော်။ဥမာမင်းစီကိုတရားဆွဲဖို့အတွက်တို့ဗာလဲဖမ်းဖို့အတွက်လည်းကျွန်တော်ပြောတာလားရှိလား။ကျွန်တော်ပြောတာရှိလား။အေးခင်ဗျာတရားဆွဲပါဘူးဖမ်းလို့မပြောဘူးဒါပေမဲ့ခဏကျွန်တော်စိတ်မဆိုးပါဘူးခင်ဗျာကျွန်တော်အကျန်းဖက်ဆိုပြီးလိုက်ပြောနေတာအမှန်တော့ဘာလဲကျွန်တော်ကမပြောဘူးဥက္ကမေးစီတော့တော်တော်လေးတော့ကျွန်တော်တော်တယ်ကျွန်တော်တော်တော့နားထောင်တော့ဥက္ကမေးစီကျွန်တော်တော်တော့နားထောင်တော့လေကျွန်တော်ကနားထောင်လေကျွန်တော်ကနားထောင်လေဥက္ကမေးစီကပန်ဆယ်လို့တော်တာတယ်ပန်ဆယ်လို့ပေထဲမှာစစ်တပ်ကတတ်တာလူပေါင်း2000ကျော်ဆိုတဲ့စကားဥက္ကမေးစီပြောခဲ့တယ်ကျွန်တော်မှမှတ်တမ်းရှိတယ်နော်ဥက္ကမေးစီပြောခဲ့တဲ့အတားကြီးပန်ဆယ်လိုတော်တာလေစစ်တပ်ကတော်တော်တွေ့တယ်ဘောင်းတောင်တော်တေးထားတဲ့ပန်ဆယ်လိုရဲ့စကားကိုဦးငါမေးဆိုယူပြောထားတာဦးငါမေးဆိုချက်ဖတ်အားပေးပဲဟုတ်ဘူး BBC ကတော်တော်တွေ့တယ်စစ်တပ်ကတော်တော်တွေ့တယ်ဘောင်းတောင်တော်တေးတယ်လိုင်းပေါ်မှာတော်တယ် BBC ကစကားကိုဦးငါမေးဆိုကျွန်တော်ပြောနားထောင်လေဗျာကျွန်တော်ပြောနားထောင်လေဦးငါမေးဆိုကပြည်တွင်းထဲမှာနေတဲ့ BBC ရဲ့သတင်းကိုအတီးယူပြီးတော့ပြောနေတယ်တော်ကော88ခုနဲ့တုန်းကစစ်တပ်ကတတ်လို့လူပေါင်း3000ကျော်တေးထားတယ်အဲ့ဒါဘယ်သူပြောတာဆိုBBC ကပြောတာပါဘယ်မှာတော့ BBC ကပြောတာဘလို့ပုံစံမျိုးနဲ့ဝမ်းမဆွေနေနားထောင်တာဘလို့ပုံစံမျိုးနဲ့အတီးယူပြီးပေါ့နော်ဖန်ဆယ်လို့ပေါ့တဲ့စစ်တပ်ကတက်လို့လူပေါင်း2000တော့တည်ကျွန်တော်ပြောနားထောင်လေဖန်ဆယ်လို့ပြောတဲ့စကားကိုဝမ်းမဆွေကယူပြီးတော့ပြောနေတယ်ဖန်ဆယ်လို့ရပေထဲမှာတွေ့တယ်စစ်တပ်ကတက်လို့လူပေါင်း2000တော့တည်2000တော့တည်တော့မှ PDF ဆိုတာဖြစ်လာတယ်ဝမ်းမဆွေပြောခဲ့တယ်အဲ့ဒီစကားအမှန်ပဲလားကျွန်တော်ပြောမယ်ဘလို့စီရတော့ပြောပြောကျွန်တော်ပြောမယ်နော်တမတော်ကပြစ်ခတ်ဖြုတ်ခွင်းလို့ဘလောက်အသက်ဆုံးလဲဆိုတာဘတော့မှအစိုးရမထုတ်ပြန်ဘူးအစိုးရမထုတ်ပြန်ဘူးတမတော်က1988စစ်လေလုံးရေးခင်းမှာတော့ပြစ်လို့တော့ပြည်သူဘလောက်တည်သွားတယ်တည်သွားတာတော့အမှန်ပဲကျွန်တော်တို့မျက်စိစီမှာတည်ကြတယ်တော့ကျွန်တော်တို့မှကန်ကောင်းလို့လွတ်တာအဲ့တော့တမတော်ပြစ်လို့စစ်လေလုံးရေးခင်းမှာလူဘလောက်တည်လဲဆိုတာအစိုးရကမထုတ်ပြန်ဘူးတမတော်ကလည်းမထုတ်ပြန်ဘူးအဲ့တော့ကျွန်တော်တို့ကဘာလို့ဘာလို့ပြောမလဲကျွန်တော်တို့ကမီဒီယာမှာဟုတ်လား BBC တို့ဘာလို့ဖြစ်တဲ့မီဒီယာမှာအဲ3000တည်တယ်လို့ BBC ကပြောတယ်ဒါကျွန်တော်မှပြောခွင့်ရှိတယ် BBC အစိုးရကပြောတယ်ဆိုတာဥပမာမျိုးကတီယူလို့ပြောနေတယ်ခေါ်တာအတီယူလားသူပြောတာကအတီယူလားပြောနေအတီယူလားပြောတီယူလားမဟုတ်ဘူးအတီယူလားမဟုတ်ဘူး BBC ကပြောလို့ရှိတယ်ဟုတ်လား BBC ကနိုင်ငံခြားပြောတယ်3000တည်တယ်နော်ကျွန်တော်ကဒါကိုခပ်ပလူလုပ်နေတာမဟုတ်ဘူးနော်တော်ဘလူးလောက်တယ်အခုလည်းကဒီ2021မှာဟုတ်လား2000ဆိုတာကျွန်တော် line ပေါ်မှာတွေ့တယ်နော်ဘယ်ကနေပြောလဲကျွန်တော်ဥက္ကမေးဆိုလားပန်ဆယ်လို့ရပေးရတယ်ယူထားတယ်ဆိုရင်ကျွန်တော် line ပေါ်မှာတွေ့တယ်ပန်ဆယ်လို့ရေးလားဥက္ကမေးဆိုလားပန်ဆယ်လို့ရယူထားတယ်လေဆိုတော့ကျွန်တော်ဖတ်နေတာမဟုတ်ဘူးနော်ကိုပြောတဲ့ကောင်ကိုတောင်းယူလာနော် line ပေါ်မှာတွေ့တာဘာဖြစ်လဲပန်ဆယ်လို့ပဲရေးပြီးရေး line ပေါ်မှာတွေ့လို့နော်2000တည်ကျွန်တော်ပြောရတမတော်ကမှမထောက်ကြတာတမ်းမတော့ထောက်ပြရင်တမ်းမတော့စင်ရောကျွန်တော်အတီးပြုမယ်နော်အခုကတမ်းမတော့မထောက်ပြတော့ကျွန်တော်နှစ်ခေါက်တွေ့တယ်နော်အဲ့လိုလူတွေတည်လို့ဟုတ်လားနောက်ဆုံး PDF တွေဖြစ်ကုန်တယ်ဒါကျွန်တော်ပြောတာလေဒါကျွန်တော်ပြောတာအဲ့လိုလူပေါင်း2000ကျော်တည်လို့ PDF ဆိုတာဖြစ်ကုန်တယ်လို့ပြောတယ်နော်ဒါကဦးငါမေးစွေကပြောတဲ့စကားတစ်ခုပေါ့ဒါတမ်းမတော့နဲ့ပြည်သူနဲ့သွေးကွေးနေတာရှိတယ်နော်ကွဲနေတာရှိတယ်ဒါကိုသိသွားတော့လောရမှာဖြစ်တယ်တပ်မတော်ကနေပြစ်တက်လို့လူပေါင်း2000ကျော်တည်ပြီးတော့မှ PDF ဆိုတာဖြစ်လာတယ်လို့သူကပြောတာပေါ့အမှန်အားဖြင့်2021ခုနှစ်ဖေဖော်ဝါရီလတရနေ့မှာအာဏာထိန်းသွားတယ်
ဖေဖော်ဝါရီလ၁ရက်နေ့ကနေမတ်လ31ရက်နေ့အဲ့ဒီနှစ်လအတွင်းထဲမှာလူပေါင်း၄သိန်းနဲ့100000ကျော်ကိုသူတို့ကစင်ပြုစုပြီးသွားပြီစင်ကောက်ပြီးသွားပြီ CDM ပေါင်း၄သိန်း100000ဆိုတာအဲ့ဒါကိုပြောတာနော်မတ်လကနေပြီးတော့ April May June July August September October November December အဲ့ဒီလတွေမပါဘူးအဲ့ဒီလတွေထဲမှာ CDM ပေါင်း300000ကျော်ဟာ AVG ရဲ့စင်ကောက်ခြင်းနဲ့စင်ဖြောက်ခြင်းကိုခံထားလဲဆိုတာမပါဘူးဒါကျွန်တော်အပြုလုပ်နေတာပြောတာနော်ဒါကြောင့်မတ်လ31ရက်နေ့မှာဆရာကြီးဇော်ဝေဆိုးကဘာတွေပြောခဲ့လဲဆိုရင်ပြည်အောင်စုဝန်ကြီးဆိုတဲ့သူကပြောခဲ့တာအဲဒီတော့ CDN နေ CDN မလုပ်လို့ရှင်နန်း CDN အဖြစ်နဲ့သတ်မှတ်မယ်အဲ့ဒီသူတွေကိုစစ်ကောင်စီနဲ့တန်းတဲထားပြီးတော့ကျွန်တော်တို့ကိုသတ်မှတ်လူတွေလို့ပြန်သတ်မှတ်ပြီးတော့ကျွန်တော်တို့ရဲ့ရန်သူအဖြစ်နဲ့ခြေမုံးမယ်ဆိုတာကိုဇော်ဝေဆိုးပြောခဲ့တယ်ဗျာ31ရက်နေ့2021ခုနှစ်မတ်လတည်းမှာပြောခဲ့တာနှစ်လတည်းမှာပဲအဲ့လိုမျိုးကြိုတင်ပြီးတော့စင်းကောက်နိုင်တယ်စီရီယံလုပ်တဲ့သူတွေကိုနှစ်လတွင်တည်းမှာပဲဒီလောက်ထိပြေးလွှားနေရင်းနဲ့စင်းကောက်နိုင်တယ်ဆိုတဲ့လူတွေကနိုင်ငံတော်ကိုပုံကန်ဖို့အတွက်နဲ့ဒီနိုင်ငံကိုဖျက်ဆီးဖို့အတွက်ကြိုတင်ကြံစီထားပြီးဖြစ်တယ်ဒါကြောင့် R2B လာဖို့အတွက်လူပေါင်း 9,000 ကျော်သေရမယ်ဆိုတာကိုလှိုင်ဝင်းကပြောခဲ့တယ်ဒါကြောင့်လူတွေသေတာနည်းသေးတယ်နည်းသေးတယ်ခေါင်းတွေပွင့်တာနည်းသေးတယ်နောက်တစ်ထပ်သေပေးရမယ်ထပ်သေပေးရမယ်တေးပေးရမယ်ဆိုတဲ့စကားလုံးတွေနဲ့လူတွေကိုတွေးထိုးတဲ့အတွက်ကြောင့်တချို့မိန်းမတွေတချို့ယောက်ျားကြီးတွေတချို့အဖိုးကြီးတွေပါသေးတယ်နော်ဦးငါမိတ်ဆွေလောက်အွယ်လောက်ရှိတဲ့အဖိုးကြီးတွေသာငါတို့တေးမှာအတူပီဝင်မယ်ဆိုလို့ရှိရင်ငါတို့ကပြစ်တတ်လိုက်ပါဆိုတဲ့ရင်ဘတ်မှာစာရေးထားတဲ့စာရင်းနဲ့အတူပီကိုကြိုးစိုးပါတယ်ငါတို့ကပြစ်တတ်လိုက်ပါလို့ပြောခဲ့တဲ့အဖိုးကြီးတွေရဲ့ဓာတ်ပုံတွေအခုချိန်ထိမှတ်မိရင်မှတ်မိလိမ့်မယ်တချို့မိန်းမတွေဆိုရင်ဘတ်ပေါ်မှာစာရေးထားတယ်သူတို့ရဲ့နှိုးနှလုံးရဲ့ကြားထဲမှာရေးထားတာသူတို့နှိုးတွေကိုလည်းဖော်ပြရင်းနဲ့သူတို့တွေးကျေးချောင်းကိုလည်းပြရင်းနဲ့လှုပ်သွားကြတာဒါကြောင့်ဦးငါမင်းဆွေကသတင်းအမှားတွေကိုအတီးဝီပြောနေတာအတင်းများနေပြီယူပြီးတော့ပြောနေဒါကြောင့်ဦးငါမင်းဆွေကတော်တော်ရုပ်မာတဲ့သူတော်တော်အောက်တန်းကြတယ်လို့ပြောရမှာအဲ့ဒီမှာဟိုနေလို့ဘောဖြစ်နေတာဗောနော်ဘလို့ဖြစ်နေလဲဆိုတော့မိုက်ကယ်ဆိုးလို့ဖြစ်နေတာသူတို့ဆိုးကိုခွဲဖို့တော့ဆိုလားဖဲဒီခွဲဖို့ဆိုတာအချိန်ဆောက်နေလားပြောနေတယ်သူပြောတော့ကျော်မြင့်ဦးဆိုလားကျော်ဦးမြင့်ဆိုလားနော်ကျော်မြင့်ဦးနဲ့တူတယ်ไอ้ก้าวอ่ะเนี่ยပြောတယ်နောက်ထပ်သူဖတ်သူไล่ตั้วล้วยတဲ့ခါမှာအကောင့်တစ်ခုကနေตั้วล้วยနေကျွန်တော်တင်ကြည့်လိုက်မယ်เนาะဒီလူတွေကိုကျွန်တော်တင်ပေးလိုက်မယ်ဆက်ပြောတော့သူ့မှာမြေပြင်မှာတိုက်တဲ့လူတွေရှိတယ်ဝေဟင်မှာတိုက်တဲ့လူတွေရှိတယ်လို့ပြောသွားတယ်ဗျာအခုတော့ဝေဟင်မှာတိုက်တဲ့သူတွေရဲ့စကလုံးတွေကြောက်လားမြေပြင်ကလူတွေကတားလို့လာတော့မသိအခုမှကျွန်တော်တင်ပေးတာကိုမျိုးမြန်မာဆိုတဲ့အကောင့်ပါရှင်မှာဒီကလိုင်းလို့ပါเนาะဒီကလိုင်းမလို့နဲ့ဒီကလိုင်းမလို့နဲ့တင်ပေးထားတယ်ကျွန်တော်တင်ရတယ်မှာကွန်မတ်ထက်ရေးကွန်မတ်ထက်ရေးကွန်မတ်ထက်ရေးအဲ့ဒါမိုက်ကယ်ဆိုးသူတို့ဆိုးကိုဖေးသေးခွဲမယ်တို့ပါပြောနေမှာဘလို့ဖြစ်လို့ဒီကလိုင်းလို့တောင်းကွန်မတ်ထက်ရေးလေးမကဲဆိုကွန်မတ်ထိုက်လေကျွန်တော်မှာစကွန်းတော့ကွာလာယူဒါတော့ပြင်ပြနေမယ်မကဲဆိုကျွန်တော်တင်ထားတယ်နော်ဘလို့ဖြစ်လို့ဒီကလိုက်လို့ပြတာကွန်မန်းတွေမှာထိုက်ကြည့်လေကွန်မန်းထိုက်ကြည့်ဒီမှာမျိုးမြန်မာဆိုတဲ့ညီညီကိုကွန်မတ်ထိုက်ရေးဘာလို့ဘလို့ဒီကလိုင်းနေလို့ပြနေတာတော့ကွန်မတ်ထိုက်ရေးဦးငါမဲဆိုရအဲ့လိုအောက်တန်းကြတဲ့သူကြဘယ်တော့အားမတော့စနေနေ့နဲ့တနေ့ကနေနေကျွန်တော်ရှိမှတော့မနက်မိုးလေးနေပြီနော်ကျွန်တော်ရှိမှမနက်မိုးလေးနေပြီကျွန်တော်ခင်ဗျားတို့ပြောထားတယ်မြန်မာနိုင်ငံစနေနေ့မနက်နဲ့တနေ့ကနေနေမနက်တွေမှာကျွန်တော်ရှိမှသကောင်ဖြစ်ရင်ဖြစ်ပလိတယ်ကျွန်တော်ပြောမယ်လို့ပြောထားတာအခုကျွန်တော်ရှိမှမနက်၄နာရီနော်၄နာရီနဲ့44အခု4နာရီ45ဖြစ်သွားပြီနော်ဒီမှာကျွန်တော်ရှိမှအဲ့ချိန်ပဲမအားသလို့ရှင်ကွန်မန့်တွေဝင်မင်းနဲ့ကွန်မန့်တွေဝင်မင်းနဲ့မအားသလို့ရှင်ဝင်မင်းနဲ့ဒီလိုင်းမဲ့လောက်ပြနေကွက်ကြတော့အဲ့လိုလူမျိုးပြနော်ဦးငါမဲဆွေကတော်တော်အောက်တန်းကြတဲ့လူတွေပြောမှာမြန်မာနိုင်ငံသားတွေကိုအချင်းချင်းပြန်သတ်ဖို့အတွက်နဲ့တိုင်းပြည်ကိုပြက်စီးအောင်ဖျက်ဆီးဖို့ NLD ကတပ်ဖွဲ့လုံးကကြိုတင်ကြံစီထားတာဖြစ်တယ်ဒီလိုကြံစီတဲ့အတွက်ကြောင့်ဖေဖော်ဝါရီလနဲ့မတ်လ2လတည်းမှာပဲစီရီယံပေါင်းက4သိန်းကျော်စီရီယံဖြစ်သွားပြီနိုင်ငံတော်ကိုပုံကန်နေရပြီအဲ့လိုနိုင်ငံတော်ကိုပုံကန်နေတဲ့စီရီယံတွေကိုလူမောင်ကိုကူးသွားတယ်လို့ဦးငါမင်းစလိုက်တဲ့မှာကျွန်တော်ပြောခဲ့တယ်ဗျာနော် AUG ကလူခွင့်ဝင်ကြီးတွေကိုလည်းလူမောင်ကိုကူးထားတယ်ဒါတွေကိုကျွန်တော်တို့ကအချက်လက်တွေရနေပြီဒီစကားတွေကိုကျွန်တော်ပြောပေးတယ်ဗျာနော်ကျွန်တော်ပြောတယ်ကျွန်တော်တချို့အချက်လက်တွေကိုကျွန်တော်ရှာပေးတယ် line ပေါ်မှာချပြပေးတယ်ဒါတွေကိုသွားကြည့်ပါလို့တော့ကျွန်တော်မပြောပါဘူးကျွန်တော်ပြောခဲ့ပြီကျွန်တော်ပြောလဲပြောခဲ့တယ်ဦးငါမင်းဆိုရင်ကျွန်တော်တို့မြန်မာနိုင်ငံသားစီရီယံတယောက်ချင်းစီတွေမှာဘဝတွေရှိတယ်
စီဒီအန်တယောက်ချင်းတည်းရဲ့သူတို့နောက်ကျောင်းမှာသူတို့မိဘတွေရှိတယ်သူတို့ရဲ့သားသမီးတွေရှိတယ်သူတို့ဘွားတွေပြတ်ကုန်ပြီနိုင်ငံတော်နဲ့ဆက်ဆံရနေတယ်လူပေါင်းများစွာကိုလူမောင်ကိုကူးနေတယ်ဒီစကားတွေကိုအင်္ဂါမင်းစုဘယ်တော့မှမပြောရတော့ဘူးပြောလည်းမပြောရဘူးအဲ့ဒါကိုပန်ဆယ်လိုရဲ့ပေထဲမှာတွေ့ထားတဲ့လူပေါင်း1000ကျော်တည်လို့ PDF ဝင်တယ် PDF ဆိုတာကိုအဲ့ဒီဝန်ထဲကဝင်တာမဟုတ်ဘူးမတ်လ2ရက်နေ့မှာ PDF ဆိုတာကိုဖွဲ့စည်းပြသွားပြီ PDF တင်တန်းဆင်းပွဲဆိုတာကိုမေလ9ရက်နေ့မှာဒီကနေ PDF တက်မတော်ကြီးဖွဲ့စည်းကြောင်းဆိုတာကိုအစိုးရကကြေညာတာကမေလ9ရက်နေ့2022ခုနှစ်ဘိုးနာကားတို့အဖွဲ့ပါကဖတွေပါအားဖတွေကိုဖွဲ့စည်းတာကမတ်လ2ရက်နေ့ဦးငါမကျွေမတိလို့ရှင်လဲတခြားပြန်ပြက်ပြီးတော့နားထောင်ကြည့်အဲ့လူတွေအသက်ရှိတင်ညာရှိနေတော့အခုပြဿနာပြက်တက်နေတဲ့ကိုဇော်ထိုက်တို့ကိုနန်းထိုက်တို့လားနော်ကိုနိုင်လင်းတို့အမဘိုးနာကားတို့ပြဿနာတက်နေတယ်အဲ့ဒါတွေကိုတွက်ကြည့်လို့ရှင်ဒီလူတွေကမတ်လ2ရက်နေ့တည်းကွာဖြစ်နေပြီဖေဖော်ဝါရီလ1ရက်နေ့မှာအာနာထိုင်းနဲ့ဖေဖော်ဝါရီလ2ရက်နေ့မှာအမေရိကန်နိုင်ငံဆန်ဖရန်စစ္စကိုဘေးအေရီးယားမှာရှိတဲ့ Free Burma Action ဆိုပြီးတော့ပိတ်ထောင်ပြီးတော့တိုင်းပြည်ကိုစူပူအောင်လုပ်ဖို့မီတို့ရှို့ရှို့စန္ဒစန္ဒပြပြတပိတ်မှောက်မှောက်ဆိုတော့အော်ဖို့တော့ကိုအမေရိကန်မှာစူသီးပြီးွားပြီးဦးငါမဲစီကိုဒီအချက်လက်တွေကိုကျွန်တော်ပြောပြပေးတယ်ဗျာဒါကိုအမေရိကန်နိုင်ငံကနေကျွန်တော်တို့ကတိုင်းပြည်ကိုမှုေနေတာလို့ရှုပ်နေတာလို့ပြောနေတယ်တော်တော်ဆိုးတယ်လူဗျာအပုပ်ဆက်တွေစားရတော့မှအသားဖြစ်နေတယ်ကနန်းလိုဖြစ်နေတာ။ဦးငါမင်းဆိုရင်ငါမင်းဆိုလို့ပြရမှာမဟုတ်ကနန်းမင်းဆိုလို့ပြရတော့မှာ။ဟိုကောင်မမျိုးမြန်မာဆိုတဲ့မှာမိုက်ကယ်ဆိုးတက်မလာတော့ဘူး။နော်ခီးသွားနေတယ်ဘယ်နေ့ပြောမှလဲကွန်မန်လေးပါဝင်ရောအောင်။ခီးသွားဘယ်နေ့တော့ဘယ်နေ့လဲ။စနေညသလိုချင်းဒီနေ့ကနေနေမနေ့ပဲသူတို့ဆောက်ကြည့်မှာတညာလုံးမင်းတို့ဆောက်ပြီမြေ။ဘယ်နေ့ပြောမှလဲနေ့ကိုပြောလိုက်လေမင်းတို့ကမှလူ6ပြည့်ပြီလား။ဝေဟေမှာတိုက်ခိုက်နေတယ်ဆိုတော့အာဘောင်အာရင်တန်တန်နဲ့တိုက်ခိုက်နေတဲ့ဟိုလူ3ယောက်မြေပြင်မှာလုံနေတဲ့တပ်မတော်သားတွေပဲဖြစ်ဖြစ်ဆရာဖပဲဖြစ်ဖြစ်ပြည်သူစစ်ပဲဖြစ်ဖြစ်3ယောက်အဲ့3ယောက်ကတော့အမျက်နှာပြကြမလို့ပြောလို့ရတယ်ဟမ်မိုက်ကယ်ဆိုမင်းလူစုထားပြီလား6ယောက်အေးမင်းလူတွေကို6ယောက်ဆိုတာလေ6ယောက်ဆိုတာလေပြီးတော့မင်းတို့မင်းရဲ့ဆရာတွေရောအားကုန်းနေတယ်ဦးငါမဲဆိုလို့အားကုန်းနေတယ်အင်ဂျီအယူဂျီကိုထိနေတယ်ဆိုတဲ့ကောင်လေးမင်းတို့အယူဂျီဘက်ကကောင်လေးအဲ့နောက်ထပ်တစ်ပြက်ထပ်ပြီးရှုပေးရလိမ့်မင်းရဲ့ဆရာအယူဂျီမင်းရဲ့ဆရာဘာလဲဟိုကောင်လားဘာကောင်လဲမဟိုတတိတွေဒါရှိပြနေတဲ့ကိုလက်မင်္ဂလာတောင်ကျော်အဲ့ကိုလက်မင်္ဂလာတောင်ကျော်နဲ့သူ့ကိုသတင်းခိုးပေးတယ်ပြောနေတဲ့မှာအယူဂျီဝင်ကြီး6ထပ်စုကလေးမင်းတို့7ယောက်စုတာလေး7ယောက်7ယောက်ထပ်စုတာလေးယောက်ထပ်စုတာလေးမျိုးမြန်မာဆိုတဲ့ကောင်အဲ့တော့ထပ်စုထားပြီးလို့ရှိမင်းတို့စကားတက်ပြောတဲ့ရွေကြလေးတွေပါမင်းတို့တယောက်နဲ့တယောက်မိတ်ဆက်ပေးပြီးတော့ကျွန်တော်ကတော့မြေပြင်မှာရှိနေတဲ့နာမည်ဟုတ်လင်းယုံလို့ခေါ်ပါတယ်ဂလုံလို့ခေါ်ပါတယ်ငကားကြီးလို့ခေါ်ပါတယ်အဲ့နာမည်တွေနဲ့အတူတူဒီမြေပြင်မှာရှိတဲ့လူပြောတာနော်မြေပြင်မှာရှိတဲ့လူပြောတာအဲ့နာမည်ဟုတ်တွေနဲ့အတူတူကျွန်တော်တို့ကတော့တိုင်းပြည်ကိုအေဂျင့်တွေလို့ဘာလုံးနေပါစေပြောသွားပြောဖို့တော့မင်းတို့လုံးစူးစားဘာမလုံးနဲ့မင်းတို့ခုပြောနေတာနားထောင်ပါအောင်အဲ့ဒါမင်းတို့အကြံပေးလိုက်တာဒီကနေ့သတို့စောနဲ့တက်ပြီးတော့ပြောတဲ့ရွေကြကဘလို့ရှိတယ်အဲ့ရွေကြတွေပါပြောပါအောင်နော်မျိုးမြန်မာဆိုတဲ့အကောင့်ပိုင်ရှင်အခုမျိုးမြန်မာပေါ့ကွာမင်းအဲ့ဒါမိုက်ကယ်ဆိုးပေါ့ဦးငါမင်းစီတော်တော်အောက်တန်းကြတဲ့သူဗျာ NLD ရဲ့အောက်တန်းကြမှုကြောင့်2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေမတ်လ31ရက်နေ့အတွင်းထဲမှာလူပေါင်း4သိန်းနဲ့1000ကျော်ဟာစီးရင်ကောက်ပြီးသွားပြီဒါကြောင့်ကြိုတင်ပြီးတော့စီစဉ်ထားတာဖြစ်တယ်ဘိုးနဂါတို့ပလဲနယ်ကိစ္စ6နိုင်အစည်းအဝေးဆိုတာ NUG မှာရှိတဲ့တရားရုံးကြီးဦးသိန်းဦးလူဦးတော်လန်ကြီးကိုတော်လေးအဲသူဒီပါသုံးလုံးဘုန်နဂါတို့ရဲ့အစီဝေးတစ်ခုကိုနားထောင်လိုက်တဲ့နဲ့တူတယ်။နားမထောင်လို့ရှိရင်လည်းသူတို့ရဲ့တမိုင်းမှတ်တမ်းလေးတွေပြန်တော့တခြားပြန်ရှာပါ။6နိုင်ဆိုတော့ရှာခန့်ခတ်လိုက်မယ်နော်။ပြန်ရှာပြီးတော့နားထောင်သွားဦး။အားတွေကိုသိအောင်လုပ်။အားကြောင့် AUG ခွက်ခေါက်တရောင်းသားတွေရဲ့ရုပ်မာမှုတွေကိုသူတို့စောချပြနေတော့ဦးငါမင်းကသူတို့စောကိုကြောက်နေတာလားနော်။ခမားကအမေရိကန်မှွေတာမှွေနေတာမဟုတ်ဘူးကျွန်တော်တို့ကအရေးလဲပြီးအဖတ်တွေ့အောင်လို့အဖတ်တွေဆယ်ပေးနေတာဗျာအဖတ်တွေဆယ်ပေးနေတာအရေးကြီးပဲကြိုက်တယ်အဖတ်မှာပါကြည့်ဆိုချင်မှာအတော့ဆိုင်မှာသွားဟာဟင်ကတော့ဝါလိုက်မယ်ဘာအဖတ်မှာပါလာမှာမဟုတ်ဘူးအရေးကြီးပဲတော့ရမှာနော်အတော့ဆိုင်မှာသွားပြီးတော့ဟင်ကတော့အဲ့ဒါဆိုချင်ဘာအဖတ်မှာပါမှာမဟုတ်ဘူးတို့တော်တို့ကဘာကြီးဘာမှမှွေနေတာမဟုတ်ဘူးအဖတ်တွေဆယ်ပေးနေတာအကောင့်တွေချပြပေးနေတာငါမင်းဆိုရင်ဆဲဖို့အတွက်ပဲစဉ်းစားနေကြတော်တော်ဆိုးတယ်ကျွန်တော်ပြောနေကြတော့ဘယ်ရောက်ဆက်ပြောကျွန်တော်ပြောနေကြတော့ဟုတ်အဲ့ဒါလိုပဲခင်ဗျာအဲ့လိုပြောလိုက်တော့ကျွန်တော်အကြောင်းပြတာဖြစ်သွားတော့ခင်ဗျားတော့ခင်ဗျားလိုလာဆိုင်ပြခင်ဗျာဒီမှာခင်ဗျားကျွန်တော်ဘာမှတိုက်ခိုက်တာမရှိဘူး
Okay, ni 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 biasa tu jono saya ni, jono sekarang biasa macam biu. Jono aku orang macam tu, cili ni ni lebih cahaya beli ni, no? Cili ni ni lebih cahaya beli ni, biar. Ayam nyasi ni tu, mana pan ni masa ni jono nyasi ni, miao miao kau, mana pan nyasi ni tu, aku lelame lelame aku, jono siapa mana tu nyak? Nah, benda ni macam luar bot, dah tu no? Dah tu benda ni macam luar biar. Nah, dah tu je benda ni macam luar, no? Di mana? Aku nganai turu ramai, nganai turu ramai tu. Tahun ni lapai turu. Eh, tahun ni sah mai, gua sah mai, sah mai no. Turu tu sah mai. Okay, sen JB, sen JB no. Tahun ni. Ah, tu macam mana ni? Ayah, ada. Ah, seni mana tu? Seni ni ayah. Eh, seni mana tu? Seni ayah bi. No, sah mai, sah mai. Tua jiu, cina aku biar tua jiu. Ni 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 juga biar tu sah sah lor lah. American yang pelbagai macam, cina orang ni ni juga pelbagai macam, pelbagai macam pelbagai macam, belum hidup tak selesai macam ni, orang macam ni. Hello, hello, American ni dua orang. Di aku ngalai tu, dia main ngau lah, orang tu pun betul. Betul tak dia ni ni orang tu ngau tu macam ni, hehe. Jadi tu dia di ngau, mungkin ni tu ni ni macam ni, dia tu ngau. Biar di American ni tu dia macam di dalam ni, ni ngau ni lah. No, ngau ni nama aku korosi ni. No, kalau media lesi dek, kian juga lesi ya. Ngah Roma dari Amerika ni, no, mana siapa? Ngah saya, Libya. Saya, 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 เซ็ตเซ็ตคนนั้นเราอาศัยละแต่ที่เราไม่รู้ละมาปาลุใช่ละอ๋อไอ้ซีเรียนเรียนแต่ตอนนั้นทะเลแม่สุวรรณจันทร์ว่าปาลุละจันทร์ว่าซีเรียนลูกปาลุปาลุละไอ้นั่นละด้วยเนี่ยมาจันทร์ว่าไอ้เมนี่เนี่ยมึงนายจ่าเดียมาซีเรียนเนี่ยมาเล่าจ่าเนี่ยบอกว่าเปลี่ยนเลยไหมถ้าเมื่อไรเดี๋ยวเราเปลี่ยนซีเรียนเปลี่ยนเลยจันทร์ว่าเปลี่ยนเลยเปล่าไอ้นั่นเท่านั้นเซ็ตเนี่ยตะกุนเนี่ยมาไอ้พี่วายละเดียมาจันทร์ว่
ဒီပေါ့ NLD ရလူတွေကတေတွင်းကိုတွန်းပို့ပေးနေပြီကျွန်တော်အမေရိကန်မှာသတင်းတွေကြားနေပြီအမေရိကန်မှာအဲ့လိုပုံစံမျိုးတွေဖြစ်လာရင်ဘာလို့လုပ်မယ်ဆိုတာကျွန်တော်သတင်းတွေကြားနေပြီအဲ့လိုရုပ်မာတဲ့အတိုင်းဝန်ကလူတွေရဲ့စီကကျွန်တော်သတင်းတွေကြားနေပြီပန်ဆယ်လိုတို့ဒီဘူပြေးလာဖို့တဲ့ဆိုတာငโกကလေးကအဲ့မှာ2020ခုနှစ်အဲ့မှာ6လပဲ9လပိုင်းတည်းကတခုဖြစ်ပြေးဖို့တော့ကိုဒီဘက်မှာခေါ်မဲ့လူတွေကလည်းတာဆုံနေပြီဗျခေါ်မဲ့လူတွေတာဆုံနေပြီကျွန်တော်တို့ကသတင်းတွေကြားနေပြီတရင်တွေကိုတဲတဲလေးကြားနေပြီအဲ့ဒီမှာကျွန်တော်အကောင့်တွေကိုဖျက်ပစ်လို့မဖျက်ပစ်လို့ရှိရင်အဲ့ဒီ AUG ဝန်ကြီးတွေရဲ့အတိုင်းဝန်ကလူတွေမိသားစုတွေကနေတော့ပုံကိုရေးတွေကိုအဲ့နိုင်ငံရေးတွေကိုပြောထားတဲ့စကားတွေကျွန်တော်ချပြေးမယ်ကျွန်တော်2022ခုနှစ်ကုန်ကံဒီကာလမှာကျွန်တော်ပြောဘူးတယ်ကျွန်တော်စီကနေဘယ်သူတွေယူမလဲပြည်တွင်းထဲမှာပြည်တွင်းထဲမှာကြီးတက်မတော်ကိုထောက်ခံနေဆိုတော့ဒရိုးစောလာဆဲတဲ့သူတွေပြည်ပမှာ AUG ကိုထောက်ခံနေဆိုတော့ဒရိုးစောကိုဆဲတဲ့လူတွေကျွန်တော်မှာစာရွက်တွေရှိတယ်ကျွန်တော်မီးရှို့တော့မှာနော်ကျွန်တော်မီးတစ်ခါရှို့ပြီးသွားပြီကျွန်တော်အကုန်လုံးဖျက်ပစ်ပြေးတော့မှာကျွန်တော်ပြောစရာရှိတဲ့စကားတွေကိုကျွန်တော်ပြောခဲ့ပြီးပြီကျွန်တော်ဖြောက်ဖြက်ပြတော့မှာခင်ဗျားတို့မယုံတော့ခင်ဗျားတို့အတိုင်းတာပဲဘုံငါမဲဆွေဦးငါမဲဆွေတော်တော်ဆိုးရဲလူဗျာကျွန်တော်တို့ကိုအကြမ်းဖက်သမားတွေလို့ဘာလို့နဲ့ငင်းချင်းအတွက်ပြောနေတဲ့သူတွေကိုအဲ့ဒီမှာမသေးခင်ကလေးကသေမာဆိုလို့ဖေဖော်ဝါရီလတွေကပြောတယ်ဇန်နဝါရီလတော့မှလည်းကျွန်တော်ပြောတယ်ဒီလိုလေးမဖြစ်လာခင်ကလေးကကျွန်တော်တပင်းနိုင်ငံဆိုင်ဆိုတဲ့ပေလေးတွေမှလည်းကျွန်တော်တက်ပြောဘူးတယ်တခါလေးကျွန်တော်တက်ပြောတာအဲ့ဒုံကတော်တော်ဆိုးရဲလူဗျာတော်တော်ဆိုးရဲလူအဲ့ဒါကိုခင်ဗျားတို့ကပြောငင်းချင်းစကားမပြောဘူးလို့ငင်းချင်းစကားပြောတယ်ကျွန်တော်ပြောတဲ့ဟာကြောင့်နားမထောင်တော့ဟိုဖိဆဲနေဘလို့လေးဖြစ်လို့ဆွဲမှမသိကျွန်တော်ပြောခွင့်မပြုပဲဆဲတာကျွန်တော်ဘာရောက်သူဆဲသွားလဲဆိုတာ तू ကျွန်တော်ကိုဆဲဖို့အတွက်လူတင်ပေးမှာကျွန်တော်ကြိုသိနေတာဦးငါမဲဆွေပြောပြီးရင်ကျွန်တော်ပြောမယ်ကျွန်တော်တယောက်တည်းလဲပြောကြမယ်လဲဆိုတော့ခင်ဗျားတို့ချားလို့တင်ပေးရမှာပေါ့ဗျာချားလို့တင်ပေးရမှာဗျာအဲ့လိုမျိုးပြောနေတာအတော်တော်ရုပ်မာတယ်လူဗျာအဲ့ဒီဦးငါမင်းဆွေရဲ့စီမာလာလာပြောတယ်ဟိုမှာဒီကိုကိုလင်းတို့ပါရှိတယ်ကိုကိုလင်းကိုကျွန်တော်ပြောဘူးတယ်ဒီလူကအသုံးချခံကြီးကိုကိုလင်းကိုမမင်းစော်ရင်ကဆဲရတာမမင်းစော်ရင်ကပြစ်ပြစ်နစ်နစ်ကိုဆဲရတာအဲ့လိုဆဲထားတဲ့တကြောင်ကိုကိုလင်းဟာကြောက်လန့်ပြီးတော့အော်ဒီနေရာမှာလာရဲ့သရိုးစောတို့နဲ့ပြောလို့ရှိရင်မှသူ့မှာဖုံးနေအတန်မြုပ်ပြီးတော့ဟိုလူဖုံးခေါ်ဒီလူဖုံးခေါ်နဲ့ခေါ်နေရတာအဲ့လိုလူဒန်းစားဗျာဘာပေါ့ဘာကောင်းလို့မဟုတ်မေလို့သောသောအမရာမွေးကောင်မေလို့မင်းမလားမင်းတဲ့
ချာချင်းကိုဘင်းလာတယ်လို့ကောင်းမျိုးဒါလုံးပဲဘင်းလာတယ်လို့ကောက်ဖက်မျိုးငါလုံးပါကငါ့ကိုအချမ်းဖက်သမားလာပြောဒီပဲမင်းနဲ့ငါကအချမ်းဖက်သမားရောငါလုံးပါကစကားကိုပလီပလာပြောဘလောင်းကလည်းပြောမင်းနဲ့ဆုံးသားနိုင်တဲ့တူတူပဲနော်အေးဒါကြောင့်မင်းရဲ့ဆုံးသားနိုင်တော့ကုတ်ကြီးလေဒီပဲဒီပဲတွက်ကြည့်ဦးဗျာဟုတ်ပါသိုးတန်းနိုင်ကိုကူညီတယ်ဆိုတာသိုးတန်းနိုင်အမှုကိစ္စလဲကျွန်တော်လည်းအမှုလိုက်မှာပေးပါဦးဗျာကျွန်တော်ရှေ့နေကြီးလည်းမဟုတ်ဘူးတရားသူလည်းမဟုတ်ဘူးနော်ကျွန်တော်အဲ့ဒီအမှုကိုသွားပြီးတော့စုံစမ်းမဲ့လူလည်းမဟုတ်ဘူးအဲ့ဒါကိုသိုးတန်းနိုင်ကိုသူကနိုင်ငံရေးထဲမှာဆွဲထည့်သွားပြန်ပြီသိုးတန်းနိုင်ကလည်းသိုးတန်းနိုင်ကိုတိုက်ခိုက်ချင်တာနဲ့မလွဲတောင်ကိုသူကဘုံချတဲ့လူတွေအကြောင်းသူမပြောရတော့ဘူးရေးမှာရှိတဲ့တဝဲလုံးတိတယ်တို့ဘိတ်မှာတိတယ်တို့ပလောမှာတိတယ်တို့ဘုတ်ပြင်းမှာတိတယ်တို့တဝဲမှာတိတယ်တို့အဲ့ဒါတွေပောက်ကရချောင်းမှာရေးတွေပဲဖြစ်ဖြစ်တဝဲဘုတ်ဘာပဲဘယ်နေရာပဲဖြစ်ဖြစ်ဗျာအဲ့ဒါကျွန်တော်နဲ့ပါဆိုင်တော့ဒီမလွဲတော့ကဗျာဝါကိုဘုံသွားချတာသူမပြောတော့ဘူးပပမျိုးကိုကိုလားချစ်ကိုကိုလားเนาะအဲ့လူတွေကမဘုံသွားချတာသူတို့ဖွဲ့ပြတာဒေါနကော်လံဆိုတဲ့အဖွဲ့ရလူတွေဘုံသွားချတာအဲ့ကျွန်တော်တို့စကားပြောတဲ့နေ့မှာပဲတော်တော်ဆိုးတဲ့လူဗျာဒီဦးငါမဲစကကြောက်နေတော့သူ့ရဲ့အဖွဲ့ကလူတွေအမအသုံးချခံကြီးကိုသူကပြန်အသုံးချဖို့လုပ်တာဒီကိုကိုလင်းတို့ကအသုံးချခံနေကိုကိုလင်းလိုက်တယ်မှာဟိုကမျိုးရင်အောင်တိတ်သလိုချင်တယ်သူ့ကိုသူရန်အောင်လို့เนาะကျွန်တော်ကမျိုးမပါဘူးလို့သိမပါဘူးလို့အမရန်အောင်နဲ့နောက်တစ်ပါစောပါဦးလေးတို့အမရှက်ကွဲပါလေနှစ်ယောက်တိတ်ပေးမယ်ဆိုတော့ပြောရတော့ဘူးကျွန်တော်တိတယ်သူတို့နှစ်ယောက်ရဲ့ခုံသိခါကျွန်တော်ဆယ်ပေးလိုက်တာမျိုးရင်အောင်သိလဲကြိတ်ပြီးတော့ကျွန်တော်ကိုကျေးဇူးတင်နေတယ်စောပါဦးလေးနဲ့အဲ့မျိုးရင်အောင်သိနဲ့တွေ့လို့ရှိရင်ဒီကောင်လေးတယောက်ယောက်ကတော့ပြာဖြစ်တော့မှာပြာဖြစ်တယ်မှာကျွန်တော်ပြောတာပါနော်ဟိုဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်ပြောပါပြာဖြစ်တော့မှာဒီကောင်လေးအလောင်တော့မှာဘာကြောင့်လဲဆိုတော့အချင်းချင်းနှစ်ယောက်လုံးကဒလန်နေအဲယုံကြီးကိုဒလန်ပြန်လုတဲ့ကောင်လေးပဲနှစ်ယောက်လုံးကအမေတော်ဆန်းတည်ရဲ့နာမည်ကိုအသုံးချသွားတဲ့ကောင်လေးတိုင်းပြည်ရဲ့တစ်စပေါက်တွေပဲစောပါဦးလေးအန်ယူဂျီရဲ့စစ်ဥပဒေအကြံပေးစတဲ့စောပါဦးလေးဒီကောင်လည်းဒလန်ပဲမျိုးရံအောင်သိဒီကောင်လည်းဒလန်ပဲဒီဒလန်နှစ်ယောက်ကိုတိတ်ပြီးလို့ရှိရင်အန်ယူဂျီကလူတွေအကုန်လုံးကအစိတ်စိတ်မောင်မှဖြစ်ကုန်လိမ့်မယ်နော်ဒါကြောင့်မလို့ကျွန်တော်ဒီလူတွေကခင်ဗျားတို့နှစ်ယောက်ပြောလို့ရှိရင်တော့ပြဿနာတက်ပြီးအန်ယူဂျီတော့ဒုက္ခရောက်တော့ပြီလို့ကျွန်တော်ပြောလိုက်တာပြောတဲ့နဲ့ဒီကောင်စောပါဦးလေးလည်းမှာကိုကိုလင်းဘလို့ပဲသွားဖိတ်ပြီးမလာတော့နဲ့တော့နော်အမအုံဒီကပြောဘူးနဲ့ဖိတ်သလားဘလို့ဖိတ်တယ်လဲတော့မသိကိုကိုလင်းကတော့ဒီနေ့အချိန်ကြီးကျွန်တော်တို့မှပတ်စံရှိလို့ရှိရင်တနက်တည်းလည်းလှူပါရယ်ဗျာတော့ကျွန်တော်တို့ကမရှိလို့တဲ့ပြောတော့အင်္ဂလန်မှာကျတို့ဟိုကားတွေစီးတယ်ဒီကားတွေစီးတယ်ဟိုမှနေတယ်ပြောတယ်ကလေးတွေကိုဟိုတနက်တလက်လည်းလှူတယ်လို့မပြောရတော့ဘူးလှူလည်းမပြောရတော့ဘူးမလှူလည်းမပြောရတော့ဘူးပုံသွားပြီလေကိုကိုလင်းတို့ကအသုံးချခံနေဒါကြောင့်ကိုကိုလင်းကိုအသုံးချမချပါနဲ့ကျွန်တော်ဟိုနေ့ကိုပြောဘူးတယ်ဗျာနော်ကျွန်တော်ဟိုနေမလေးရှားကကိုယူနစ်ကိုပြောပြတယ်ကိုယူနစ်ကိုကိုလင်းကတကယ်ငတုံးကြီးကိုကိုလင်းကတကယ်ငတုံးကြီးအသုံးမချပါနဲ့ဗျာကိုကိုလင်းကအမြဲတမ်းသူများဆဲဖို့အတွက်သူများဆဲခံဖို့အတွက်ကိုသူကမွေးထားတဲ့လူ။အဲမမေ့စော်ဆိုလဲကိုကိုလေးကိုဆဲတာမှဗာဒါလဲဟိုလူရဲ့အဖုတ်ထဲထိုးတယ်မယ်လူဒီအဖုတ်ထဲထိုးတယ်မယ်လူအဆဲခံလိုက်ရတာ။ဒီလိုအောက်တန်းကြတဲ့သူတွေမသုံးချပါနဲ့ပြောတယ်။အခုတွက်ကြီးဦးငါမေဆွေဆဲပြီ။ကျွန်တော်ဒီအောက်ကကြော်ဟိနေပြတေးပေးထားရနော်။ကြော်ဟိကြော်ဟိဘာပါလဲ။ဟိုကဘာတိကဘာတိကြော်ဟိ။ကျွန်တော်ကိုကြီးကမကူညီပါဘူး။ကျွန်တော်မတရားတဲ့ပြဿနာဆိုတာမရှိဘူး။သောတာနဲ့တော့ကောင်းလို့မင်းတော့ကုနေတာဘောကသောတာနဲ့တော့မကောင်းတဲ့သူဒီရေးကမြုပ်နဲ့လုံးသိတယ်ဘီးနဲ့တမြုပ်နဲ့လုံးသိတယ်နိုင်ငံတော်ပြောပါနိုင်ငံတော်ဆက်ပြောပါပုဂ္ဂိုလ်ရေးပါပါတယ်နိုင်ငံတော်ဆက်ပြောပါနိုင်ငံတော်အကြံမှုပြောပါသောတာနဲ့မတော့လူလောက်တဲ့ဆိုတာအကောင်လုံးသိကြအောင်မင်းကသောတာနဲ့ပြောပြီးတော့စောပတ်သူတော့ဟာဓမ္မတော်ကသောတာနဲ့လူတော့ဟာသူတော်ကောင်းကြီးလုံးဒီအဲ့ဒါမျိုးသွားပြီးမင်းတို့ဆောက်တယ်လို့ဆိုတာအဲ့ဒါကဘယ်တလောကလုံးသိသွားတယ်မြတ်ကြီးကရေးကြမှုဆိုတော့ပြောပါနော်ရေးကြမှုဆိုတော့ဘာမင်းတို့ဒီပေါ်ကိုဆက်မကြောပါနဲ့အမေရိကန်ကိုမပွင့်နဲ့ဟာအမေရိကန်ကနေတိုင်းမပွင့်နဲ့ငါလုံးဝသာမင်းရေးကြမှုပြောပါဟာလုံးပြီးတယ်ကျွန်တော်တက်ရောက်ပြီလားနေမယ်ဆက်ဆုံးရပြီလားဟာဆိုးဆိုးကသူတို့ငါ့ကိုလူသားကြီးတက်ခိုင်းတက်ခိုင်းငါမကြောက်မတက်ခိုင်းငါ့ကိုဆောက်ဟာရေးကြမှုဆိုတော့ပါနမပါပါသေးတယ်ငါနမပါပါသေးတယ်ငါ့ကိုတတ်ဖို့ဆိုပြီးတော့ဟာဟိုပါလဲဟိုโอ้ๆๆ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 ๆ
ောဘာသူတို့အကောဘရာနမ်းပါတို့ကသူ့ကိုတတ်ဖို့တော့ကိုပတ်စံပေးပြီးတတ်ခိုင်းတယ်ဆိုတော့ဒီငားမဲဆွေကဗျာလူတယောက်ကိုမုန်းလာနေပဲဟဲ့ဘလို့တော်တော်ဆိုးတဲ့သူဗျာငားမဲဆွေကျွန်တော်ကိုပြောခွင့်ပြုပါဆိုပြောခွင့်မပြုကြာလာနေပြီဆိုတော့ဖွင့်ထားတာကျွန်တော်တွေ့ကြရောလီးပဲဟာမင်းမစပါအမေရိကန်နေပြီးပို့မလုံးမသားရင်မင်းတို့ပို့ရင်ကြာပြီးကြမ်းပြီအခုကငါငင်းငယ်အကြောင်းပြောနေတာဟာငင်းငယ်အကြောင်းမပြောဘဲနဲ့မင်းမစပါတကယ်ပြောမှာမင်းကမသိနေတော့ဘူးအာမိရယ်ကမင်းစပါအမေရိကန်နဲ့ပွင့်မင်းပွင့်ညာချပြီးလဲအောင်မင်းမင်းကြောက်ပြီးရအောင်မင်းမင်းဗမာ
ပြုတ်မပွေပါနဲ့ပါတို့နိုင်ငံကိုတို့ငြိမ်းချမ်းအောင်လုပ်မယ်မင်းတို့လည်းမဆိုင်ဘူးမင်းတို့လည်းမဆိုင်ဘူးရအမေရိကန်ကောင်တွေလည်းမဆိုင်ဘူးနော်မင်းတို့ကတော့ဒီတိုင်းပြည်ကိုကိုယ်နဲ့တက်မလာရကိုယ်နဲ့ကြောက်ရကိုယ်တက်မလာရဦးဒါပေမဲ့စပါတီအချမ်းပဲမင်းတို့ကမင်းတို့တော့ကိုနိုင်ငံကိုမချစ်ပဲမင်းတို့စွန့်သွားမယ်ဒီရမင်းတို့အမေရိကန်ကိုချစ်တာငါတို့ကချစ်လို့ဟဲ့အောင်ဒီတိုင်းပြည်မှာအသင်ခံပြီးလုပ်နေတာမင်းမစပါမင်းတို့ကလည်းတူတယ်ဆယ်ပြည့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 ်ဆိုတော့ဆယ်ပြည့်ဆယ်ပြည့်ဘာမှမတွေ့ရဘူးလီးအဲ့ဆယ်ပြည့်ဆယ်ပြည့်မှာအမေကလည်းမကူရဘူးဟဲ့တော်တော်ဆောလီးမင်းနဲ့ဟန်ကြီးဆယ်ပြည့်ဆယ်ပြည့်တူတယ်မင်းတို့လည်းဟန်ကြီးကိုတော့တော့မြောက်ပေးနေတယ်ဘာငါအကြောင်းနေဘာမသိလို့ထင်နေလားဟမ်ဟန်ကြီးကိုတော့တော့မလို့မြောက်ပေးနေတယ်လီးဟန်ကြီးကိုလည်းမင်းတို့နဲ့ပေါ့မေလို့ဟန်ကြီးကငါတို့မှသာအဲ့ဒီငင်းငယ်စကားပြောဘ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 ာအလုံးမသာတတ်မတော်နဲ့ပေါင်းပြီးတော့ငါလုံးမသာပြီးတော့နှိပ်ဖို့မအေလို့ဟန်ကျင်ဘူးမင်းနဲ့ဟန်ကျင်တူတူပဲဟန်ကျင်ကမင်းတို့ပြက်စီသွားတာဟာလီမင်းတို့ငေါ့ဖမ်းဖို့ဒီဟန်ကျင်ကိုမင်းတို့သွားတိုင်တယ်ဟာဘာကောင်းလဲဆိုတာနဲ့ငါကဘာလို့တမပြေကိုပွေနေတာငါကတော့ငေးကြရေးအတွက်ဟဲ့အောင်အများကြီးအသက်ကိုစွန့်ပြီးလောက်လာတာနော်အသက်ပြီးစွန့်ပြီးလောက်လာပတ်စံကောင်းတာပြီးလောက်လာတာလီးရဲ့ငါလည်းပြန်ငါသားကောင်းလာဖားလိုက်ဘာသာဆောက်ခုမဆိုင်ဘူးအောက်ဆန်းသူဒီကောင်းဖားလိုက်ငါခိုင်းလိုက်တာပဲကျွန်တော်ပြောလို့ရတယ်နိုင်ငံတော်အတွက်ပြောပါနိုင်ငံတော်အတွက်ပြောပါငါကငါကယူမဆိုင်ဘူးလေဒီငါကလည်းညာမှာတားတယ်ပြီးတယ်မင်းတို့မဟုတ်လေလင်းနေခဏဆက်ဆိုးလေးကြောဆက်လေးဆက်ပြောလို့ရတယ်ဘယ်လောက်ကျွန်တော်ပြောလို့ရတယ်လီးပါကျွန်တော်ပြောလို့ရတယ်ဖောက်တက်ကြီးဖောက်တက်ကြီးငါလည်းမပြောတာလေကြည့်ကြလားဒီလိုကမျိုးဒီရဲ့မဲ့မပြေတော့ငါချရတယ်မဟုတ်နေဦးတယ်ကျွန်တော်ပြောပြောလေကျွန်တော်ပြောမပြေတော့လေဆပ်ပါဘာလို့ကြည့်ကျွန်တော်ပြောမပြေတော့လေမပြေတော့ဘူးကမင်းတို့ပွေရတာဘာမှမပြေတော့မသိပဲမင်းဆပ်ပါမင်းကခံရဘူးကမင်းတို့ပေါ့လားငါ့ဖာဖို့ငါလုံးမသာခံရဘူးအဲလို့တော့တမတော်ကိုအားကိုးလို့ငါတို့ဘာသာအဲ့ဒီကောင်းမျိုးလဲတမတော်မွေးတာအာငယ်ဦးမွေးတာကြောင့်ဒီကောင်ဟာအာငယ်ဦးလောက်လောက်သူတွေမတရားထောင်ကြတယ်ဘလောက်ကြားတယ်တန်စစ်စစ်တန်ကုတ်ပဲနော်အဲ့ဒါဥက္ကမဲဆွေကဗျာနော်တော်တော်ဆိုးတဲ့လူတော်တော်ဆိုးတဲ့လူကျွန်တော်ကဗျာဟိုကျွန်တော်ပြောခွင့်မပြုဘဲကျွန်တော်မျက်နှာလည်းမြင်ရောပြောခွင့်မပြုတော့သူဘယ်ကနေနေရလာဆိုတော့အဲ့ဒီပါရုပ်မာကြီးတို့အဖွဲ့ကသူနေရလာတယ်နော်ဟိုဘာကြီးညာကြီးဆိုတာမသိပါဘူးချစ်ကျွန်တော်ကကိုစောပါလို့နာမည်ပေးတတ်တယ်ဟိုနှစ်ကြီးဘလူကြီးဆိုတာမသိနော်ไอ้ဖွဲ့ရနေတော့ကဤကြီးရတာလေကဒီလိုမျိုးဆိုးတာကြာဥက္ကမဲဆီကျွန်တော်ကိုပြောခွင့်ကိုမပြုဘူးဟာတကယ်လူတကယ်လူဒါကြပြောတာဥက္ကမဲဆီကဟိုကျွန်တော်ဆိုလို့ရှိရင်စကားပြောခွင့်ကိုမပြုတာအော်တော်နေဖြူတာဒါကြောင့်ကျွန်တော်ပြောတာကိုကိုလင်တို့ကအခုကျွန်တော်ကိုကိုလင်တင်ပေးတာတဲ့ကိုကိုလင်တက်မလာတော့ဘူးနော်ကိုကိုလင်တက်မလာတော့ကိုကိုလင်ကသူတယောက်တည်းဟိုဘချမ်းမှာသွားရတယ်မှာဟိုလူကဘလူ့ကိုဘာဖြစ်နေပြီလို့ तू ပြောတော့မှာ तू တပည့်တွေမရှိရင် तू တက်မလာဘူးလေ तू တပည့်တွေမ तू ရှာတယ်မရှိရင် तू တက်မလာအခုကျွန်တော်ထပ်ပြီးတော့တင်ပေးမယ် तूအာတက်မလာတော့ကိုကိုလင်ကြောက်ပြီးပြေးပြီကြည့်ပြီကြည့်ပဲကြည့်နေတယ်ကိုကိုလင်ပြေးပြီဟိုကချမ်းမှာသူတင်းသွားပြောဖို့ဆင်းသွားပါပြီနော်ဆင်းသွားပြီသူတပည့်တွေခေါ်ပြီးဆင်းသွားပြီဩကောင်းတော့ပို့ထုပလောက်တော့ပဲဆင်းသွားတယ်ဒီလိုလူတန်းသားတွေပြကျွန်တော်ကပေါ်တင်ပြောတာနော်ဟိုးနှကိုကလေးကကိုကိုလင်ဟာအသုံးချခံကိုကိုလင်ဟာတကယ်လူရုပ်မာတယောက်အဲရုပ်မာတဲ့သူတယောက်ဖြစ်တဲ့တယောက်သူထက်စုပ်ပဲ့တဲ့သူတွေကကိုကိုလင်ကိုအသုံးချနေတာဆိုတာကျွန်တော်ပြောခဲ့ပြီဟိုးရင်တဲ့ကောမြန်မာလူမျိုးချင်းလေဘေးလေးတက်ဖို့အတွက်ပြောတဲ့သူကအခုဆရာကြီးသူတင်ထားတာဗျာဂျွန်တို့တော်ပေါ့နော်အတွက်ကြီးဒီလိုလူတွေဗျာမှာကျွန်တော်ပြောထားတယ်ကိုကိုလင်ကိုအသုံးမချပါနဲ့ကျွန်တော်ပြောဦးတယ်ဒီဘူးဘာလေးကျွန်တော်တင်ဖွင့်လိုက်မယ်ကိုယူနစ်ကိုကျွန်တော်မျက်နှာကြည့်ပြီးပြောထားတာနော်ဟုတ်ပြီဗာဖြစ်လို့လဲမတရားလုပ်တာဟုတ်ပြီကျွန်တော်ဖြတ်ပြောပြမယ်အခုဒီအချမ်းဖတ်မှုထဲမှာကျွန်တော်ကငါးတန်းကျောင်းသားနဲ့အဖေရလက်ဆွဲပြီးပါလာတယ်ကိုနေ့နေ့ဟုတ်ပြီချင်းကလေးတွေဘာလဲလောက်တယ်မလေးရှားနိုင်ငံမှာရောက်တဲ့ခါကျတော့လေမလေးရှားလူမျိုးတွေနဲ့ပတ်သက်ပြီးတော့ဥပဒေတိုင်းကိုနေရမယ်ဆိုတာကိုပထမဆုံးစဉ်းစားမှာစဉ်းစားပဲနဲ့ငါတို့အထက်မှာလူရှိတယ်ကွာဆိုတဲ့အတွေးမျိုးအသိမျိုးနဲ့လူမိုက်တဲ့ကိုပို့ပြီးမိုက်ချင်တာသူ့နိုင်ငံသားမှာနိုင်ငံသားတွေမှာဇာတိသွေးဇာတိမှန်ဆိုတာသိတယ်အဲ့ဒီဇာတိသွေးဇာတိမှန်တွေကို
ကျွန်တော်ကရိုက်ချိုးပစ်ချင်ပြီးတော့သူ့နိုင်ငံမှာရှိတဲ့သူ့နိုင်ငံသားတယောက်ကိုယူထားတယ်နိုင်ငံမှာလည်းယာယီနေတယ်တိုင်းနိုင်ငံသားတွေကငါတို့ထပ်မင်းတို့ထပ်ကြည့်တဲ့ကောင်ရှိတယ်ကွာမင်းတို့တက်တာတဲ့ဟိုရဲနဲ့တိတယ်ကွာဆိုတော့သွားလုံးလုံးတယ်ဒီလိုလုံးနေတဲ့အတွက်ကြောင့်ကျွန်တော်ကအခုထိတာပဲဒါကြောင့်မလို့အခုချိန်ရဆက်ပြီးတော့ကျွန်တော်ကကျွန်တော်ပြောပြမယ်ဒီဘာမှမတိနားမလ
ောင်းလည်းမသိတဲ့လူတွေအဲလူတွေကိုသွားရောမြောက်မပေးနဲ့မြောက်ပေးတာကပေးလို့ရတယ်ဒါပေမဲ့ကျွန်တော်ကအခုမလေးရှားနိုင်ငံမှာနှစ်ပေါင်း30ကျော်ကြာတာတော့မှပဲနိုင်ငံသားဖြစ်မလာတော့ဘူးနောက်ထပ်အနီးကပ်ရောက်ဖို့လည်းခဲရင်သွားပြီအဲ့ဒီအနီးကပ်အကြောင်းလေးလည်းကျွန်တော်သိတယ်ကျွန်တော်မလေးရှားနိုင်ငံမှာအကြိုက်နေခဲ့ဘူးတာကျွန်တော်စကားပြောလို့ရှိရင်ကျွန်တော်ကိုယ်ထက်မလေးစကားကိုကျွန်တော်ပြီးပြီးပြောတတ်လိမ့်မယ်စကားလည်းပိုအဲ့ဒါကြောင့်ကျွန်တော်အဲ့ဒီအရင်တည်းကကိုကိုလင်းတို့ကသူများခိုင်းတာကိုခံပြီးတဲ့ကွာကျွန်တော်ပြောဘူးတယ်ကိုကိုလင်းကျွန်တော်ကိုကြီးကျွန်တော်ကိုကြီးငတုံးကြီးအေးနိုင်သူများဆဲခိုင်းတက်ဆဲတဲ့သတို့စောရဲ့တရင်ချက်လက်တွေကိုခိုးမယ်ဟိုမှာဘာလဲမသိဘူးနော်ရွာသားတွေလားရက်ွက်သားတွေလားမသိအဲ့ကောင်တွေကတရင်တွေခိုးပေးမယ်ယူမယ်ဟိုမှာခေါ်တော်တွေသွားပေးမယ်တက်ခိုင်းမယ်အေးနိုင်တဲ့ကိုကိုလင်းကအဲ့လိုပုံစံမျိုးနဲ့အောက်တန်းကြဖို့တယ်လောက်တာနော်အဲ့လိုအောက်တန်းကြတဲ့လူတွေရဲ့ရုပ်မာမှုတွေကိုကျွန်တော်မြင်နေလို့ကျွန်တော်ကဘဝတစ်ခုကိုရင်းနှီးတာတော့လူတွေကိုစေတနာထားတယ်ကျွန်တော်ကိုအေးနိုင်ပဲဖြစ်ကိုကိုလိုပဲဖြစ်ဒီလူတွေကအသုံးချခံတော့မယ်အသုံးချခံကြီးတွေတကယ်ငတုံးကြီးတွေကျွန်တော်ပေါ်ရင်ပြောတာအခုဆိုရင်ကိုယူနစ်တို့သူတို့ရှိမလာတော့ဘူးသူတို့တုံးပြီးသွားပြီလေအဲယူနစ်သူတို့ရှိမလာတော့ဘူးမြန်မာလူမျိုးချင်းကိုလဲပြီးလိတတာတဲ့စစ်သားအယောက်30ကျော်ကိုဝကြောနဲ့လိတတဲ့လေပေါ်တဲ့ကလားကဒီနိုင်ငံမှာအမေရိကန်မှာသူသားတွေစစ်သားငါးစစ်သားတွေကစစ်သားတွေလုံနေတယ်ကွာကွာအမေရိကန်နိုင်ငံကိုချစ်လို့တက်မတော်တဲ့ကိုထဲထားတာလားစစ်တပ်ထဲကိုထဲထားတာလားသားသမီးကိုထမင်းမကြွေးနိုင်လို့တက်မတော်တွေကိုထည့်ထားတာလားအမေရိကန်စစ်တပ်ကထည့်ထားတာလားဒါပေမဲ့သူ့အဖေကတော့အကြက်ဖက်သမားတယောက်ဖြစ်နေပြီကိုကိုလေးတို့လိုက်ထဲမှာပြောသွားတာကျွန်တော်ကစစ်တပ်ထဲကကောင်တွေကိုအယောက်30ကျော်လဲပေးလိတတ်တာဝကြောနဲ့လိတတ်တာဆိုအဲ့ဒါကိုပြောနေတယ်ဗျာစစ်သားအယောက်30ကျော်ကိုဝကြောနဲ့လိတတ်ထားတယ်လို့ပြောတာကို तू ကပြောနေတယ်ပြောနေတယ်ပြောနေတာအဲ့ကိုကိုလေးတို့ကိုအေးနိုင်တို့ဘလောက်ထိအောက်တန်းကြတဲ့ကောင်တွေလဲလို့လူတတ်တာကိုကျွန်တော်စစ်သားကိုပဲတတ်တတ်ကလားကိုပဲတတ်တတ်တရုတ်ကိုပဲတတ်တတ်ကိုလူမျိုးချင်းပဲပြန်တတ်တတ်ရန်သူပဲတက်တက်ကျွန်တော်တို့မပြောနိုင်ဘူးကြပြောလို့လည်းမရအောင်မြှောက်ပြလို့လည်းမရအောင်ဒါလေးကိုပြောခွင့်လည်းပြုမှာမဟုတ်ဒီလိုកောက်သားမျိုးတွေဗျအဲ့လိုအောက်တန်းစားတွေအခုဦးငါမဲဆွေကကျန်းဖတ်သမားတွေနဲ့တတော်ကိုသူ့လူထိန်ပြီးတော့တင်ပေးလိုက်တာသူတို့စောမျက်နှာလည်းတွေ့ကောသူဆဲတော့တာပဲတဲတောင်ဆဲတော့တာတော်တော်အောက်တန်းကြတဲ့လူတွေဗျဒီလိုလူတန်းစားတွေပြည်တွင်းထဲမှာရှိနေတာဒီလိုလူတန်းစားတွေကပြည်တွင်းထဲမှာမင်္ဂလာတောင်ကျို့ဆိုလို့ချင်းအကျန်းဖတ်သမားတွေဗျာဒီမှာနှင်းမောင်ဆိုတဲ့ကောင်ရဲ့ခိုင်းစီချင်းကိုခံနေရတဲ့ကောင်ကိုလည်းမင်္ဂလာတောင်ကျို့ဆိုရင်ဘလောက်ထိအောက်တန်းကြတဲ့လူလဲနှင်းမောင်ဆိုတဲ့ကောင်ကမြန်မာလူမျိုးချင်းပြန်တက်ဖို့တော့ကိုခိုင်းနေတဲ့ကောင် AUG ကိုခိုင်းနေတဲ့ကောင်ဖြစ်နေတယ်တော်တော်ဆိုးတဲ့လူတွေတော်တော်ဆိုးတဲ့လူတွေဒီလိုစိတ်သက်သက်ပွဲတဲ့လူတွေရဲ့ခိုင်းစီချင်းကိုခံနေရတာဟိုတော်ဒါလို့ရုပ်မာတဲ့သူတွေကပြည်တွင်းထဲမှာပါပြည်ပမှာရောရှိနေတယ်ပြည်ပကနေသတင်းခိုးပေးတယ်ပြည်တွင်းကနေလုတ်ပေးတယ်ဒီလိုလူတန်းစားတွေနေတော့တော်တော်ဆိုးတဲ့လူတော်ဆိုးတဲ့လူတေတို့ဆိုဆိုတာ तू က तू တေလို့ရှိရင်ကြောက်ထဲကိုကိုဆွဲစားပြီးခေါ်ရမှာသာမြန်မာနိုင်ငံထဲမှာဘယ်သူတွေရှိနေလဲတော့မသိနော်ဒေါ်ရင်ရင်ွယ်တို့ဘာတို့ကရှိနေကြီးတွေလားဘာကြီးတွေလားမသိနော်အဲ့ဒေါ်ကြီးတွေကအစသူကတွဲပြီးတော့တက်တွဲပြီးတင်ထားတာဗျဒီလူရဲ့အောက်တန်းကြတဲ့ဟာပေါ့နော်ဒါသရိုးစောကိုတိုက်ခိုက်ဖို့အတွက်ဆိုလို့ရှိရင်ဗာလဲဒီမှာဂျူပီတာဂျင်မောင်တို့ကဒါပုံကိုကြီးတိုက်ခိုက်နေတာမဟုတ်ဘူးသူနဲ့ကျွန်တော်တွေကစီးပွားလဲပြိုင်နေတာမဟုတ်ဘူးအဲ့ဒါကိုအောက်တန်းကြတဲ့သူဒါတင်တဲ့အတိုင်းမှာမိုးပြင်းနေမှာရှိတင်တဲ့တန်းတော့ပေါ့နော်မိုးပြင်းနေမှာရှိနေတဲ့ဒီရုပ်မာတဲ့အဖွဲပေါ့အောက်တန်းကြတဲ့အဖွဲဒီလူတွေနဲ့သူတို့ပူးပေါင်းပြီးကြံစည်နေကြတာဗျဒါကျွန်တော်တင်ထစော်ပဲကျွန်တော်ပြကြတယ်ပေါ့နော်တင်ထစော်ရဲ့ဟိုနင်းလေးပေါ့ဒီထဲမှာသူတက်တွဲထားတဲ့လူတွေကိုကျွန်တော်ကြည့်မယ်နော်ဒီအာကိုကိုချင်မိုးတို့ပါ့ဒီလူတွေကဒီကိုလက်မင်္ဂလာတောင်ကျွန်းရဲ့တက်တွဲခြင်းကိုခံထားတဲ့သူတွေပေါ့ဒီလိုဘလို့အောက်တန်းကျနေတဲ့သူလည်းမသိဘူးဒီလူတွေကတနေ့တစ်ချိန်ချင်းမှာပြဿနာတစ်ခုကိုဖြေရှင်းရတဲ့မှာဒီကောင်တွေပါလာလိမ့်မယ်နော်ဒီကောင်တွေပါလာလိမ့်မယ်ဒီကိုကိုချင်မိုးတာတယောက်ပါပြီနောက်ထပ်အယောက်50ရှိတယ်52ယောက်သူတက်တွဲထားတဲ့လူနော်ဒီလူတွေကိုကျွန်တော်ကြည့်ထားတယ်ကျွန်တော်ကိုဆဲဆိုတယ်ဗျာကျွန်တော်ကဘာကြီးများပြောထားလို့လဲသူ့ကိုကျွန်တော်ကဟုတ်တယ်အကြက်ဖက်အားပေးတယ်ကျွန်တော်ပြောတာမှန်တာပေါ့အမှန်တရားတစ်ခုပဲလေဒါ
เอาจนเราเชื่อใจในนั่นเลยตัวเจ้าเนี่ยถ้าเกิดว่าจีบีซีก็ตัวไม่ยอมบีบีซีเลี้ยงนี่เลยบีบีซีย่านนี่เลยถ้าส่วนอุตันส่วนใหญ่เลี้ยบีเปล่าอะไรล่ะอุตันส่วนใหญ่เปล่าแก่เลยแบบบีบีซีย่านนี่เลยบีบีซีเลี้ยงนี่เลยเปล่าแก่กูเลยตัวเนาะที่มาดิลูดีตัวเปล่าแก่ที่มาจนเราเนี่ยพัฒนาตัวเต็มหน้าเราเนาะถ้าเด็กคู่ที่มาก็กูเชื่อมือเสร็จลูกว่าที่ก้าตัวแต่ด้วยวิธีเต็มหน้าเราที่กูเชื่อมือว่าตัวเนี่ยพัฒนาเลยเราไม่ดีเนาะแต่กูเลี้ยงมันก็ต้องยุ่งเนี่ยเปล่าที่พัฒนาเลยเราไม่ดีที่มาเนาะถ้าลูดีเด็ดเดียวจึงเลี้ยตัวแต่ด้วยวิธีเต็มหน้าเราไอ้เหลือสิ่งเดียวสุขไปเลยดูดีแบบอเมริกันเองก็เรียกว่าลาลูชินเลมิอันเนี่ยเอาลาเลยแบบเนาะจะจะรู้ใช่ไหมจะโน่นนี่ตีเดโอ้โกรีบลาจ้าเลยเลมิอันเนี่ยก็เป็นสัมปราวปาเลยส่วนนี่ยาวปาเราตัวเปลี่ยวเลยแบบที่ยาวกูปาเราเราไปเปลี่ยวอะไรที่ยาวกูกูยังมุกิสาวกูเชียร์อะไรที่ชาลุนเนี่ยเชียร์อะไรมุสเซนี่จอเลยบีกูพิจารณากูเชียร์ตาพี่ลูกพี่อุปนัยลูกพี่พี่ลูกตาอุปนัยลูกมุสเซนี่ลูกลุลุไม่ยาวไอ้รากูโซเชียลปันจ์ปันเนชเมนต์นะโซเชียลปันเนชเมนต์วันที่ชอบดีอาศัยอยู่ซีเรียมาลงเงินตายมาเอรูพี่ว่าเอ็นยูจีคว้าเข้าตรงนั้นเลยจะมามูเลตัวจิ๋วแล้วที่เอาดันจ่าเลยถ้าอย่างกูเล่นมิงลาตองยูเนี่ยเอาดันจ่าเลยสิเดียดตุยอะไรบ่เปล่ามีอะไรบ่เนาะมีนี่อะไรบ่กูเล่นมิงลาตองยูเนี่ยเอาดันจ่าเลยสิเดียดตุยอะไรบ่สกับพี่ว่าบ่ได้กูมาพี่ว่าเอเรลูแต่กูเล่ามึงลาตองยูปีเตะบอลนู้นเนื้อเยื่อมิวชิชาเป็นเนี่ยช่องเงี้ยเทโลชิลงจีดินสังขารมาเทียบูลงจีดินมาเทโลยาเลยเดี๋ยวเราไปดูดราม่าเป็นน้องมิวชิไอ้มิวชิจีชาตรงนี้ลีลาเปียไม่จีจ้าวอ๋อไม่อยากพยากรณ์ล้อท่าล้อมีมาดีดีสารเราเนี่ยกูตัวจีโลชิดีสารเราตัวจีตัวแต่เนี่ยมองเย่เนี่ยมองฟูเรลูเย่ตัวสาเหตุอะไรก็ตัวทุกข์ก็วิญญาณเนาะกูเล่ามึงลาตามอย่างว่าทุกข์โศยดอเจ้าจ้ากับทศเสมาเอาเนี่ยเจ้าหนีไปอเมริกามาอินเดียมาเทเรียบุ้งไปปานี่เลยปานี่แล้วลูกขอเลยตู้ดอกว่าป้าป้าวันตัวดีสาเลวตัวอยู่ลาบด้วยที่สักพันชั่วเลวตัวท้องพี่อะไรฮาลีบอดีสาเลวตัวอยู่ลาบเลยถ้ากูจีจีอาพี่กูเล่ามึงลาตามอย่างว่าอินเดียก็เที่ยวยาวกันนี่ด้วยที่เนี่ยปีถ้าตัวยาดันยาดฮาลีถ้ามาบอกจีเนี่ยเต็มรอดเลยมาตัวเลวเขาเลยตัวเขาเนี่ยทำอะไรกันลูกเดียวกันตู้ชิวตีนี้พี่ได้พี่เลยไหมเนาะกูเล่ามึงลาตาวิ่งกูตีนี้ตัวพี่ได้กันพี่เรนี่มาชีเดทเขาเลยจีจ่ายพี่พี่เลยไหมเนาะตู้โซ่เจ้าเนี่ยกูตัวตีได้เขาเลยจีจ่ายถ้าตู้เช่นกูเล่ามึงลาตาวิ่งกูสิเขาเลยยาลูกดีปั้นบุปผีได้เลยพี่พี่มาบ่ยากูเล่ามึงลาตาวิ่งกูที่สิเขาเลยยาลูกดีปั้นบุปผีได้เนี่ยไอ้สิท้ากูตัดผู้ตัวกูยากเป็นปีนี่เลยเนี่ยมาลูกปันบุปผีจิ๋วขานาพี่เนี่ยจะเจ้าชีเดียวเนาะพี่ไหนหนาวตัวเราปะพี่ไหนหนาวตัวเราปะแต่เราที่เอาดันจัดได้ลูกดิแต่เราที่เสียดสูบไปได้ลูกแต่รู้สู้กูใจแคบด้วยลูกฮะแต่ยังได้ยินตาเราจ้าเนี่ยลูกสู้ได้ละไหนแกจะกล้าลูกดิสู้ได้ไอ้ลูกโตได้ลูกดิจังหวะช้าไหมจังหวะช้าไหมงามเอสวีงามเอสวีงามเอสวีเอสเดียกะที่ปกุยูนเวลาวิจุนว่าบารูมาบาปกุยมาเลยจุนว่าเปล่ามาอู่แล้วเราก็ปกุยเนี่ยลาวิจุนไต่ไข่เนี่ยรู้สู้อะไรก็ตัวสูเรลุตัวสูเรลุไอ้เราที่เอาดันจ่าได้ลูกดิมีมาเนี่ยได้มาดีเลยจ้าเนื้อเงี้ยชีเดมีมาเนี่ยนั่นเด็ดดีแล้วสิสุยาการอสุยาบ่เนาะที่พี่เนี่ยสุยาดีกันเลยตัวเราลีทบอกเอาเนี่ยตูดีบ่เอาดันจ่าได้ตูดีโยมาได้ตูดีแต่มีหัวจำพันนี่ได้ตูดีเนี่ยตัวคุยบูชาได้จ้าตีลูกดิคุยบูชาได้แต่ตัวเราลูกดิโยมาบ่จ้าแต่ดีอ่ะเดี๋ยวทบอกเอาเนี่ยลูกดิเนาะเป็นเลยจีรุจีเนี่ยอะไรบ่
ဒီမှာသရိုးစောရဲ့အကောင့်ဖွင့်လာပြီဆိုတာနဲ့ချက်ချင်းသိနေနော်သရိုးစောရဲ့အကောင့်ဖွင့်တဲ့ချက်ချင်းဟောဘုန်းကြီးတပါးကိုစော်ကမရိုင်းသူကဘုန်းကြီးကြောင့်သားဆိုပါကလားဆုံးဆိုဆိုပါလားဘင်လာရင်သားတခိုးစောအခုခါအလုံးကြောင်တော်နိုင်လာတော့နာမည်ဘုန်းကြီးကြောင့်သားသရိုးစောဖြစ် Facebook ပေါ်ပြန်တက်လာပြီးထုံးစံတိုင်းလူတကာကိုငစင်းတွေတူကဲတို့နောက်ွယ်မှတွေ့ကြရပြောရန်တွေ့လျက်ရှိကြောင်းသိရပါတယ်တမိုင်းမိတောင်ရမုသာဝါဒလက်ခံထားတဲ့ဒီလက်ရတခိုးစောဒါကိုသူကဒီကောင်တွေကသူတို့ကိုယ်တိုင်ကကိုစားကိုပြန်ခိုးချလို့ပြောပါမော်နော်အရင်နေ့တွေကတင်ထားခဲ့တဲ့ post ကိုပြန်တင်ပြီးတော့ပြန်တော့ edit ပြန်လုပ်ပြီးတော့ပြန်တင်ထားတာကိုတွေ့ရတယ်ပဲနော်ဒီစာလုံးလေးကိုပြန်ကြည့်လို့ရှိရင်အပေါ်မှာရှိတဲ့ဟာတွေကိုအပေါ်မှာရှိတဲ့စာပိုက်ကိုပြန်ဖြတ်ပြီးတော့ဒီစာလေးကိုတွေ့ရမယ်နော်တမိုင်းမိတော်ရမုသာဝရလက်ခံထားတဲ့ဒီလရသို့သောဘင်လာရီသားကိုဝိုင်းဝန်းစီတာစွမ်းကြီးလောင်းကြဖို့ရန်အကျွန်ုပ်မိတ်ဆွေများအားအတိပေးနှိုးဆော်အပ်ပါတယ်သူကောင်လေးအောက်မှာရေးထားပါတယ်ဖိတ်နေနာမည်တုတခုထဲနဲ့ဝိုင်းထုတ်ကြလို့ဒီလရတကင်းကင်းအတန်ကြီးနိုင်ပါကြောင်းနဲ့နော်အလုံးကြောင်တော်နိုင်လာတော့ဘုန်းကြီးကျောင်းသားသရိုးစောဆိုဒီမှာဒါနဲ့နေကုန်းလေးကိုလည်းသူကပြန်တယ်နော်အမိတီကောင်းတီဆိုတာဒီလိုကောင်ပြောတာပေါ့သူကဒီ copy နဲ့ပေးယူတယ်ဒီသူ့ရဲ့စာလေးကိုယူလာပြီးတော့ကျွန်တော်ဓာတ်ပုံနဲ့သူကတင်ပြီးတော့ report ထုတ်ဖို့တော့သူကလောက်ထားတာပဲနော်တော်တော်တော်လေးလို့ report ထုတ်ဖို့တာကိုနေဒီမှာငါကျွန်တော်ကို report ထုတ်တဲ့လူကခုပြီးသွားပြီ तू ဒီကနေ့မှောင်မှလည်း तू တပည့်တွေရှိတယ်ဗျာနော်ဒီကိုညံဆိုတဲ့လူကကျွန်တော်ကအဲဒီမှာနာမည်တူဆိုတာကိုတဲ့ तू လောက်ခဲ့ပြီမြည်ကိုက तू ပြောတာဗျာနော်အဲဒီကောင်နေဒီကောင်နေသရိုးစောကမှာတကယ်အောက်တန်းစားတွေဗျအဲ့အောက်တန်းစားတွေကဒီမှာအကြမ်းဖက်သမားတွေဒါကြောင့်ပြောတာပေါ့ကျွန်တော်ကောင်ကို report တွေနားမှာကြည့်မနက်ပိုင်းမှာရဟန်းတစ်ပါးကိုမချွေငန်ဆဲတယ်မှာရှမ်းကြညကြတော့သူများအဆဲခက်သွားဆဲခက်တယ်အပြန်လာရှိတယ်ဆိုတာဒါပဲထင်ပါရဲ့အဲ့ဒါမှာပင်လာတဲ့တခုဆိုတာဒါကျွန်တော်ကိုတိုက်ဖို့တော့ကိုဒါလူတွေအများကြီးဆူထားတဲ့ကောင်ပါနော်ဒီမှာကျွန်တော်အကောင့်တစ်ခုပြတ်သွားပြီသူသဘောကျတာနော်သူကျင်းနေတာကျင်းနေတာအားနှင်းမှာဟိုတဲ့ကောင်ပါတာကိုလက်မင်္ဂလာတောင်ကျွန်းရဲ့ဆရာပဲဗျမင်္ဂလာတောင်ကျွန်းကိုဆရာလာသို့သွားတဲ့ကောင်ကိုလက်မင်္ဂလာတောင်ကျွန်းကိုဆိုးအိုးပွင့်သွားပြီးတော့ဖိမ့်ပွင့်သွားပြောနေတယ်သူတို့ဆောင်းတဲ့ကြမှာသူတို့မှာလူတွေပါတယ်ဆူနေရနော်ဒီမှာသူတို့ဆောင်းကိုသူကအဲ့နှင်းမောင်ကလည်းသရုပ်စောကိုထောင်လန်းဖို့တော့ပဲစဉ်းစားနေရနော်။နာဖုန်းကြီးတစ်ပါးကိုကျွန်တော်ဆဲခဲ့တယ်ဆိုတာဒီဖုန်းကြီးကိုကျွန်တော်အချောက်လို့ပြောလိုက်တာဗျာနာမည်ကိုမေးတာဘသူတို့နောက်ထပ်လာတာဘသူလဲလို့ပြောတာကို तू ကခွေးတိုးစောတို့ကဂါရာရုပ်တို့ရုပ်နေတယ်သရုပ်စောနာမည်ကိုရုပ်မာတဲ့သူတွေအောက်တန်းကြတဲ့သူတွေရဲ့ခိုင်းစေခြင်းကိုခံရတဲ့ဖုန်းကြီးဗျာကိုကိုလွင်ရဲ့အိမ်မှာသွားပြီးတော့အချမ်းဖတ်သမားကြီးတို့ကို तू ကမြှောက်ပင့်ပေးတဲ့ဖုန်းကြီးဘန်းစန္ဒာဝရတဲ့နာမည်အရင်ကကျွန်တော်နဲ့စကားပြောမယ်ဆိုတာပုံသွားတဲ့ဖုန်းကြီးပုံသွားပြီးတော့ပြန်လဲပေါ်လာတော့ဗာလဲသရိုးစောကိုဟိုတိုက်ခိုက်ဖို့အတွက်ခွေးတိုးသားလောက်တယ်နော်ထုံးစံတိုင်းလူတကာကိုငစင်းနေတဲ့ကိုနောက်ွယ်မှာတွေ့ကြရပြောရတွေ့လျက်ရှိကြောင်သိရပါတယ်တမိုင်းမိတောင်ရမုသာဝရလက်ကင်ထားတဲ့ဒီလက်ထားသရိုးစောဘင်လာရဲသားကိုဝိုင်းဝန်းတားဆီးကြပါရဲ့ကျွန်တော်မိတ်ဆွေများအတိပေးနှုတ်ဆော်အပ်ပါတယ်သူ့အကောင့်တစ်ခုလည်းအောက်မှာဖိတ်နေနာမည်တူတခုထဲနဲ့ဝိုင်းထုကြလို့ဒီလရတကင်းကင်းအတန်မြင်မြင်နိုင်ပါကြောင်းဆိုတော့ဒီစာလေးကို तू ကဒီစာလေးတွေကိုပဲနေတဲ့ edit လုပ်ပြီးတော့ပြန်တင်ပေးထားတွေ့ရတယ်ဒါကြောင့်ကျွန်တော်ကိုမုံတီနေတဲ့သူတွေအများကြီးတဲကမှ NUG ကိုတိုက်ခိုက်နေတဲ့အတွက်ကြောင့် NUG ကိုအတိပေးနေတဲ့အတွက်ကြောင့်ကျွန်တော်ကိုဒါမုံတီနေတာဒါဒီလိုအောက်တန်းကြတဲ့သူပြန်နော်ဒါသရိုးစောရဲ့ဟာဒီပဲတင်နေရပြီကိုလက်မင်္ဂလာတောင်ကျုံဟာသရိုးစောကိုဒါတိုက်ခိုက်ဖို့အတွက်နှင်းမောင်ရဲ့ခိုင်းစီယူခိုင်းတာနှင်းမောင်ရဲ့ဘူးလိုဖိုင်တွေကိုတွားကြည့်လို့ရှိရင်မြန်မာလူမျိုးချင်းပြန်တက်ခိုင်းတဲ့ကောင်ဒါကျွန်တော်နဲ့ပတ်သက်တာတော့ထားလိုက်တော့ပါဗျာအခုကတော့သိုးတက်နိုင်တဲ့အတူတူကျွန်တော်တွဲပြီးတော့ကျွန်တော်ဖြုတ်ချဖို့တော့လုပ်တာပေါ့ဟိုးရင်2021ခုနှစ်တည်းကမြန်မာနိုင်ငံမှာစစ်သားတွေတည်တယ်အသက်ခါရယ်ရဲတွေတည်တယ်အသက်ခါရယ်ဆိုတော့အဲ့တနေ့တည်းတစ်ချိန်တည်းမှာ तू ကတင်နေတာဘူးလိုတွေကို PDF တွေနဲ့ तू နဲ့ဘလောက်တွေဆက်သွယ်ရှိလဲပါကြည့်ပေါ့ဒါကြောင့်ဒီလိုကောင်သားမျိုးရဲ့ခိုင်းခြင်းကိုခံရတဲ့ကိုလက်မင်္ဂလာတောင်ညွတ်ဒီကိုလည်းမင်္ဂလာတောင်ကျွန်းရဲ့တက်တွဲချင်းကိုခံနေရတယ်ဗျာလူတွေဒီဒေါ်ရင်ရင်ွယ်တို့တော့ပါသေးတယ်နော်ဒေါ်ရင်ရင်ွယ်တို့တော့ပါတယ်ကိုလည်းမင်္ဂလာတောင်ကျွန်းရဲ့တက်တွဲတော်ခံထားရတယ်အောက်တန်းကြတဲ့လူရက်တွေမှာတက်တွဲခံရတယ်အမှုပေးပတ်ထားတာပါဗျာနော်စက်တင်ဘာလ9ရက်နေ့2021ခုနှစ်တော့သူ့အကျွေးမှာဆွေးနွေးဖို့မရှိဘူးကျူပင်ခုတ်ရင်ကျုံကုန်မကြံအချင်းချင်းပြန်တက်ရမယ်လို့တချင်းတွေရေးဆက်ပြီးတော့ပြောထားတယ်အဲ့စတေမာလာခွန်းနေနေပါပဲဒီဒီကျင်ညာတဲ့နေပါပဲဒါဟာအောက်တန်းကြတဲ့သူတွေရဲ့လုပ်ရက်ပြအကျက်ဖတ်သမားတွေရဲ့လုပ်ရက်ဒီအကျက်ဖတ်သမားတွေကိုကျွန်တော်ချပြပေးနေအောင်
งานไม่เสียตีจีเนี่ยผมยาวงานไม่เสียจะเอาตีจีเนี่ยผมยาวเนาะงานไม่เสียงานไม่เสียแต่รู้สู้ได้แค่ผมไม่รู้เส้นทางเลยล่ะไม่ว่าลูกตาพวกเราไปเส้นทางเราลูกตาเราคุณว่าอันนี้ลูกตาอันนี้ทว่าไปลูกตาเพียร์ยาไปลูกไปเทนี่ได้ลูกเลยอุ้งอาเมื่อสิวตู้บ่จุดนอเชื่อได้มาปอเรียนเบลนะอุ้งอาเมื่อสิวเจ้าพัฒนาดีกว่าอาเป้ในเดียร์ลูกเลยเจ้าพัฒนาดีกว่านี่เป้เลี้ยงยาลูกในเดียร์ตู้พันบาทหรือสี่บาทหรือจุดนอเบลนี่นะมั่วเยอะมากเลยตู้เอาแต่จ่ายได้ตู้เดียร์ตีนี่กูตีวิวพี่ชายเป้ในเดียร์ตู้我们是这个世界二等家了，多少个身高为了是俺都标没是俺们标着，是俺都没标着，吃了蛋没蛋没不老呢，这六二等家的都呀，明个啦吧，明个啦吧，一家表现吧，那张你过来，一家表现是俺表现了些那条蛋没吧没，是俺表现了些，这你妈是俺表现的六条嘞，这蛋没没，他们全部过没拉蛋了些那蛋没没，这六二等家的都的呀，这那个啪啪个偷懒的了，俺那这那把没多嘛了。คนเรื่องว่าเนี่ยมาสุดเลยก็ว่าจันโอ้ไล่จอดใต้ไข่ตัวเดียร์ป่าเลยมาใต้ไข่ดำหมดไปจันโอ้ชิมาดำมาเปลี่ยวไปเนี่ยเชื่อกูบ้างสิเดียร์ยินเลยยินดูกูตัวเปลี่ยวแล้วเนาะตัวโซ่เส้นหน้าไปดีกว่าคนรู้เพื่อนไปที่ก็ว่าฮิตไลย์เจ้าของบ้านพับบุ้งได้ดูเลยตัวเปลี่ยวไปเลยฮิตไลย์เจ้าฮิตไลย์ป่าจำรู้สิช่วงนี้เลยสูยินสูบีเอพียงสูกูน้าจอมาขันนี่เดียวเปลี่ยนได้เลยกูเจาะกูลงมาลงได้ลูกเปลี่ยนได้ลูกเช่นส่งชูได้ลูกตัวมาเขาดีบารีเนสเอตีตัวลูกเบาเนี่ยลาเบียวเนี่ยเฮ็ดลาเว่ชูจูนโปเลียนปูนาเป้เป้ชูจูอ่ะดอเฮ็ดลาเว่พี่เบตุเป้ตุตุนจะมาคาร์โรไลน่าคาร์โรไลน์ปูนาเป้เป้พี่อะไรกันตัวเจ้าหนี้อะไรสิเจ้าหนี้กันโฮชิรุมาปีเก้พี่พี่ถ้าเรื่องกูตั้งมันได้คู่เนี่ยพัฒนาไปมาสักการณ์ยูรูกูเปียวมาไม่เอาอ่ะดูเอ็กซ์เขาอยู่ซาดูแลง่ายกว่ามูชิเดจันโอ้กันเอาเจาะมาชินเดกูเอาเจาะมาก้าวไปที่ไหนดูได้ขนาดไหนมาอยู่มาเรียนตัวเด็กคนนั้นชอบจะไปนี่นะก้าวเงี้ยมาเปลี่ยนนี่เองเนาะเนาะเตะไปเนี่ยกูมีเปลี่ยนนี่นะเงาลูกไปเงาเด็กก้าวลูกไปจังหวะชีวิตออกมาเอามาไปก้าวในป่าชินเนี่ยไปด่าก้าวในชินเนี่ยจังหวะเปลี่ยนไปนี่นะอยู่มาเรียนตัวเด็กคนนั้นชอบจะไปนี่นะประตูมาตัวเดียวยันลงนี่ได้มาอู่แต่เราคุณรู้สึกว่าเส้นเนี่ยเปลี่ยนดีก้าวเนาะตีด้วยมาไปดีก้าวเนาะยูร้อนมาไปจอนเนาะมาไปก้าวมาไปจังหวะกูยูเลยเจ้าเนี่ยเป็นว่าจะมาปูรองใจดีเดียบยาอยู่แล้วมาเป็นปูรองใจดีเดียบไม่รู้อยู่ที่ข้าวข้าวตอนเนี่ยปูวิโดข้าวมาบ่กูอันนี้กูไม่จีบไม่รู้อะไรจะมาบ่ราบ่กูเดินลานเปลี่ยนแล้วเดียวก็ไอ้เนี่ยมาคุณเรียกก็เดินลานแล้วละเนี่ยมาคุณเรียกก็รู้สึกเดียวกูใจแคบด้วยลูกเรียสูนี่อะไรไม่คุ้มใจเลยใจลูกไม่ยาเราใจลูกเลยไม่ยาเรารู้สึกกูไม่รู้ว่าอยู่แล้วมาเป็นไม่รู้ไม่อยู่แล้วมาเป็นไม่รู้ดูข้าวมาบ่ไม่รู้ดูข้าวตอนมาบ่เป็นไม่รู้อยู่แล้วมาเปรียบรู้แล้วไม่รู้ทีลูกเอาเอาแตงจ้าเลยก่อนกูตรู้สู้กูหนีไปเลี้ยงแบบลาเล่าเนี่ยไม่รู้ไอ้ลูกเด็กเจ๊เจ๊เล่าเนี่ยตรู้สู้ก็อยู่กับเรียนเนมด้วยอยู่จีนเอาสอนวาเลยไหมแต่แกอยู่ในบ้านเลยแบบสุดแล้วลำบากทุกเวลาไม่รู้กูเตือนกูดูด้วยไปแต่เราเสียสุขไปเลยก่อนกูพาเปลี่ยวพาเปลี่ยวเนี่ยมาไม่ได้อู้ไม่รู้ตรู้สู้ตีมองเนี่ยไอ้ลูกสกายทุกทุกมาเปลี่ยวเนี่ยทุกเปลี่ยวเลยไม่รู้ปูด้วยเนี่ยเลยแบบสอนเลยไหมรู้สึกก็คุ้นคุ้นที่ก้องยิ่งพากวิลเลียมที่พิจารณารู้สึกก็มีตัวธรรมชาติเนี่ยพิจารณาเลยฉันว่าเป็นตัวมาได้เนี่ยมาหูมีตัวธรรมชาติได้เนี่ยมาหูตัวมีตัวมีธรรมอะไรมาได้หูโอเคธรรมอะไรมาได้หูโอเลสเบียนอะไรจะมาทำมาได้หูประตูมาได้เนี่ยมาหูฉันว่าพิจารณาการลูเรกุมีได้เนี่ยเป็นเนี่ยลูลูน่าเลยเราพิจารณาเอาแต่งใจเลยตัวลูลูน่าเป็นเนี่ยคุณฉันว่าชิมาน้องเสียดเนี่ยพี่สเปรย์ยาวีเนี่ยจะอะไรเนี่ยคู่พี่มาโมยวันเลยคุณเอาวันลีบีเนี่ยแต่งเดียวจะได้กลับไปท่าโมรีจวาลาบีมาโมรูยาวเลยเฮ้ยมาก่อนก่อนละเชฟบีนะเชฟบีตัวจอเชฟบีบีจ้าแต่ละกูตรู้สึกว่าเซมินาบุญเนี่ยพูดเนี่ยมีตัวมาเชฟเปียได้เด็ดป้ามีตัวมาได้ยาวคุณเอาวันหัวก่อนก่อนตัวจีว่าคุณเอาวันมีมีมาสุดยากไม่เกี่ยวกับปีเรียนมาชีเนี่ยมีตัวมาเลยกันงูยาบุญเราเนี่ยตุ๊ดยาวเลยไปลูกเขาเนี่ยทีละลูกเดียวกูตีเดียชาพี่ผมจะมาดาวน์ชีดาบ่เนี่ยเนี่ยละเนี่ยละกูโอเคจะน่าหูไปก็จะไล่เลี้ยงลูกเมียเราเป็นลูกเมียใช่ไหมยังหูไปก็จะไล่เลี้ยงลูกเมียดีก็เลยตัวชูได้ดีก็ว่าจะน่าตัวเมียเจ้าลูกยาดีทำไมเชื่อลูกเมียเชื่อลูกเช่นเมียดีก็จะน่า
变偏了没吧？来说，我啥地段因为包你的，表演了咱家几年的家，咱们就家的说了，表嘛表嘛。咱来家的，咱来家的，你那来没家的？嘛，礼貌都包呢，一点嘛礼貌呢不能。好个吧，好，说那明年话，我都说呢，好。我先来ကျွန်တော်ဆင်းမိမပြန်တက်လာမယ်ဟိုဟိုဒါအဲ့လိုထထသွားလို့ကျွန်တော်ဆိုတဲ့နိုင်ကိုရေးဘက်ကလူတွေလည်းတည်နေတယ်ဟိုဘက်ကလူတွေလည်းတည်နေတယ်လူဆိုးကြီးတို့အဲ့ဆိုတဲ့နိုင်ဆိုရင်လည်းဆိုးလိမ့်မယ်ပြန်မဆိုးလည်းမဆိုးအဲ့ဒါကျွန်တော်မသိဘူးအဲ့ရေးတို့ဘာလို့ဘာမှတဝဲတို့ဘက်မှာကိုလို့ကိုလို့ဆွားနေတဲ့လူတွေဖမ်းပြီးတတ်နေတာတွေ့ရနော်အုပ်ကြီးတွေကိုတတ်တယ်တို့မှာရ
ကိုငါမေးသူချပြတာရှိတယ်အဲ့ဒါလေးမေးကြည့်လို့ရှိရင်မနော်အကြပ်ဖက်သမားတွေရုပ်မှာမရှိတာစိုးတန်းနိုင်ငံအဲ့ဒီဘက်မှာရှိနေတဲ့စီဒီအမ်လုပ်တဲ့လူတွေတတ်ထားတာကိုရှိလို့လားသူရဲ့အမှုကိစ္စနဲ့ပတ်သက်တာကတရားဥပဒေစိုးမိုးတဲ့နယ်ပယ်မှာနေတဲ့သူဆိုရှင်တရားဥပဒေစိုးမိုးတဲ့ထဲမှာဥပဒေပေါ်လို့ရရင်ဆိုင်ရလိမ့်မယ် အဲ့လေသိပေါ့အခုငါမဲဆွေကဘာမှမသိညာပဲရေးတော့ဘာမှဖို့ဘာမှရှိတဲ့ဘာမှရှိနေတဲ့လူတွေအားကြိုက်ထိုးရောဘီလေးနေရောပေါက်ရပြန်နော်အဲ့ဒီမှာစိုးတန်းနိုင်စိုးတန်းနိုင်မကောင်းတာရှိမကောင်းတာရှိမှာပေါ့အမှုနဲ့ပြတ်တဲ့ရေးဆိုင်လိုက်လေစိုးတန်းနိုင်သူပြည့်နေတယ်မှာစာချုပ်စာတန်းနေတာအဲ့ဒါတရားဝင်ဆိုလို့ရှိရင်တရားဝင်ပေါ့တရားမဝင်လို့ရှိရင်တရားမဝင်အတုဆိုလို့ရှိရင်အတုပေါ့ရေးဆို
哎，你这边嘛，留的我打你的，交钱这嘛的，判没打你的，后天也把这外嘛判没判到的，留的判到家里，那咱看下，咱们看下，叫么的？这都收了留的呗？那这边的，那这边的呢？OK，不要了呀。没了吧？没了。没了吧？没了，没了，没了。 好，OK，好，八六八六来说，乌乌啥？都到六，哦，没看你们看哪？骗你的哈，到六包了呢，我们人家话，俺们不走路，不要来六，人来呀来去，到六没看你们看哪？骗你的，八将来说着，哦，都啊，都啊，不要来的这个吧，没那个苏丹来，大比他妈阿贝尼的，你话你都没有这个阿里的，不要来他妈了。 哎，这个阿里的表来这多家伙，喏，哦，讲到这，讲到阿面嘛，老板，喏，乌苏丹那样，江派不六大铺不都大来吧？不都啊？不都大来吧？都，这种牛的，被哦，咱表个苏格拉的，没西个，乌迪路江派的老爷的，都喊大了呗，西的。哎，路江派的老爷的喊大的多家伙，乌苏丹那样不六六牛的也毛来话喏，哎，六边几面是六千，乌苏丹那样毛那的，哎，一百是比零那撇，比零都话说啊，这种你个不认的呀，这边，哎，你们乌。 苏丹那样毛那里的，江派他妈的，江派阿贝的，乌苏丹那样毛家伙，家里第一个江派路，乌苏丹那样毛里的，路也些嘛，白光里啊，江派他妈的，白光里啊，江派他妈白光里啊，路有嘛说，江派路里啊，一路没有跑错的，多家伙路，哦，这个里有，这个里有哪几片的家伙呢？啊里面的家伙，哦，我说，乌苏，江派他妈哦。 阿么辈的路的阿个高级生嘞，是吧？老蒋不就是你的路的，叫你有，叫那路的啊，叫啥的？阿路叫的好多，叫做那个，我说没看的没看到呢。我说的那呢
ฉันหน่อยนี่เลยสุดเลยลงมาได้ชัวร์ดูว่าสวยๆวีดีโอมาดูว่าโอ้แต่รู้สึกน่าจะจีจีเนี่ยงานเองไกลตัวเองเนี่ยไม่บอกไม่เนี่ยว่าตัวอะไรล่ะตัวอะไรจ้ะอ๋อที่รู้ว่าไม่รู้ร้านจะจ้างเลยสุดเลยฮะว่าเราตัวนี้เงียบว่าเราเนาะมีอะไรเงียบว่าได้แต่ไม่ตู้ตู้หันเนี่ยตัวดูว่าเลยโอ้สัวจ้างเนี่ยไม่ได้เอางานสุดเลยเช่นฉันเอาเข้าไปทุบดูละทุบวีดีโอฉันเอาเข้าโอ้พวกว่าก็แล้วก็จ้ามันโอเควีดีโอจะบอก เดี๋ยวเช็คเสร็จทุกอย่างเปลี่ยนไลน์ได้เช่นจ้าเราจ้าเราจ้าเลยเอ้ยเขาก็รอรอเลยตุ้มยาเลยให้ทำอะไรมันอยู่ในนี้กูจะไปทุกไลน์มาฉันว่าสกับพี่เนี่ยเช่นเอ้ยก่อนเนี่ยวุ้นวุ้นมันนี่แหละกูจะไปทุกไลน์มาฉันว่าเขาบอกว่าโอ้ตอนนั้นดูการหาได้ปนนี่เนี่ยอันนี้ไลน์มาวุ้นวุ้นมันนี่แหละที่เดี๋ยวมันนี่จะเนาะตอนนี้กูทุกละอันนี้มันนี่จะตอนนี้กูไม่ทุกเกี่ยมาบ้านมันนี่จะตอนนี้กูไม่ทุกเกี่ยมาบ้านเลยสุด
မစားလိုက်မင်းမင်းချင်းရတော့မင်းမင်းဟိုသိုးတန်းလိုက်ပြီးလို့ရှိရင်မင်းနဲ့ပဲဆိုရယ်ကျူပီတာဂျင်မောကျွန်တော်အဲ့လိုတွေပါချိန်ရှောက်လာဟုတ်လားအဲ့လိုတွေပါချိန်ရှောက်လာတယ်ကျူပီတာဂျင်မောကကျွန်တော်ကတနက်ကပြီးဘသူတွေကိုဘသူတွေကိုချိန်ရှောက်နေရှိတယ်တာမန်ပြည်သူတွေကိုဘသူတွေကိုချိန်ရှောက်လာထားတယ်ဟုတ်ကြပြီကျွန်တော်ပြောတာထားလိုက်ကြကျွန်တော်ကကျွန်တော်ကဦးငါမဲဆွေကကျွန်တော်ကဘာလို့တိုက်ခိုက်လဲဆိုတော့ကျွန်တော်သူ့ရဲ့လိုက်ထဲမှာသိုးတန်းနိုင်ကြောင်းလည်းတကားမှပြောကျွန်တော်လိုက်ထဲမှာလည်းသိုးတန်းနိုင်လို့ပါမပြောကျွန်တော်ပြောတဲ့ဟာရှိတယ်2022ခုနှစ်တော့ပြောခဲ့တာ2020ခုနှစ်တော့ကအဲ့ဆိုးတန်းနိုင်ဆိုတဲ့အကောင့်ပါကြီးကိုဆိုးတန်းနိုင်ကိုကျွန်တော်တိုက်ခိုက်တာရှိတယ်ကျွန်တော်ကလည်း negative ပေါ့နော်အကောင့်ပြောထားတာမဟုတ်ဘူးကျွန်တော်မကြိုက်တာကျွန်တော်ပြောထားတာဗာလေးပြောထားလဲဆိုတော့ပြန်ရှာကြည့်ပေါ့ YouTube မှာပြန်ရှာလဲတရားရောက်တင်ထားတာရှိတယ်ကျွန်တော်တစ်ခါတော့ပြန်တွေးလိုက်တယ်ပဲနော်ဆိုးတန်းနိုင်ကိုအဲ့ဒါကအခုဖားခါတဲ့ဥယျထွတ်မတိုင်ခင်မှာကျွန်တော်ပြောထားတာနော်ဥယျထွတ်နဲ့မျိုးရင်တော်သိနေတဲ့ debate ပဲမတိုင်ခင်ပြောထားတာဒါကဥယျထွတ်တုန်းကလည်းဥယျထွတ်ဘာလောက်ခဲ့တယ်ဆိုတာကိုကျွန်တော်ဒါဥပမာနဲ့ဥယျထွတ်ရဲ့စကားပြောနေသူ့ရဲ့စေရေးဗျူဟာပေါ့သူ့အတွေးပေါ့နော်စကားပြောတဲ့စင့်ဗျူဟာနဲ့မျိုးရင်တော်သိရဲ့အမေမလို့မေးမရပြူခါကိုကျွန်တော်2020ခုနှစ်တည်းကကျွန်တော်တွေးလေတယ်2020အရင်တော့ DVD debate တွေပါယူရတာထားရတော့တိတိလေးတွေတူတူလေးတွေကျွန်တော်က2နှစ်လောက်ကြာတယ်ပဲအဲ့ဒီ debate ကကျွန်တော်နားထောင်တယ်အဲ့တော့ကျွန်တော်တခါဝေဖန်တယ်ပြီးတော့မှဟိုကိုအောင်မင်းနဲ့ဒီဇာနေထိုက်အဲ့ဒါကကျွန်တော်နှစ်ခါဝေဖန်မှုတယ်ဦးရထက်ကတော့ကျွန်တော်နှစ်ခါမကဘူးခဏနာဝေဖန်တယ်အဲ့ဒီဦးရထက်ကမဝေဖန်ခင်ချိန်မှာအဲ့ဝေဖန်နေတဲ့အချိန်မှာပဲဒီနွေရာဒီမှာအမေရိကန်မှာတော့နွေရာဒီပေါ့ဗျာအဲ့နွေရာဒီမှာကျွန်တော်ဒီဦးဆိုးတန်းနိုင်ကိုကျွန်တော်မကြိုက်လို့ပဲဖြစ်ကျွန်တော်မကြိုက်တာချီကိုကျွန်တော်ဝေဖန်မှုတယ်ဒါကပုပ်ကိုကြီးနဲ့ပတ်သက်ပြီးတော့ပြောတာပါနော်ပုပ်ကိုကြီးဆိုတာသူ့ရဲ့ဖြစ်နေတဲ့ကိစ္စတွေ NLD နဲ့ပတ်သက်တာတွေတပ်မတော်နဲ့ပတ်သက်တာတွေချို့ရရှိတယ်အဲ့ဒါကိုကျွန်တော်ဝေဖန်ခဲ့တာပြီးတော့ကျွန်တော်လေးစားတယ်ဆိုတာကကျွန်တော်ပြန်လို့ရှိရင်သူလည်းမသိရင်ကျွန်တော်လည်းမသိရင်အခွင့်အခါမျိုးကြုံခဲ့လို့ရှိရင်အယုဒေသွားတော့ပြောရမယ်ကာသဘာပြောရမယ်လူကကာသဘာပြောမယ်လူကထိတ်ဆုံးမှသူလည်းတယောက်ပါဝင်ဖြစ်တယ်လူတွေအများကြီးရှိတယ်ဗျာလူပုပ်ကိုကြီးရှိနေတယ်တခြားဘာသာရေးဆရာတွေဖြစ်နေတယ်နော်ဘုန်းကြီးလည်းပါပါနေတယ်အစ္စလာမ်ဘာသာလည်းပါရင်ပါနေတယ်ဒါကျွန်တော်ရဲ့ကျွန်တော်ရှင်ထဲမှာထားတာရှိတာပေါ့တချို့တွေကတော့ပေါ်နေထုတ်ပြောလို့မရအောင်ထုတ်ပြောလို့မရအောင်တချို့ဟာတွေပြောလို့မရအောင်သူတို့ဘက်သူတိမ်မြုပ်နေတဲ့လူရှိတယ်။အဲ့ဒါတော့ပြောလို့မရအောင်။အဲ့ဒါကိုသိုးတန်းနိုင်ဘက်ကပါတယ်ဆိုသိုးတန်းနိုင်နဲ့ကျွန်တော်အမှုခင်းကျွန်တော်ပါသိမလဲဗျာ။ကျွန်တော်ဆရာပဲဖြစ်ဖြစ်ကဲချိုကြီးမိမယူသွားတယ်ကျွန်တော်နန်းနာတာမှမဟုတ်တော့ကျွန်တော်အမမှမဟုတ်တာ။ကျွန်တော်သဘောမတူလို့ရမလား။နောက်ကျွန်တော်မရခုတ်သွားတယ်ဆိုတော့ကျွန်တော်တိုင်လဲတိုင်ပဲဗျာကျွန်တော်ပေးရင်လည်းပေးပါအဲ့ဒါတော့ကျွန်တော်ကြောက်လေ။အဲ့ဒါကြီးကိုကျွန်တော်ပြောလို့ရမလားသူကသူယူယူမယူယူလေ။ဒီဘယ်နိုင်ငံမှာနေနေပါပဲဖြစ်ဖြစ်ကျွန်တော်ညမယူလဲယူဖို့မှာလေ။အဲကျွန်တော်ညမမဟုတ်တဲ့တခြားလူတယောက်ရဲ့အမေစုသမီးရှိတယ်သမီးသွားတွေရတာနော်စုသမီးတို့ပါတော့အများကြီးရှိနေတာပဲတနိုင်ငံလုံးမှာဒီမှာတစ်ကဘာလုံးမှာစုသမီးဆိုတော့ဆဲနေတာထမင်းဆွမ်းအောင်ဆဲနေတဲ့လူတွေကထမင်းဆွဲတော့သူတို့ကပုတ်ပြနေတဲ့မိမတွေပါအများကြီးပဲအဲ့ဒါသွားယူတော့ကျွန်တော်ပြောလို့ရတာသူ့အကြောင်းလေကျွန်တော်နဲ့လုပ်တဲ့အကြောင်းကကျွန်တော်အကြောင်းပဲဒါမှမဟုတ်နိုင်ငံတော်နဲ့ပတ်သက်လို့ကျွန်တော်စကားပြောနိုင်ငံတော်အကြောင်းပဲပုတ်ကိုသွားတိုက်ခဲ့လို့ဘာမှမရဘူးအဲ့ဒါကိုစိုးသားနိုင်ကိုထိလို့ဗျာပြောတော့လားဂျူပီတာရင်မောင်ကိုမဆွဲပါနဲ့တရားမဆွဲပါနဲ့ခွတ်လွတ်လိုက်ပါနားလေပေးလိုက်ပါသူပြောခဲ့တယ်ဆိုတော့ဗျာအခုကျွန်တော်နဲ့ကြာမှာသိုးတန်းနိုင်ဘက်ကမင်းပါနေတာကွာတော့ကျွန်တော်ပါတော့သိုးတန်းနိုင်ကနိုင်ပါမလားကျွန်တော်ရင်တော့ခေါတော်မောင်ကြပန်းဆိုတဲ့ဟာကျွန်တော်ဖတ်ဘူးတယ်ဗျာနော်ဒီမောင်ကြပန်းမောင်ကြပန်းစကားပြောတဲ့လူအဲ့ဒီခေါတော်မောင်ကြပန်းရဲ့အမှုတွေကိုကြည်နေတခါလေကြာလို့ရှိရင်စကားပြောကျွမ်းကျင်တဲ့သူစကားပြောတဲ့လူတော့နော်ဥပဒေကိုပိုင်နိုင်တဲ့လူကတရားတာလည်းမတရားဘူးမတရားတာလည်းတရားဆိုတာဖြစ်သွားလို့ရှိရင်အမှန်တရားကပျောက်ဆုံးသွားတတ်တယ်ကိုစကားပြောတာနဲ့ဒါကြောင့်ကျွန်တော်တို့စကားပြောလို့ရှိရင်လူတရားကိုခင်မင်တာနဲ့တခုတည်းပဲအဲကိုလူအမှန်ဆိုတာပြောဖို့တော့ကျွန်တော်ခဲနေမပြောလဲမပြောဘူးကျွန်တော်ပြောလို့လေစိတ်ကူးရှိမှာပေါ့ပြောလဲမပြောဘူးဗျာအဲဒါအတန်ဝင်ကကြီးစရာတွေအများကြီးရှိနေလို့အဲ့ဒါကိုမသိဘူးဗျာသူကကျွန်တော်ကသိုးတန်းနိုင်ဘက်ကပါပြီးတော့မှဟိုကျွန်တော်တို့ကသိုးတန်းနိုင်အမှန်ကြီးပဲပြောပြတာနိုင်ငံရေးပြောနေတာလေနိုင်ငံရေးဆိုတာနိုင်ငံတော်ပေါ်မှာကလေးတွေပေါ်မှာအဲကလေးတွေမသိခင်တည်းကသိမှာဆိုလို့သူတားတာလေအဲ့ဒါပြောတာသူမသိဘူးဗျာသူကဟိုအကြောက်လန့်ပြီးတော့အတင်းတဲ့ကြီးကိုပဲမင်းတို့ကပါနေတယ်မသိဘူးလားလို့အဲ့ဘရေးတို့တဝဲတို့ဘက်မှာလူတက်နေတာသူတားပါလားစီရီယမ်လောက်တဲ့လူတွေကိုရန်ရှာနေတာလေ
cawe ni gua main kuai dah, biar balah. Sudah ni main dua kuai macam biar gua lulu. Kau kuai macam tempat ni, sejauh ni buba awam lah. Sudah ni biar aga, tempat ni buba awam lah, no? Buba awam lah. Ni ni malah. Macam mana tempat ni lulu malah? Sudah ni dah biar balah. Tu muka siapa gua? Tempat ni kau kerja video macam menu le pare, menu le sah le biar lulu. Ada macam pare lulu, bapa bumbu gua lulu bau tu siapa? Tak dulu pare, dulu payah mula, payah mula, payah mula siapa? Cina orang payah no. โอเคเดี๋ยวเราจะโอเคเอาลีเนี่ยไปดูโอ้ยเห็นว่าบุตรรู้สาวเลยเจ้ามาวะนะที่ไม่กันนั่งอ่ะสมรักกันเลยนะเนี่ยโมนิกาลูเวนซีเนี่ยโชคดีบอกสุดพี่ด้วยเชิดวาไลเชิดวาไลดีอ่ะนะเอาลีเชิดวาไลด้วยตัวตัวลีกูกบ้าจ๋อแล้วโอ้ตอนนี้เนี่ยกบ้าจ๋อด้วยตัวตัวลีเซเว่นจะทำเนี่ยเอ้าว่าสุดจะโน้ตเลยสาวมารีถ้าสาวมารีเว้ยถ้าตอนนี้เว้ยพาเรื่อยเฉยงอ่ะไอ้เฉย ไอ้เนี่ยพี่ดูมาน้าทุกแต่มันก็เลยนะโอ้ดีตัวเองไอ้ลูกยานาเรียดูเองก็ต้องตีตัวเรื่อยเฉยๆเราดูว่าเมื่อไรเนี่ยในเกมอาสูบีเราดูว่าไม่คงจะอยู่ดูนั่นว่าเนี่ยดูเส้นตัวอะไรก่อนนะไอ้ลูกมีเส้นตัวอะไรหามีอยู่ที่เก็บบุ๋นถ้าเป็นแม่ที่น้าดูว่าแต่มันก็เลยนะแต่ดันเล่นเนี่ยเช่นเนี่ยลำดีนะว่าเออเชื่อปิดตาวันช้าสั่งเป็นยังไงตัวเลยอาจารย์เลยดูว่าดูว่าแล้วมาขังดูว่าแล้วมาขังเนี่ย ดูดีอาจจะดามาดูเปลี่ยนวิโรจน์ธรรมราชเปลี่ยนวิเศษยุยยุยตู้ดีดูว่าแบบเปลี่ยนวิเศษจ้าตู้เอลุงมือใกล้ชาดาเพื่อเด็กสุดเลยค่ะจ้าองลีเนี่ยป่ะเนาะตู้เอลุงมือใกล้ชาดาเพื่อเด็กสุดเลยจ้าองลีเนี่ยธรรมราชเปลี่ยนด่างดูดีอาจจะดามาเปลี่ยนวิโรจน์ยุยเศษกันอะไรที่ลุงมือเลยด้วยจันโอรุเลยจีได้เลยโอ้แต่ช่วยยาลีเนี่ยยาอารมณ์ก้าวในดูรมมันมีมือจังไหมแต่ช่วยยาลีมาเลยอันนี้จะได้ใช่ไหมมาอะไรได้ใช่ใช่มั
ก็ได้เนี่ยจะไล่ชาร์ลูกอะไรเจ้าดูดีก็ปุ๊กอีกแค่ตาเจ็บว่าสายตาจีดีคือเปียตัวอะไรสุดเลยเนาะรู้แล้วมั้งเนี่ยสายตาเปียอะไรสักการ์ลูกได้กูบอกเนาะจนเอาก็ยาวจ้าเลยดิกูเช่าเลยดิยาวจ้ายาวจ้าชาดีบอกเนาะยาวจ้าชาดีเป่าเลยดิไม่กี่ลีดิแล้วแค่ไปลุยอะไรไม่มาชาดีเป่าเลยดิยาวจ้าเลยดิแล้วแค่ไปลุยอะไรบ้านเราแล้วแค่ไปตู้เย็นตบ้าว่ากูอ่ะมือพ่อหลานเลยว่าพี่นี่แหละเลยจนเอาลูกกันนั่นเลยดิ
ော့ဗျာရည်စားများတဲ့ယောက်ျားလေးမိန်းကလေး၃ယောက်လောက်ကိုရည်စားထားလဲထားမယ်၅လောက်ထားတာပဲဒါချို့များပွေလေးခေါ်တာပေါ့နော်ဟိုတစ္ဆာမရှိတယ်လားသူ့ရဲ့အညင်ပေါ့ဒါလည်းလက်ခံပေးလို့ဒီလက်ခံပေးလို့ရတယ်ဆိုတာကလောက်ပါလို့ပြောက်ပေးလို့တော့မရဘူးဒါရှိတတ်တယ်လို့ကျွန်တော်လက်ခံပေးလို့ရတယ်မိန်းကလေးတွေရည်စားများတယ်ဗျာယောက်ျားလေး၁ယောက်၂ယောက်၃ယောက်နဲ့ကြဲကြဲမိန်းကလေးရှိနေတယ်လက်ခံပေးလို့ရတယ်အဲ့တော့မိမချသေးပေါ့နေတဲ့ယောက်ျားလေး၁ယောက်ကတခြားယောက်ျားလေးကိုတယောက်လဲကြိုက်မှနှစ်ယောက်လဲကြိုက်မှဟိုကတော့မောင်လေးလို့ခေါ်ကြတယ်သူတို့ကကိုကိုလို့ခေါ်ကြတယ်ကြိုက်လို့ရလက်ခံပေးလို့ရတယ်ယောက်ျားရှာသိပေါက်နေတယ်ဟိုမိန်းကလေးတယောက်ကကောင်မလေးတယောက်နှစ်ယောက်ကိုသူကြိုက်ရင်ကြိုက်လို့ရတယ်သုံးလေးယောက်ကြိုက်လဲသူခွင့်ပြုလို့ရတယ်ဒါပေမဲ့မိမမြင်တိုင်းငါမိမလို့တွေးလို့ရှိရင်တော့အဲ့ဒါသူလိန်နဲ့ပတ်သက်ပြီးတော့ယူသွင်းနေတာပဲအဲ့မိမချသိပေါက်နေတဲ့ယောက်ျားတယောက်ကနေပြီးတော့အဖိုးကြီးတွေလဲရှာတဲ့အဖွားကြီးတွေလဲယောက်ျားငယ်ငယ်လေးတွေလဲရှာတဲ့တွေးသမျှယောက်ျားငါလိန်လို့တွေးလို့ရှိရင်တော့ဒါသူကလိန်စင်းနဲ့ပတ်သက်ယူသွင်းနေတာအဲ့လိုယူသွတဲ့လူတွေကလူလောကမှာလက်ခံလို့မရဘူး။ဒါဆိုလို့ချင်းသူရဲ့စိတ်နဲ့ကြောင်စိတ်ကြောင်ပဲဖြစ်ဖြစ်အုံနှောင်းကြောင်ပဲဖြစ်ဖြစ်ခန္ဓာကိုယ်သွေးသားကြောင်ပဲသူကယူသွနေတဲ့လူလို့ပြောရမှာ။ဒီလိုဆိုရင်တော့လက်ခံလို့မရနိုင်တော့ဘူး။ယူတော့လက်ခံပြောတာပေါ့နော်။ကျွန်တော်လက်ထပ်ခွင့်ပြုတယ်လို့ပြောတော့ဒါတွေကတော့လူလောကကြီးမှာဟိုမရှိလေကောင်းလေပေါ့။ဘယ်တော့အတိတ်ပဲမှမရှိတာ။မရှိလေကောင်းလေပေါ့။ဒါချစ်တာတွေကိုသူတို့ရဲ့စိတ်နဲ့စိတ်ဓာတ်ကိုလက်ခံပေးလို့ရ။အခုကသူတို့ကအဲ့လိုမဟုတ်တော့ဘူးဗျ။လူတာတဲ့ကိုပို့နေတယ်။မဆန္ဒကြီးတွေကိုမဖြစ်နိုင်တာကြီးတွေကိုအဟုတ်လို့ထင်နေတဲ့လူတွေ။ဒီလိုဆိုလို့ရှိရင်တော့အဆိုးတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟိုအစွမ်းကဟိုတယောက်ပေါ့နော်ဟိုအဲ့မန်လေးကဘူးသူတို့အခုရှိသေးတယ်ကြည့်လိုက်ကြည့်ရှားလိုက်တဲ့ကျွန်တော်အစွမ်းကပြောလိုက်တဲ့အကြောင်းအရာပေါ့နော်မင်းကိုယ်တိုင်ဖတ်တာလားဟိုသူများပြောပြလို့သိတာလားတဲ့ဒီရက်ကောင်ဘယ်လိုစာအုပ်မျိုးဖတ်လဲဆိုတာပြောပြမယ်ဟိုဘက်အနော်ယထာဆိုတဲ့စာအုပ်ဖတ်ဘူးလားမင်းတို့တွေကြားရောကြားဘူးလားဟိုဘက်အနော်ယထာဆိုတဲ့စာအုပ်နောက်တခင်မြတ်တန်းကြီးတဲ့သူ့မျိုးသားနိုင်ကဟင်နောက်ဒီဟစ်တလာကိုသားပြုမာရင်ဘောမားတို့ဟိန်းကူပြီးတော့အဲ့ဒီစာအုပ်တွေဖတ်လာတာသဘောပေါက်လားလာပြီးပြောအထွန်းကကိုသူတို့တော့ပြောလိုက်တဲ့ဟိုဗာလဲဟိုအချောင်းတွေနဲ့ပတ်သက်လို့အဲ့အလေးတွေအဲ့လေတခါနည်းဟာတာလေးပေါ့နော်တခါကျရင်စဉ်းစားမိရဒီ6တွေဒီ6တွေကနေပြီးတော့မှဟိုပြောပြမယ်ဆိုမင်းကလေးက
ยาวจะลงมาเนาะยาวจะลงอะไรยาวจะลงเช่นนี้ดูว่าอยู่ท่าไหนวะอยู่ท่าพี่ว่าอยู่ยาวจะลงอันนี้ก็มาตัวนั้นนี่ละเส้นมันเบี้ยวสูงอยู่เนาะท่านโหแต่ก็ยาวจะเส้นนั้นมันไล่ไปแล้วเช่นไอ้ยาวจะลงอันนี้มีอะไรข้อมูลอะไรสวยเลยเช่นจะยาวลงเนาะมันเนาะอะไรเส้นนั้นมันเยอะแกอะไรเบี้ยวกูแทบจะวันเนาะแล้วคนอะไรเปล่าเนาะที่ทำอะไรกินเนี่ยพัฒนาอยู่อ่ะมูดคู่ว่าตะขาเลี้ยงเนี่ยพี่เลี้ยพี่ได้อาชีพอะไรค
mà tụi bà đồ ra cái cổ trên sau này rồi lấy khăn nó mới vào, tụi bà đi khui bà đó, ai lấy mũ này lấy khăn nó vào, thì sau đi phát đấy rồi cả, cho nó lấy sau sau đi phát đấy cả nó, ồ sau đi sau ông phát đâu, phát đấy mà tụi nó cháu nhà đi khui cổ cái gì này mà, thì đi khui bên nhà đi khui bên này xoay đó mà phải đấy, phải lưu được mũ này gì cái đó đi rồi. No, pejalan aku pada video jika dah itu, ada aku akan malusi, mampu dua malu itu. Video luar juga publish secara juga. Jangan lalu di ku salai thane ngamani dia, tiu ne ngamani dia. Tiada lalu apa keriya dia ni dia tuwa di training ni ni lah. Eh training ni kan, jangan lalu mesej jenuh lah ni. Mesej jenuh ni tu pop show lah. Mesej jenuh cek cek aku tiga jenuh ni dah aku, mana tiga jenuh sih, mana dia beri. Tuh tiga jenuh ni lalu tiri dua hari ya dah kuku, jangan lalu dah lidi kuku tiri ane ber, mati dia lalu siapa dua lalu dia tu sih dah, jangan lalu Ane jadi kubeh ya, ni apa yang mudi kubeh. Pasal ni tu, kosralai kau jono tiga jenah. Tiga jenah kosralai kau di ni leh khatai pula, nauni leh khatai pula, nauni leh khatai pula mai. Khatai pula, aje rehat kau kosralai kau ada tiga jenah. Jenah lu mati dia, mati dia kosralai kau bahfit dua leh tu. Ngati dia lu, mati dia lah tu. Cari lu, najis buat bahfit tu. Amangka kosralai kau jono, tuh cari dia tu, kosralai mati. Soya kau bahfit bi, miri kau ni bahfit bi, kau piru dia lu kau tuh cari dua leh ciri ciri. Tapi jauh tu. Emily ya, ye jadi tu. Aitah marga, sejuta nama muda ye jadi de. Ni mana lama pihup dia ye jadi de. Ni de mana lama mana dah kau ni lama mana muka ni. Tapi gua pihup dia gua ni mana lama tapi gua pihup dia sih. Aku serba mana itu dia mana yang ni aku buat nari. Oh, tiga apa dia lawyer dia gua lawat dia. Jauh mana lawyer dia gua ber lawat dia de. Acheh ni gua tu ikhui dia de. Ada ni mana lama tu ikhui dia de. Tapi mana kau muda ni ada. Oh, muda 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 tu dia tamat dia de. Tamat dia de. Tuh lawyer dia de. Oh, di pihup dia de lebih awam. Ayo pun ada lupa lah sih. Tapi zaman itu sahur itu jangan pernah lalu sih. Besar, penuh macam sih. Ayo kalau ni jangan ti lalu pelu sih. Ayo siapa siapa yang terbaik di ti je mati. Ayo siapa siapa nak pelu balik faham ti je mati dia. Mati dia. Tapi jauh, tercakap ni yang temara jauh mesti pelu sih jauh nahtau. Khusus lagi jauh nahtau. Mesti cakap tau jangan mati dia luar. Mesti ti lalu jauh. Jangan mati ini mati itu. Kamu pelu dia sih siapa pelu. Ati le mati dia pelu pelu malu. Tu pelu pelu nahtau jero. Eh nahtau pelu mah tu ngau di ujian ni pelu ni. Tu yang ujian ni. เออเจ้าเราเจ้าหน้าทองอ่ะกูเจ้าเราก็ยูเอเจนซี่ที่ได้แค่เดือนหนึ่งสิแต่รู้สึกว่ายูเอเจนซี่เนี่ยที่เราเอวีจะพูดแล้วเจ้าไปปาลาบีปาลาบีที่เราเจ้าเราได้แค่ไม่รู้เนี่ยไม่ใช่หรอไม่ใช่หรอปาลีที่ลาเลยเพราะอ่ะที่รู้สึกว่าเป็นแนวแม่เนี่ยนี่เราไปเป็นแนวเนี่ยเจ้าเราได้แค่นี้อ่ะได้กูเจ้าว่าที่เราเสียเทียมาสิ่งนี้สิ่งเดียวไปจ้ะจีเจ้าเราก็ได้แค่เรื่องหน้าตัวมาดูดีกว่าจีหน้ามาดูเจ้าตัวมาดูเจ้าต
ကျွန်တော်စာရွက်တွေကိုခိုးတယ်ဗျာအယူဂျီဝန်ကြီးတွေစီကိုပို့တယ်ဗျာစာရိုက်တွေအထုတ်လိုက်ပို့လိုက်တဲ့ရှိတယ်ဓာတ်ပုံရိုက်ပြီးပို့တာရှိတယ်ပို့လိုက်တော့အာသူတို့ဆိုနံပါတ်တွေရပြီပေါ့တရားဆွဲခြင်းနဲ့လူမကန်တဲ့ဆုံးဖြတ်ချက်ကိုလိုချင်တယ်ဆိုတော့မမှန်မကန်တဲ့ခိုးယူတယ်ဗျာသူတို့ကိုယ်တိုင်ကတခိုးတဲ့တခိုးလက်ခံနေဖြစ်တယ်ဒီလိုလူတွေကကျွန်တော်တို့တရားဆွဲမယ်ဆို
ada tu balu lu ya. Ah, ni pada lu. So na aku tu tu biola itu ni pada lu pon. Alih, honya usut tanah. Dah malah tu biola apa? Alih tu di tanah mida pon. Alih usut tanah tak kain ni dah lua. Alih tu ye ya cuit orang yang hot ema, doa biro ma, tu tu balu lu ni alu lu ni. Alih macam lain ni balu biro ma. Alih ah, eh sini tu, tu tadi. แต่เว้นเสียเนี่ยตัวอยู่ก็คนเนี่ยจะบ่งใหญ่พี่ออกมาบ่งเนี่ยนั่นบ้าดีอาชาจะบ่งใหญ่เลยพี่ลูกเห็นไอ้ที่คนเดียวมาท้าทายเก่าบ่จะบ่งใหญ่พี่ออกมาตัวไหนหมดเต็มไรเด้อตัวที่ลูกเอ๋ยลูกยากูหัวเนี่ยพี่ออกผู้ชนะเนี่ยมีตัวมีอะไรเดียร์ช่วยเลยแต่ตัวดีไหมคนนี้เอาที่ยูบิได้ยังมาสับลูกรามิวได้ช่วยเอาตัวไอ้เดียวดีครับเดียวใหญ่เดียร์ช่วยเลยเดียร์บาเดียวเลยตัวเขามีอะไรแต่ช่วยอุ้งเนี่ยไปยืมไปไห
phun biu, kami ada faham tu phun yang phun, mah phun yang ni tu, ye, ada ye mew mah ye kan, ada mew biola ni, ada mew biola ni tu, soalnya juga dia mah, apa dah,
เราได้หาลีเนี่ยกูจะรู้ตัวนะพี่เราได้หาลีเนี่ยเนี่ยเส้นรู้ป่ะเอาเลยแต่ยาวเลยอ่ะสบายกว่าโลจีเนี่ยทุเรียนกูอ่ะมาเดียร์ได้ที่โคเรที่โคเรเนี่ยโคปะโกส่งนั่นอะไรมาถ้าเราได้อะไรมาบ้างจีโนมาสบายกับพี่ได้สายเดียวจีโนมาไอ้เอสก็ลาได้สายเดียวมีอะไรที่ตัวมีแล้วตัวมาบ้างอะไรอะไรกูจะรู้ว่าอยู่เจ้าเสียอยู่เทนเนี่ยจีโนปกุยชอบโลจีทำไมยี่นี่ละทำไมยี่นี่ละอ่ะตัวมันดี อะไรจะเอาคุณอาจารย์มาบอกเราเช่าลิเวอร์พี่ไปเจอเราเนี่ยแค่เล็กแค่ไปเราอยากได้ตัวเดียวเช่าลิเกอร์นี่ไปโอ้ตามีโอโชโอโชนี่กูถ้ายี่เชี่ยชิโลโอโชเดียบอ่ะอะไรจะโน้ตว่าบารีเว้ยมันน่ารู้พี่เดียชิโอยี่เชี่ยชิโลเลยโอโชโอโชนี่ยี่เชี่ยชิโลเลยก่อนอะไรเลยที่ตะโพงก่อนอะไรเลยพี่เราเลยกูจะโน้ตว่ามันน่ารู้ยามันในร้านเนี่ยเขาเอาเมย์ยี่เชี่ยชิโลเดียบอ่ะตู้มาตู้เชนี่เนี่ยเชนกันเนี่ยยี่เชี่ยชิโลตัว
PSC on PSC ได้ส่วนจรเปียวออกมาบ่อะคือจรเอซีนี่เป้ MG ก็หลุดดิตลอดเยอะๆก็จรบ้านมาปาลาไปเปียตรมาตะเกเป้าลาไปปาลาไปแล้วตรุอาจารย์ผัดหมู่ปีปะยောက်นี่ได้ตรุบ่เนาะปีรุเนี่ยมาชื่อได้ตรุก็ปะสันซ้าพูด้วยกูอนิจะได้ห่าวตรุจောက်ว่าดาบ่อนิยะตาจောက်อนิยะตะแนจောက်ว่าดาบ่อนิยะบะแนจောက်ว่าดาบ่อจောက်တော့ตรุไอ้แท้มาโหปีเนเลดิกูနေရာရဖို့အတွက်သူကစကားဖြစ်နေပြောနေရတာဒီမှာနေရာဒေသလေးတွေကိုသူတိမ်းဖို့လုပ်နေပြီဒီပင်လယ်ထွက်ပေါက်လေးတွေကိုသူရမလားလုပ်နေပြီဘလို့ပဲလုပ်လို့ဗျာစစ်သားလေးကိုကျွန်တော်ပြောခဲ့ဘူးလေဗျာဒါကျွန်တော်မုန်းလို့ပြောတာမဟုတ်ခေါ်စာကိုစားနေတဲ့ဘလူးတွေတပတ်တွေကိုဖျားဆော့တော့သွားချွေးမယ်ဆိုတာသူကြိုက်တာဗောမကြိုက်ဖဲနေပါမလားဟိုစစ်သားတွေကတော့မျိုးတွေမှနေတယ်အဲ့ဒါစစ်သားကရိုးမတောင်တန်းကိုဖျက်လို့ကြော်လို့ဆစ်တဲ့ယောက်ျားမင်းလည်းသိတာဆစ်တဲ့ယောက်ျားငါပြောပင်တဲ့အနေနဲ့စားမြစ်စားရမှာအဲ့ဒါငါပြောပင်တဲ့ပြစ်တာမျိုးကြပဲစားရမှာလူရည်ဒီမှာစားဖို့တော့ခဲနေငါပြောပင်တဲ့ကောင်ဦးလေလိုက်ကုန်ပြီအဲ့တော့ဒီလူတွေကိုမင်းတို့ကမျိုးဟိုမျိုးကိုသိနေဒီမျိုးကိုသိနေဆိုတော့ PDF တွေနဲ့တိုင်းရင်းသားလက်နက်ကန်တွေကအကြက်ဖတ်ကအကြက်ဖတ်တာအဲ့ဆစ်တဲ့ကသွားစောင့်နေရောစောင့်နေတော့သူကကြိုက်တာဗောသူမင်းတို့ဘာပြင်လို့မိုင်းမဲခွဲခွဲဘယ်နှစ်ယောက်ပဲတည်တည်ကွာအဲ့ဒါမျိုးထဲမှာသူက AC ပဲမင်းတို့တိုင်းပြည်ကိုမငြိမ်မသက်ဖြစ်အောင်လုပ်လေလေပြည်သူတွေဒုက္ခရောက်လေလေအမရဒီစစ်သားတွေကလည်းငါတို့ဘက်ကစောင့်နေရတယ်ဆိုတော့စောင့်နေရောသူတို့ကပျော်တာပေါ့ဟဲ့အဲ့လိုအဲ့လိုဟုတ်ပြီကျွန်တော်ကြီးကိုခဏနေချတာမှာပြောတတ်ချင်ပြောကျွန်တော်နားထောင်နေဟုတ်ကဲ့ဟုတ်ကဲ့အဲမနေ့ကမှအဲ့ဒီဟာလေးကိုပဲကျွန်တော်ထပ်ပြောမှာပါဟိုဗာလဲဆိုလို့ရှိရင်ဒီအကြမ်းဖက်သမားတွေလို့သူတို့ကိုသူတို့ကျင့်နေသူတို့ကိုသူတို့ဟိုဒီနိုင်ငံတော်ပုံကန်နေတဲ့နိုင်ငံတော်ပုံကန်နေတဲ့လူပုတ်ကိုဖွဲ့စည်းတယ်ပေါ့နော်ဒီစနေမောင်မောင်တို့မင်းမင်းတော်ရင်တို့ကိုကိုလွင်တို့ဒီလိုလူမျိုးတွေနဲ့ပြောနေလို့ရှိရင်စနေမောင်မောင်ဆိုလို့ရှိရင်တကယ် तू ကပြောထားပြီးလားသူ့ကိုသူဒီဟိုဆာဒီသူကမကြိုက်လို့ तू ပြောထားပြီးလားပြောမယ်ဆိုလို့ရှိရင်ဆုံးအထိပြောလိုက်မယ်ဆိုလို့ရှိရင် तू ကဒီသူကပုံကန်နေတဲ့လူအဲ့လိုပုံကန်နေတဲ့လူနဲ့ကြောက်ဟီဟာဟာနဲ့ပြောနေဦးငါမင်းဆိုရကိုသတို့ဆိုကိုသတို့ဆိုတက်လာတဲ့ချိန်ကျတော့မအေးပါဘူးမခံအောင်ဒီလိုမျိုးပြောလိုက်တာလေးကတော့တော်တော်လေးကတော့ကြီးရှုနေတဲ့လူတွေတော်များများသဘောပေါက်သွားမယ်လို့ကျွန်တော်ထင်ပါတယ်အားလေးပါပဲဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ညကိုအေးချပြချင်ပါတယ်နော်အေးချပြချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ညနေခဲ့ပါနော်ဟုတ်ကဲ့အားလေးခဲ့ပါတယ်ကျွန်တော်ချင်ပါမိုးလေးတော့ပဲကျွန်တော်မှ၈နှစ်ထိုးချင်ပါဟိုပါမျိုးမြန်မာကမှမျိုးမြန်မာဆိုတော့ပါလေမိုက်ကယ်ဆိုခေါ်ထားသေးတယ်ကျွန်တော်အမ၈နှစ်ကြီးကွယ်လား၈နှစ်လားမသိကျွန်တော်ပြီးမှ၈နှစ်၈နှစ်ကွယ်တော့ကြည့်တော့ပါဗျာမျိုးမြန်မာကောင်းကနေတော့တော်တော်ဆိုးရကောင်းအခုညအခုညဒီမှာညရောက်တော့ပါလေအခုကျွန်တော်ချင်ပါမနက်ဆိုမှညရောက်တော့မှာကျွန်တော်စောင့်နေတာဟုတ်ကဲ့ကျွန်တော်စောင့်နေတာသူ့ဆရာလေးခေါ်ထားလာလို့ဝင်းမှာတိုက်တဲ့လူတွေသုံးယောက်အဲမြေပြင်မှာသုံးယောက်အဲကျွန်တော်ကမြေပြင်ကဂလုံတက်ဖွဲ့ကြီးပါတော့ကြားခွဲပြီးတော့ငကားတက်ဖွဲ့ကြီးပါတော့ကျွန်တော်ကြည့်ရတာပေါ့ဟုတ်ပြီဟုတ်ပြီအင်ဂျင်ပြောရှင်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကောင်းတယ်ကျွန်တော်ရှိမှကျွန်တော်ညနေခင်းဆိုကောင်းတယ်ညနေခင်းဟုတ်ကဲ့ဟုတ်ကဲ့ကဲကျွန်တော်ရဲ့ညီကိုမောင်တော်တွေအားလုံးပဲအင်ဂျင်ပြောရှင်ကြပါစေနော်ဒီညနေ၈နာရီည၈နာရီပေါ့နော်အခုည၈နာရီပါမျိုးမြန်မာဆိုတဲ့အကောင့်ပိုက်ရှင်နော်မျိုးမြန်မာဟုတ်တယ်မျိုးမြန်မာဆိုတာဒီမိုက်ကယ်သူပေါ့အဲ့မိုက်ကယ်သူရဲ့အကောင့်ထဲမှာကျွန်တော်စကားပြောဖို့တော့ရှိတယ်သူဖိတ်ခေါ်တာတော့ဗောနော်သူတို့ရဲ့လူတွေသူတို့ဆောက်ကိုဖျဲသိခွဲမယ်လို့ဘာလို့ပြောနေလဲလို့ရှိတယ်အဖျဲသိခွဲမယ်ပြောတယ်လို့ရှိအဲ့ဒါကြောင့်ကျွန်တော်ကြည့်ရတာပေါ့သူဘာတွေပြောမလဲလို့ဘာယူချက်နဲ့လဲကျွန်တော်တော့သူ့ကိုတင်ပစ်လိုက်တယ်ဟုတ်ကဲ့မင်္ဂလာပါကိုမင်္ဂလာပါဟယ်လိုမင်္ဂလာပါမင်္ဂလာပါစကားပြောလို့ရတယ်ကျွန်တော်ညီကိုဘာပြောမလဲလို့ဟာကွာကြတာပေါ့အဲ့ဒီမိုးသိဆိုတဲ့လူကကျွန်တော်ကအမြဲတမ်းလာတိုက်ခိုက်နေတဲ့လူတွေပါဗောနော်သူအခုစကားပြောဖို့တော့ကြာတော့တတိမရှိတော့နဲ့တူပါတယ်အဲ့ဒါသူလဲခွက်ခေါက်အကြမ်းဖက်တွေကိုထောက်ခံပြီးတော့ပြောနေတယ်မိုးသိတော်တော်ဆိုးတဲ့လူစကားတူပြီးပြောမေးတဲ့ဆရာကြီးရဲ့မေးဖို့တော့ကိုအခုတော့ဒီကလိုင်းလို့သွားပြီ
ไอ้มาจนเอาโกโกมาได้กันเนี่ยลาบิเซ่เลยมาคุยปุ่นเนี่ยลาบยาเลยบ้านนักเอาเนี่ยมาคุยบ้านเนี่ยทุบปุ่นเนี่ยบอกคุยนักเอาคุยนักเอาเลยเสียใจเนี่ยปุ่นลาบยาตัวเลยอะกูกูเปียบีเลยมาโมเดลเสร็จลูกโมเดลยี่กูจะเปียนเด็กแค่ว่ากูน่ะมีเนี่ยเนาะมีเนี่ยมีเนี่ยบ้านเลยบ้านเราชอบตัวเราเลยมั้งดิสกัดเจ้าพูดเอาอย่าจ้าจีสกัดเจ้าพูดเอากูโมเดลไอ้หนูว่าจันเอาคลีลูกเนี่ยนะกูรอดีกลายไปแล้วกูจันเอากูมาเส้นยามาลาลาเซ่เนี่ยโมเดลเนี่ยจันเอาคลีลี่เอาไม่ได้ไปห้องมาเรามาลูลูอะไรจีนี่ตัวสุดเลยลูกจันเอาก็ชาเรลี่อุสัตว์ตัวนี้สไลนี่น่ารู้เท่านี้ละสุสัตว์ตัวนี้สไลนี่สุดอ่ะไอ้ยามไม่มาเลยเจ้าเสียมลูกเราไม่ว่ากับเบลล์ชินเลยคนนี้ลุทินเราเดี๋ยวตัวเบลล์จะมาลุลุทินนะไปโมเดลสุดเลยดูว่าไปลุไปลุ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 เจ้าลาลุยาเจ้าลาลุยาโมเดลนะเจ้าลาลุยาคนนี้อ่ะไม่ทำอะไรสักไม่คนนี้เด็กกูลาลุยาเจ้าพี่เราไม่บ้าเนี่ยนี่ชินเลยไม่บ้าสกัดตัวเรามาลุทินมาเลยฉันเราเต็มที่เลยไปเต็มลาเราเนาะโมเดลโมเดลพี่บ้าเนี่ยดูแล้วคนนั้นโมเดลสุดเลยลุรู้สึกว่ากูมาเส้นยามาลาลาบิเซ่เนี่ยเลยรู้สึกว่าสูงเลยลูกเจ้าเจ้าเจ้าจะกับเจ้าบอลก็เราไม่เจ้าเนี่ยบาลีก็ไม่จีบเนี่ยพี่เนี่ยไม่ดีกูไม่ได้กูมาเนี่ยมายีได้เลยเอาจุดน้อยประชาการเนี่ยพีบีไหมประชาการเนี่ยพีบีไหมประชาการเนี่ยแต่ไม่บ้ากูมาเอาจุดน้อยมาพัฒน์จุดน้อยกูมาเอาพัฒน์บูดเอาจุดน้อยนี่กูว่ายีจีได้เลยกูไม่ได้พี่ตัวยีจีพีบีไหมพี่อ่ะเนาะยีจีพีบีไหมโมเดลสุดเลยนี่กูอ่าดีกว่านี้ไปเลยว่าไอ้ลูกเสียดเอาแดนจ่าเรียดูดีเปล่าตุ้มยาใครน่าวขันหาเรียดูดีไอ้ลูกโมเดลตัวนี้จิ๋วคุณจะเอาเต็มไปหรือเต็มมาแล้วเต็มไปหรือเต็มมาแล้วคุณแม่เราถ้าไปดูคุณอาคอบีอยู่ที่ไหนคุณแม่เราเต็มมาแล้วนะโมเดลตัวนี้จิ๋วลาวัตเตอร์ลาวิดอพยบะไอ้สกาเล่คุณจะเอาพยจินเนอร์จ่ายเปล่าไอ้สกาวตู้ปุ๊บเต็มไปเดี๋ยวฟังจอตีดีเป็นยังไงนี่น่าท้าวลาวิดอพยเดี๋ยวฟังจอตีนเลยเปล่าโมเดลตัวนี้จิ๋วโมเดลสุดเลยลูกลูกเลี้ยงได้เลยอะไรไปยาวไว้ดอกโมเดลจนเราเต็มไปด้วยเต็มแล้วเราขมยาคุ้มยานาคุ้มยามาเจ้าหนี้เลยพี่ลูกเชื่อเจ้าจามาไปบ้านเนี่ยบ้านเลยคุยนักเอาลูกหนี้เลยปูนี่ลาพี่อะพอไม่มาเนี่ยเจ้าจานเนี่ยลูกหนี้เลยปูนี่ลาพี่ไอ้ดอกรู้สึกว่าลาดอกมาเส้นยานี่ลาเส้นเลยลูกกูขมยานาผู้วิริยมีอะขมยานาผู้เวียมีนะว่าจ้าขมยาบ้ามาไม่ไปเปล่าลูกว่าโมเดลสุดเลยลูกลูกลูกว่าขมยามาตมีดีเราชี้เราเลยนะดูว่าเลยเอ้ยก็มาลาบีเอ้ยก็มาขมยาโกบีเนี่ยไปสิล่ะเขาไปวัดทัดเดมีทัดเดมีวีทัดเดนี่ได้เบี้ยวรู้ยาวนั่นเช่นนั้นก็จะเอาดอกเบี้ยจาระบ่ติ๊กลายเลวไปเลยติ๊กเงินเจ้าตอนนี้ก็มาวารีเดียมาชีเดียก็มาคุณอาทิตย์เราหน้าดีก็มาเมียกูตูเมียเนี่ยโกบีอยู่ด้วยลาชาบีเราตุยอะไรฉะนั้นนั่นเช่นนั้นก็จะเอาดอกเบี้ยสาวนะคุณเราเนี่ยนั่นเช่นนั้นก็จะเอามาลุ้นเห็นเราเราเกมเราตะพีวีเนี่ยเชื่อว่าตูเจ้าตัวเจ้าตัวละโมเดลสุดเลยไม่มาอยากจะไอ้เนี่ยปงนี่ลูเนี่ยคุยเนี่ยไอ้เนี่ยปงนี่เนาะไอ้เดียสุดละกันเลี้ยงเสียสันเนี่ยปงนี่กูฉันเอากูมาเสียงมาลาลาปูอะไรไอ้โมเดลสุดละก็เอาไปใช่ไอ้ลูกตุ้มยาต้องใช้กันเอาด้านซ้ายลูกเดียวเปล่าแล้วตุ้มตมีดีเลยพี่สิได้ไหมตาตมีดีสีเหลาไปบ้างเนาะสีเหลาไปเลยจะยงจีบอะไรไอ้โมเดลสุดละลูกลูกเอาด้านซ้ายเลยก็จะน่ารู้มีมาเนี่ยตุ้มนั่งกันได้เลยกูว่าเราไม่ได้ได้เนี่ยชงมาเลยตัวไอ้โมเดลสุดละลูกเอาละมาเอเจนต์ก็ชี้แจงมาดีกว่าเนาะเอเจนต์ก็ชี้แจงมาดีจะนอนริมาตัวเล็กไปใจไปก็เอียจะนอนชิมาเอียตัวเอเจนต์เอาเนื้อไว้นะเนาะเอเจนต์เอาเนื้อไว้โมเลนตัวเอเจนต์เนื้อไว้ก็ตัวเล็กไปใจกับมามาโยมยามาสุดเลยไม่เกี่ยวซูตัวรู้สู้กูเปรตองเนี่ยเพื่อที่เขาบูดะสาวนี่เราเปรตองเนี่ยตัวรู้สู้กูเอาเท้าล้านนี่ได้เลยวะเนาะจะนอนเอเชลเลอร์ดีกว่าติดตัวไปเราไม่รู้ดูเรามาคุยเรามาไปลงนี่เนาะอาจจะนอนตรงโลกตัวเลยพี่อาอ่าดูสวัสดีอาตัวหน้าตัวเลยจันโอคาเอฟเดทท่าเลยบ่ก่อนเราจะใช้อะไรอ่ะท่าเดียวโอ้ดิเดี๋ยวนี้กูมีนิสัยในการเจ้าบุตรแต่ละรอไอ้มาไม่เกี่ยวซูนี่เนี่ยที่มาไม่เกี่ยวซูเนี่ยเขียนในลูดิชิเลยมันเนาะจันโอเรามาตั้งเงี้ยเช่นเนี่ยนักเรียนชินีนะไม่เกี่ยวซูเนี่ยโหยเนี่ยเขียนในลูดิชิเลยปีรอที่กูเล่นมิงลาตาวเราเดี๋ยวเนี่ยเลยดูดูจะยืนนี่ชี้เดียวดูดีชี้เดียวนะฉันเอาเทมาตั้งเงี้ยเจมเป็นเนาะคุณตั้งเงี้ยเจมเป็นเนี่ยแบบพี่ตีดาวมาไปโอ้ยืนนี่เรื่องว่าเข่งเงี้ยบุรีนี่กูมองว่าชี้เดียวไอ้ดอกไม้เกี่ยวดูดูกูเล่นเมื่อไหร่ตอนยุ่งดูกู
ပါပြောလို့ရှိရင်သရိုးစောကိုဘာတွေကိုမကြည့်မနဲ့ဖြစ်နေတာလဲဘာတွေမကြည့်မနဲ့ဖြစ်နေတာလဲမိုက်ကယ်ဇိုးနေတဲ့သရိုးစောကိုလေးလာထားတာကြာပြီစုံစမ်းထားတာကြာပြီအချိန်မတန်သေးလို့ဆိုတာအဲ့တုန်းကအချိန်မတန်တဲ့အချိန်ဟိုကဖေးချင်တော့အချိန်မတန်တာတော့သရိုးစောကိုဘာတွေမကြည့်မနဲ့ဒီအကျင့်နဲ့ဆရာတွေတွေ့ထားလို့နော်အဲ့ဒါလေးတွေကိုမိုက်ကယ်ဇိုးနေတဲ့ဖြေးပေးကောင်းတယ်မိုက်ကယ်ဇ
ထိမရအောင်လို့တက်လာလို့မရလို့လောက်ချလိုက်မယ်လို့တိုင်းပြည်ထဲမှာမြန်မာနိုင်ငံထဲမှာရှိတဲ့လူတွေတက်မလို့ထောက်ခံတဲ့ဆိုတဲ့တွေကသူတို့ရဲ့ရပိုင်ခွင့်နဲ့ကိုကျိုးစီးပွားတက်ကိုထောက်ခံနေတာရှိတယ်။မကေဆိုးကလွယ်ပေါ့နော်။မကေဆိုးတယောက်ပဲတက်မလို့ဘဝနဲ့ဂျင်မီချစ်တာပါ။အဲသူအဲ့လိုပုံစံမျိုးသူပြောသွားတာ။ဒါမနေ့ကကျွန်တော်မြန်မာအကောင့်မှာသူပြောသွားတာတွေ့ရတာပေါ့နော်။အဲ့ဒ
ကျွန်တော်ပြရှားမယ်ပြရှားပြီးတော့နားထောင်တော့ပေါ့ဒီထဲမှာအဲ့ကွန်မန့်ကိုတစ်ခါပြရှားမှာတွေ့လဲတွေ့မယ်တွေ့ချင်မှလဲတွေ့မယ်ပြောနော်ဒီမျိုးမြန်မာဆိုတဲ့အကောင့်ပိုင်ချင်းမကယ်ဆိုသူ6ရောက်စုတာလေးနော်ဝေဟင်ကနေတိုက်တယ်ဆိုတော့အပေါင်းအရင်တန်တန်နဲ့တိုင်းပြည်ညီညာမှုတွေပြောတဲ့လူကတော့ရောက်မြေပြင်မှာကျွန်တော်တို့ကလက်တွေ့လုံနေတာအဲမြေပြင်မှာလုံနေဆိုတဲ့လူကတော့ရောက်မြေပ
ဒီပြင်ကိုပြလိုက်အဲ့လောက်ဆိုရရပြီကျွန်တော်ဒါလုံးနေတယ်ကျွန်တော်နာမည်ဟောကားဒီလိုခေါ်တယ်ရပြီဝေခင်ကားလို့ကတော့ပါဇက်ကပြောတာဖြစ်တဲ့တို့ကြောင့်မျက်နှာပြပြပေါ့အဲ့လိုပုံစံမျိုးပဲမိုက်ကယ်ဇိုးတို့ကိုသတင်းခိုးပေးနေတယ်ဆိုတော့အင်ဂျီရဲကောင်နေနော်အမကိုလက်မင်္ဂလာတောင်ညုံကိုခိုင်းနေတယ်မှာနှင်းပေါင်းတို့ပါတို့အဲ့လိုကောင်သားမျိုးတွေကမြေပြင်မှာတိုက်တာမဟုတ်ဘူးကလေးတွေကိုတက်တေအောင်မြှောက်ပေးပေးတယ်ပီတဲ့တွေကိုမြှောက်ပေးပေးတယ်အဲ့ဒီသတင်းတွေကိုယူတယ်တိုင်းပြည်ကိုဖျက်ဆီးတဲ့ကောင်နေဒီလိုကောင်တွေကတော့မျက်နှာပြပြပြောယောက်ျားတွေပဲကွာနိုင်ငံသားမှနေတဲ့ကောင်တွေပြောကြပါနော်နိုင်ငံအမှန်တည်းကတော့3ယောက်ယောက်ျားပဲဖြစ်မိမမိကလေးတွေထားရောယောက်ျားတွေတော့ဝင်းမှာတိုက်နေတယ်အင်ဂျီဘက်ကလေ3ယောက်တော့အမြေပြင်မှာ PDF ပဲဖြစ်ဖြစ်တိုင်းသားလက်နက်ကင်ပဲဖြစ်ဖြစ်အဲအဲ့အရာတွေနဲ့မင်းတို့ဆူထားလိုက်ဆူထားလို့ရှိရင်မျက်နှာပြကြရမလို့လက်နက်ပဲပြအဲ့လူတွေကဒီအသက်နဲ့ရင်နာဖြစ်တဲ့ကြောင့်မျက်နှာပြကြရမလို့ပြောလို့ရအာပြောပြလိုက်နော်ပြောပြလိုက်အဓိကသတို့ဆောင်မတိုက်ခိုက်ရတာပါပဲကိုလာပြောတဲ့ရွေချက်လေးတွေပေါ့နော်ကိုလူကူကိုပြအားပေးတဲ့စကားလေးတွေရန်သူကိုတုံသွားအောင်လို့ပေါ့နော်တိုင်းပြည်မှာတပ်မတော်ကိုတိုက်ခိုက်တယ်ဆိုတော့တပ်မတော်ကြောက်အောင်လို့ပြောတယ်။ဒါဒါမှမဟုတ်ရှင်အကြဖတ်သမားတွေကိုတိုက်တယ်ဆိုတော့အကြဖတ်သမားတွေသူတို့စကားတွေကိုကြည့်လို့ရှင်လေးစားတော့လို့တုံသွားအောင်လို့ပြောအဲ့လိုပြောနိုင်အောင်ကြိုးစားပြောရတာလို့တော့စိတ်တော့မကြတော့နဲ့တော့နော်။ငါကြီးလေးပဲ။ဒါကအခု6နာရီဆိုတော့နောက်တဲ့2နာရီလောက်ပဲလို့ထားနော်။သူတို့စောကိုတိုက်ခိုက်ရတယ်နော်။တော်တော်ဆိုးတယ်လို့တော်တော်ဆိုးတယ်လို့အဲ့လိုလူတွေရှိတာအားလုံးအေဂျင့်ပြောချင်ကြပါလိမ့်ဗျာ။